เดี๋ยวนะเจ้าดอมุลาจาบงดอธรรมเมษีตรอจินตรอก้องโนกะเหมียชีบารมีโดยะเสียรพระญาติธรรมตนะปลิ่นแท้มากระเด็นต้องสั่นดอมูบีဖြစ်ပါတော့เจ้าဩဃာတကတော့ဂျိုးကိုတံပြန်ညီညာစွာဖြင့်ရှ िख ရှိခွာတော်ကောင်းမှုကံစည်နာကြောင့်
ပြီးရင်အနေနှောင့်ယှက်ဖြစ်စီပြီးပင်ဟန္တာမှန်သမျှအနာယောဂမှန်သမျှလုံးဝကင်းရှင်းကြကုန်သည်ဖြစ်၍မိမိတို့အလိုရှိတဲ့တောင်းတသောလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးများရရှိစေကြောင်းအလုကောင်းများကိုကိုယ်စိတ်နှဖျားကျမ်းမာချမ်းသာစွာဖြင့်ကိုယ်စီကိုယ်ငှအထောက်နိုင်ကြသည်ဖြစ်စေ။တရဏဂုံသုံးပါးနဲ့ငါးပါးသီလမြတ်မာလူလေးပဲစောင့်တည်လိုက်ကြရအောင်။ဖျားကိုယ်လေးစိတ်ဝေဆွေးအမြဲစည်းကမ်းမီတရားကိုယ်လေးစိတ်ဝေဆွေအမြဲစည်းကမ်းမီတန်ခါကိုယ်လေးစိတ်ဝေဆွေအမြဲစည်းကမ်းမီသူအသက်လေးမတက်ဖေးအမြဲရှောင်ကြဉ်မီသူဥစ္စာလေးမခူပေးအမြဲရှောင်ကြဉ်မီကာမဂုဏ်လေးမမာပေအမြဲရှောင်ကြဉ်မီလိညာ၍လေမပြိုပေအမြဲရှောင်ကြဉ်မီတိအရက်လေမတောက်ဖေအမြဲရှောင်ကြဉ်မီတိတရဏီနသဟပိစသီလံသာရုကံကတဝါအပမာဒီနတမ္ပါဒီထာကဲတရားတန်ဖမ်းမယ်ဆိုဖမ်းလို့ရပါပြီတရားနာပိသက်များနဲ့တကွာစေကြဝဠာနန္ဒမှာရှိကြတဲ့လူနဲ့ပြန်မှာတတဝါအလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သယင်းဒီနေ့2019ခုနှစ်ဇန်နဝါရီလ30ရက်ပဲခူးမြို့ရွှေမော်တော်ဘုရားဘုရင်ရန်နာကွင်ရွှေမော်တော်စီရီတော်ရဲ့အရှိဝါသာအောက်မှာရှိတယ်ရှိမတော်ဘုရားဘူးရှင်ရနာကွင်ဓမ္မသဘင်မန္တပ်မှာဆင်းခြင်းပါတယ်ရှိပါရမီမေတ္တာဆေကံဘကိုးရဲ့ခုနှစ်နှစ်ပြည့်အထိမ်းမှန်ရှိပါရမီမေတ္တာဆေကံဘကိုးမြို့ဖွင့်လင်းပြီးတော့ကျမ်းမာကြီးအကူကြီးလိုအပ်နေတဲ့သူတွေကိုကျမ်းမာကြီးအကူကြီးပေးတဲ့ကုသိုလ်တော်မင်္ဂလာကျမ်းမာကြီးပရဟိတကျမ်းမာကြီးအထူးတော်မင်္ဂလာဆင်းခြင်းမခဲ့တဲ့ခုနှစ်နှစ်ပြည့်အထိမ်းမှန်ဓမ္မဒါနတရားလူအမတ္တဒါနအမြတ်နိဗ္ဗာန်အလူစိတ်များစေဖို့လေးမိသားစုရဲ့19ကြိမ်မြောက်ဓမ္မဒါနတရားအလှအမတ္တဒါနအမြဲနိဗ္ဗာန်အလှဓမ္မတပင်မှာနှလုံးသားတောင်ထိတ်ကသူကတဇီရီလို့အမည်ပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားလှပေးလှမှာဖြစ်ပါတယ်တရားလှရှင်နေနဲ့တရားလှမပေးလှခင်တရားလှခံပုဂ္ဂိုလ်များအနေနဲ့တရားလှမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လေးဥချီတမ်းပြီးတော့လိုက်ဆွေကြပါအရဟံဂုဏ်ရဲ့အဓိပ္ပာယ်၃မျိုးတစ်မျိုးကိုတစ်ခေါက်စီတိုင်ပြီးပါမယ်ဥစဉ်တစ်ခေါက်တိုင်ပြီးပြီးတိုင်း၃ခေါက်ညီညီညာညာပွားများကြပါမယ်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်괴ရာရဲ့၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရား
ာရုခလိုင်မြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေချထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုကိုလည်းပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီ။ဒီနေ့ဟောမယ့်တရားခေါင်းစဉ်ကဘာတဲ့လဲ။နှလုံးသားတောင်ထိတ်ကသုကတစီတီစိတ်ထဲကနေမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုပွားများနေတာဟာနှလုံးသားထဲမှာဖျားတည်နေတာပါ။စိတ်ထဲကနေအရဟံဂုဏ်တော်ပွားများရင်နှလုံးသားထဲမှာတည်လိုက်တဲ့စီတော်ရဲ့ဘွဲ့တော်ကအရဟံစီတီ။တမ္မာတမ္ဗုဒ္ဓဂုဏ်တော်ပွားများရင်တမ္မာတမ္ဗုဒ္ဓစီတီ။ဘဂဝါဂုဏ်တော်ပွားများရင်ဘဂဝါစီတီ။ဒီနေ့ကတော့သုခရဂုဏ်တော်ကိုပွားများမှဖြစ်တဲ့အတွက်ကိုယ့်ရဲ့နှလုံးသားထဲမှာတည်လိုက်တဲ့စီတော်ရဲ့ဘွဲ့တော်ကသုခတစီတီ။နှလုံးသားတောင်ထိပ်ကအရဟံစီတီကတော့ဟောခဲ့ပြီးသားနော်။စိတ်ထဲကနေအရဟံကုန်တော်ပေါ်များရင်နှလုံးသားထဲမှာအရဟံစီရီတဲနေတာပဲသုက္ကဋကုန်တော်ပေါ်များရင်သုက္ကဋစီရီတဲနေတာသုက္ကဋကုန်တော်ဘလို့ပေါ်များမလဲသုက္ကတောကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားအရဟံတမတမုဒ္ဓောဝိဇ္ဇာသနတံပန်နောနဲ့ဒီပထမပုဂ္ဂိုလ်အနေနဲ့ပုဂ္ဂိုလ်အနေနဲ့ပြောတော့အော်နဲ့အတန်ဆုံးသွားတာပေါ့လေသုက္ကတောဂုံအနေနဲ့ပြောတော့သုက္ကဋကုန်တော်ပေါ့ဒါပေမဲ့ပွားတဲ့ခါကျတော့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓမှာပါတဲ့အတိုင်းပဲသူကတော်ဆိုပြီးတော့ပွားလို့ရှိကြတာပေါ့သူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားသူကတော်ဆိုလို့သူကတော်ဂုံတော်လို့တော့ပြောဖို့မလိုသူကတဂုံတော်လို့ပဲပြောရမှာပေါ့ဂုံတော်အနေနဲ့ပြောရင်တော့အဲ့ဒါသူကတော်ပုဂ္ဂိုလ်အနေနဲ့ပြောလိုက်တော့သူကတော်လို့ပြောရတာပေါ့သူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားသူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားလို့ပါဠိလိုလေးနဲ့မြန်မာလိုလေးနဲ့တွဲပြီးတော့စိတ်ထဲကနေထပ်တလဲလဲပွားများနေတာထပ်တလဲဆင်ခြင်နေတာဖြောင်းပြောမယ်ဆိုတော့စိတ်ထဲကနေထပ်တလဲလဲရွဆူနေတာကိုပဲဂုံတော်ပွားတယ်လို့ခေါ်တာသူကတော်ဂုံတော်ပွားတယ်လို့ခေါ်တာပေါ့။တွားရင်လိုင်းရင်လုံရင်ကန်ရင်စားရင်တောက်ရင်နေရင်ထိုင်ရင်ပြောရင်ဆိုရင်ချက်ရင်ပြုတ်ရင်လျှော်ရင်ဖို့ရင်နဲ့ပဲဖြစ်ဖြစ်ပြာတရားထိုင်ရင်လည်းပဲဖြစ်ဖြစ်သုက္ကတဂုံတော်လေးပွားမယ်ကိုယ့်ရဲ့နှလုံးသားထဲမှာသုက္ကတဇီရီလေးတည်မယ်ဆိုရင်သုက္ကတောကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားအခောက်ကြီးများသွားရင်တော့သုက္ကတောတော့ခဏခဏဆိုးစရာမလိုတော့ပါဘူးအစာပိုင်းလေးတော့သုက္ကတောကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားတကယ်သာအဓိပ္ပာယ်လေးသိသိနဲ့မြတ်စွာဘုရားရှင်ပေါ်မှာတကယ်ကြည်ညိုခြင်းနဲ့စိတ်နဲ့ပွားများမယ်ဆိုရင်မြန်မာလူ10ကျင်15ကျင်လောက်ပွားပြီးသွားရင်ဒီစကလုံးနဲ့ပဲရက်တန့်မနေတော့ဘူးလဖိတ်ဆိုင်မှာထိုင်ပြီးတော့လဖိတ်လေးတစ်ခွန်းနှစ်ခွန်းမှာရင်းနှွေးချမ်းဦး5 6ဦးနဲ့ထိုင်ပြီးတော့ပွားရတယ်ဆိုတာမရှိဘူးလားပွားရတယ်ဆိုတာဘာလို့ကြတာတော့တဏှာကြီးလောက်ထိုင်ပွားတယ်ဆိုတာတဏှာကြီးလောက်ထိုင်ပြီးတော့စကားပြောကြတယ်စကားပြောကြတယ်ဆိုတာစကားတစ်ခွန်းနဲ့ကိုပဲတဏှာကြီးလုံးပြောတာလားစတဲ့လိုက်တဲ့တခွန်းကိုခြေခံပြီးတော့ဆက်ဆက်ရဒီအများကြီးပြောကြတာလားဆက်ဆက်ရလေးဒီအများကြီးပြောကြတာတခွန်းလေးစတဲ့လိုက်တယောက်ကစတဲ့လိုက်တယ်ဆိုရင်နောက်တစ်ယောက်ကအဲ့ဒါနဲ့ဆိုင်တဲ့စကားလေးပြန်ပြောလိုက်သူ့ပဲထင်မြင်ချက်လေးပြောလိုက်နောက်တစ်ယောက်ကပြောလိုက်ငါးယောက်ထိုင်ပြောတယ်ဆိုရင်ငါးယောက်တယောက်တစ်မျိုးစီပြောကြတာပေါ့သဘောတူတာလည်းရှိမယ်သဘောမတူတာလည်းရှိမယ်သူ့အမြင်ကိုယ်အမြင်အကြောင်းများတစ်ခုကိုတဏှာကြီးလောက်ထိုင်ပွားတယ်ဆိုရင်ကိုပဲစကလုံးတစ်လုံးနဲ့ပဲတဏှာကြီးလုံးထိုင်ရွတ်နေတာမဟုတ်ဘူးဒီစကလုံးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုချေထွင်ပြီးတော့ကြေကြေပြင်းပြင်းပြောနေတာကိုပဲပွားတယ်လို့ပြောတာဒီနေ့ဆိုင်မှာတဏှာကြီးလောက်ပွားလိုက်ကြတယ်ပွားလို့ကောင်းလိုက်တာနဲ့မပြောကြဘူးလားစကားပြီးယူတဲ့သွားတယ်ဆိုလို့ရှိရင်ပွားလို့ကောင်းတာပေါ့ညင်နာခုံနာနဲ့ပဲအဆုံးမသတ်ဖဲနဲ့တယောက်ရဲ့သဘောထားတယောက်ကနားလဲပြီးတော့အဆင်ပြေသွားတယ်ဆိုရင်ပွားလို့ကောင်းတယ်ပြောကြတာပေါ့ဂုံတော့ပွားတယ်ဆိုတာလေဒီတိုင်းပဲလीပွားတယ်ဆိုတာတခွန်းနဲ့ထက်တယ်လေးလေးပြောနေနေပွားတယ်လို့မခေါ်ညံ့ညံ့ညံ့လာမှာအကြောင်းညာချက်လေးဂုံတော်ပွားရတဲ့ပတ်သက်တာပေါ့နော်ဂုံတော်ပွားရတဲ့ပတ်သက်လို့ပြောမယ်ဆိုရင်ကိုပွားလိုက်တဲ့ဂုံတော်နဲ့သက်ဆိုင်တဲ့အချက်လေးတွေကြေကြေပြင်းပြင်းချေထွင်းပြီးတော့စဉ်းစားနိုင်မှာပွားတယ်လို့ခေါ်တာငကူတိုင်းငကူတိုင်းပဲဆိုပွားတယ်မခေါ်ဘူးပေါ့သူကတော့ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားစိတ်ထဲကနေ10ကျင်းအကျင်း20ကျင်း30နဲ့ဆိုရလို့ရှိရင်ဒါလောက်နဲ့ရက်လို့မရတော့ဘူးကောင်းသောစကားဆိုတာကဘာလဲ
အလွယ်ဆုံးအဓိပ္ပာယ်ဖွင့်တာကတော့မှန်ကန်၍အကျိုးရှိသောစကားကိုဆိုတော်မူသောမြတ်စွာဘုရားသူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောစကားကိုဆိုတော်မူသောမြတ်စွာဘုရားအဲ့ဒီအဓိပ္ပာယ်လေးကိုလည်းကိုယ်တစ်ယောက်ထည့်ပြောနေရမှာတကယ်တော့ဂုဏ်တော်ပွဲတဲ့ဆိုတာမြတ်စွာဘုရားရဲ့အရည်အသွေးမြတ်စွာဘုရားရဲ့အစွမ်းတတိကိုကိုယ်တစ်ယောက်ထည့်ပြောနေတာကိုပဲဂုဏ်တော်ပွားတယ်လို့ခေါ်တာမှန်ကန်၍အကျိုးရှိသောစကားကိုသာဆိုတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်မှန်လဲမှန်အကျိုးလေးရှိတဲ့စကားပဲပြောတယ်မြတ်စွာဘုရားလို့အဆုံးသတ်ထားတဲ့နံပုတ်လေးနဲ့အဆုံးသတ်ထားတာလေးကိုကိုယ့်ဘာသာကိုကရိယာပုံနဲ့ပြန်ဖြေရမှာပေါ့မြတ်စွာဘုရားရှင်ဟာမှန်ကန်ပြီးတော့အကျိုးရှိတဲ့စကားကိုပဲပြောတယ်မှန်လဲမှန်အကျိုးလေးမရှိတဲ့စကားဆိုရင်လုံးဝမပြောဘူးမှန်ပေမဲ့လို့အကျိုးမရှိတဲ့စကားဆိုရင်လည်းပဲလုံးဝမပြောဘူးမှန်လဲမှန်အကျိုးလေးရှိမှပြောတယ်မှန်လဲမှန်အကျိုးလေးမရှိတဲ့စကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ပေမဲ့လို့အကျိုးမရှိတဲ့စကားကိုလည်းပဲဆိုတော်မူသောမြတ်စွာဘုရားစကားဆိုတာကမှန်နိုင်ပြောလို့ရတာမဟုတ်ဘူးလေတိတိုင်းလည်းပြောရတာမျိုးမဟုတ်ဘူးဒီကအမှန်တရားဘက်ကယက်တီတာပဲမှန်တာပြောတာပဲဘာဖြစ်လဲလို့ပြောလို့မရဘူးမှန်ပေမဲ့လို့ဘာမှအကျိုးမရှိရင်အဲ့ဒီစကားမျိုးဟာမပြောသင့်ဘူးမှန်ပေမဲ့လို့အကျိုးမရှိတဲ့စကားကိုပြောတယ်ဆိုရင်ကောင်းသောစကားပြောတယ်လို့ပြောလို့မရဘူးမြတ်စွာဘုရားရှင်ကမှန်ပေမယ်လို့မှန်မှန်သိပေမယ်လို့လည်းပဲအကျိုးမရှိတဲ့ဇကားကိုဘယ်တော့မှမပြောဘူးအဲ့ဒါလေးကိုထပ်တလဲလဲကိုယ့်ဘာသာကိုပြောနေမြတ်စွာဘုရားရှင်ကမှန်ပေမယ်လို့အကျိုးမရှိတဲ့ဇကားကိုမပြောဘူးဆိုတော့ဘယ်လိုသားတကလီမရှိလဲဆိုကိုယ့်ဘာသာကိုစဉ်းစားလိုက်ရမှာပေါ့ဒါအားလုံးလည်းသိပြီးသားပဲလေကောသံဘီအရေးခင်မနေ့ကမေတ္တာတရားဟောတော့လည်းပါတာပဲကောသံဘီမြို့မှာတုတ်တန်ဆောင်ရဟန်းဒီနဲ့ဝီနီးဆောင်ရဟန်းဒီနဲ့ပြဿနာတွေဖြစ်ကြတယ်တုတ်တန်ဆောင်ရဟန်းကရေအိမ်ဝင်နေကုရီတက်တယ်ထွက်လာတဲ့အချိန်မှာတန်တဲ့ရေခွဲတဲ့ရေလေးခြံထားခဲ့မိတယ်တုတ်တန်ဆောင်ရဟန်းအကြီးကဲပြန်ထွက်တဲ့အချိန်မှာပဲဝင်းနီးဆောင်အကြီးကဲရဟန်းတော်ကလည်းရေအိမ်ထဲဝင်နေတန်တဲ့ရေခွဲတဲ့ရေကျန်းနေတာတွေ့တော့အရှင်ဖျားတန်တဲ့ရေခွဲတဲ့မှာရေခြံမထားဘူးဆိုတာအရှင်ဖျားမသိဘူးလားဖျားအရှင်ဖျားခြံထားတဲ့အာဘတ်သင်ပါတယ်ပြောလိုက်တော့မှန်လားပါအရှင်ဖျားဒီပြီးတော့မသိလို့ခြံထားမိတာပါဖျားအာဘတ်သင်နဲ့ဆိုရင်လည်းဒီပြီးတော့ဒီသနာကြားလိုက်ပါမယ်လို့ပြောမသိလို့ခြံထားမိတာပါဖះဆိုတဲ့စကားလေးကိုနင်းပြီးတော့ဟိုဝီနီးကြီးကရဟန်းတော်ကလည်းပဲမသိလို့ခြံထားခဲ့တဲ့ဆိုတော့အဘမသိမှာဘူးကိုရောဒီသနာကြားနေဆရာမလိုပါဘူးနဲ့ပြောတာမှန်ပါဖះမသိလို့ခြံထားရင်ဒီသနာကြားဆရာမလိုအဘမသိမှုဆိုရင်လည်းပဲပြီးတာပါပဲဖះကျေးဇူးအများကြီးတင်ပါတယ်နဲ့ပြီးတော့လက်ဝီချီးပြီးတော့လမ်းခွဲသွားတာပေါ့အဲ့ဒါဝီနီးအကြီးကရဟန်းကရေငန်းကထွက်လာဝီနီးဆောင်ဝါချတဲ့အချိန်ကျတော့သူ့ရဲ့တပည့်ယဟန်နေကိုဟိုတုတ်တန်အကြီးကကိုတော့တုတ်တန်တရားဓိတာနားလည်နေတာပါဝီနီးတရားဘာမှနားမလဲရေအင်တက်တဲ့အချိန်တန်တဲ့ရေခွဲတန်တဲ့ရေခွဲဆိုတော့ရေအင်တက်ပြီးတော့ခန္ဓာကိုယ်ဆေးကြောတန့်စင်တဲ့ရေခွဲပေါ့ခန္ဓာကိုယ်ဆိုတာသက်ဆိုင်ရာအစိတ်ပိုင်းကိုဆေးကြောတန့်စင်တဲ့ရေခွဲတန်တဲ့ရေခွဲထဲမှာရေချံမထားဘူးဆိုတာလီလောက်တောင်မသိဘူးသူခင်ဗျအာဘသိယတန်နဲ့ဒေသနာလည်းမကြားဘူးအပြစ်ပြောတာပေါ့ကိုတပည့်ယဟန်နေတဲ့တူတော့တုတ်တန်ဆောင်ယဟန်ကိုအပြစ်ပြောတာအပြစ်ပြောတော့ဆာဝတ်တဲ့ကိုတော်ကြီးကလည်းကြောင်းပြန်ရောက်တဲ့ခါကျတော့ပြန်ပြောကြတော့တာပေါ့မျှဝေကြတာပေါ့အဲ့ဒီမှာတုတ်တန်ဆောင်ယဟန်ရဲ့တပည့်ကြီးကလည်းကြားကြဆရာကြီးပြန်ဆရာမထေကိုပြန်ပြီးတော့မေးတော့သူပဲမသိလို့ခြံထားခဲ့တာဆိုရင်အာဘမသိဘူးလို့ပြောပြီးတော့ကိုရရကြတော့မှမသိလို့ခြံလဲအာဘသိနေတာပဲဒီသနာကြားမှာပဲသူခင်ဗျအာဘသိလို့သိမှမသိလို့ဒီသနာလည်းမကြားဘူးနဲ့ဆိုပြီးတော့အပြစ်ပြောတယ်ကဲ့ရဲ့ရှုံချတယ်တုတ်တန်တရားတွေသာနားလဲတာဝီနီးတရားဘာမှနားမလဲဘူးလို့အပြစ်ပြောတယ်ရှေ့ဒီမျိုးကိုရာဒီမျိုးပြောတဲ့ကိုတော်ပဲဒီကိုတော်ကလည်းဝီနီးသာနားလဲတာတုတ်တန်တရားဘာမှနားမလဲဘူးမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုတဲ့တုတ်တန်တရားရဲ့အခြေခံသဘောတရားလေးတောင်နားမလဲဘူးစကားကိုဘလောင်းမလဲနဲ့ပြောတာခုနတော့အဘမသိဘူးပြောခုတော့အဘသိတယ်ပြန်ပြောလိမ့်ညာတာမုသာဝါဒအကံကိုကျူးလွန်တာပဲဝီနီးတရားသာနားလဲတာတုတ်တန်တရားဘာမှနားမလဲပါဘူးနဲ့တုတ်တန်ယဟန်ဒီဘက်ကလည်းပြန်ပြောတာပေါ့အဲ့ဒီလိုနဲ့တုတ်တန်ဆောင်ယဟန်ဒီတော်ရီကလည်းပဲကိုယ်ဆရာယဟန်ကိုအပြစ်ပြောတယ်ဆိုတော့မကျေနပ်တော့ဝိနည်းဆောင်ကိုတော်ရီကိုပြန်ပြောကြတယ်ဝိနည်းဆောင်ကိုတော်ရီကလည်းဒီကိုတော်ရီကုသအကုသတွေသာပြောနေကြတာအဘတဲ့နဲ့မသိမှုဆိုတာလေးတော့နားမလဲကြဘူးဝိနည်းတရားဘာမှနားမလဲဘူးတုတ်တန်တရားတွေဘလောက်ကြောင်းကြောင်းဝိနည်းနားမလဲအလကားပဲနဲ့ဆိုတော့ဝိနည်းဆောင်ယဟန်တော်ရီကလည်းတုတ်တန်ဆောင်ယဟန်ဒီကိုအပြစ်ပြောကြတယ်အဲ့ဒီလိုနဲ့ဝိနည်းဆောင်ယဟန်ရဲ့တုတ်တန်ဆောင်ယဟန်ရဲ့ဆိုပြီးတော့အုတ်စုနစုကိုယ်ဲသွားတယ်ယဟန်တော်ဒီကိုယ်ယုံနေမကဘဲနဲ့သက်ဆိုင်ရာဒကာဒကမတွေကိုကြီးညီပါကိုကြီးညိုရာစီကကြတာဆိုတော့ဒကာဒကမတွေလည်းပဲမြို့ထဲမှာရှိတဲ့ဒကာဒကမတွေလည်းပဲနှစ်ချမ်းကွဲသွားတယ်တုတ်တန်ဆောင်ယဟန်ဘက်ကယက်တီတဲ့အုတ်စုနဲ့ဝိနည်းဆောင်ယဟန်ဘက်ကယက်တီတဲ့အုတ်စုဆိုပြီးတော့အုတ်စုနစုကိုယ်ဲသွား
လူတွေနေကွဲရတယ်ဆိုတော့မဟုတ်လူနဲ့အနီးနားမှာရှိတဲ့ရေကုစုနဲ့ဒီဘုံစုနဲ့ဒီလေအုတ်စုနှစ်စုကွဲသွားတယ်တဖြည်းဖြည်းနဲ့အထက်တက်သွားတော့စတူမာရီဒါဝရင်းသားရာမတုတိတာနေမနာရဒီပရဏိမိတာဝတ္တဝတိနတ်ပြီ၆ထက်လုံးအုတ်စုနှစ်စုကွဲသွားတယ်အဲ့လောက်နဲ့ဒီရံမဏိမနဲ့ဟိုးဗြဟ္မာပြည်20ထိပါတက်သွားပြီးတော့ဗြဟ္မာပြည်20ပါဗြဟ္မာရီပါအုတ်စုနှစ်စုကွဲသွားတယ်သုံးဆက်တဲ
ဝိနည်းဆောင်ယဟန်ဘက်ကအုပ်စုရေသုတ်နံဆောင်ယဟန်ဘက်ကအုပ်စုရေမြတ်စွာဘုရားရှင်ကဒီပြဿနာမှာဘယ်သူမှားတာလဲဘယ်သူကြောင့်ဒီပြဿနာဒီအကြီးကြီးဖြစ်လာခဲ့ရတယ်လဲဆိုတာသိပါတယ်တကယ်ဆိုရင်ဝိနည်းဆောင်ယဟန်ဝိနည်းအကြီးကြီးယဟန်ကြောင့်ဖြစ်တာပဲရုတ်တရက်မသိလို့ခြံထားခဲ့တာဆိုရင်အာဘမသိဘူးလို့ပြောလိုက်မိပြီးမှနောက်မှစပြန်ဖတ်လို့ပဲဖြစ်ဖြစ်ပေါ့လေဟိုခေတ်ကတော့စာအုပ်တော့မရှိဘူးပေါ့နော်ခုခေတ်လို့စာအုပ်မျိုးရှိတာတော့မဟုတ်ဘူးဒါပေမဲ့ပြန်ရောက်မှဝိနည်းကြောင့်ကိုပြန်စမ်းစားသုံးသပ်ရင်းနဲ့ဩမသိလို့ခြံထားလဲအာဘသိနေဆိုရင်ငါတော့ပြောလို့မှခုနကမသိလို့သိနေဆိုရင်အာဘမသိဘူးလို့ပြောလိုက်မိတယ်ရှင်ဗျာခုနကမသိလို့သိရင်တော့အာဘမသိမှာဘူးဒေသနာကြားစရာမလိုပါဘူးလို့တပည့်တော်ပြောလိုက်မိတယ်ဗျာတကယ်တော့မသိလို့ခြံထားခဲ့လဲအာဘသိနေဖေဗျာဒေသနာကြားမှာပါဗျာဒီပြီးတော့ခုနရုပ်တရက်မှားပြီးပြောမိတာခွန့်လွတ်တော်မူပါဖះနဲ့ဆိုပြီးတော့ပြန်ပြီးတော့တောင်းပန်လိုက်မယ်ပြောပြလိုက်မယ်ဆိုရင်ပြဿနာဖြစ်เสียအကြောင်းမရှိဘူးအခုတော့အဲ့ဒီလိုပိုးမလင်းလင်းမပြောဘဲနဲ့ကိုရမှာပဲအတင်းပြောအပုတ်ချအပြစ်ပြောကဲ့ရဲ့ရှုံချတဲ့အတွက်ကြောင့်ပြဿနာတွေကကြီးထွားသွားတာတကယ်ဆိုဒီပြဿနာအကြီးကျယ်မြမပြည်20ထီအောင်ကိုပေါ့လीလူဘုံနတ်ဘုံမြမဘုံအုပ်စုနှစ်စုကွဲပြီးတော့ပฏิဘက်ခပြဿနာအကြီးကြီးဖြစ်သွားတာဟာတကယ်တော့ဒီဝိနည်းအကြီးကြီးယဟန်တော်ကြောင့်ဖြစ်တယ်ဆိုတာမြတ်စွာဘုရားသိတယ်။ဒီဖြစ်ပျက်လေးကိုကြီးလိုက်ရင်ကိုပဲဘု து ကြောင့်ပြဿနာဖြစ်တယ်ဆိုတာလွယ်လွယ်လေးသိနိုင်တာပါပဲ။ဒါပေမဲ့လို့မြတ်စွာဘုရားရှင်ကဝိနည်းအကြီးကြီးယဟန်ကိုသင်ကြောင်းမလို့ဒီလိုပြဿနာတွေဖြစ်တာသင်ဒီလိုမလုံးသိမှုပါညာနဲ့သူ့ကိုလည်းသီးသန့်ခေါ်ပြီးတော့အပြစ်မပြောပါဘူး။ပိသက်အလဲမှာလည်းပဲဝိနည်းဆောင်ယဟန်တော်ကအစတုန်းကအဘမသိဘူးပြောပြီးတော့နောက်မှအဘသိမှာတယ်နဲ့ကိုရမှာအတင်းပြောအပုတ်ချလို့သာလင်အခုလိုပြဿနာတွေဖြစ်လာတာလို့မပြောပါဘူးပြဿနာဒီခုလက်ရှိဖြစ်နေတဲ့ပြဿနာမှာဘယ်သူဟာအဓိကတရားခံလက်သေးလဲဆိုတာသိပေမဲ့လို့မြတ်စွာဘုရားရှင်မပြောဘူးပြောလိုက်ခြင်းကြောင့်ဘာမှအကျိုးမရှိလို့တကယ်လို့ပြောလိုက်မယ်ဆိုရင်မြတ်စွာဘုရားရှင်ဟာမျက်နှာလိုက်တယ်သုတ်တန်ဆောင်ယဟန်ဒီဘက်ကနေမျက်နှာလိုက်တယ်ဝိနည်းတရားတော်ထက်သုတ်တန်တရားတော်ကိုကျင့်ဆောင်တဲ့ပုဂ္ဂိုလ်တွေပဲမြတ်စွာဘုရားရှင်ကပို့ပြီးတော့အလေးနဲ့ထားတယ်ပို့ပြီးတော့တန်ဖိုးထားတယ်ဝိနည်းကိုဆောင်နေတဲ့ငါတို့ကိုကြတော့တိတ်တန်ဖိုးမထားဘူးဆိုပြီးတော့ဝိနည်းဆောင်ယဟန်ဒီကမြတ်စွာဘုရားရှင်ပေါ်မှာပြင်မာကြမယ်ဒါကြောင့်မလို့မြတ်စွာဘုရားရှင်ကဘယ်သူကြောင့်ဖြစ်တာပါဘယ်ကနေစလဲဘယ်သူကြောင့်ဘယ်သူကနေစလိုက်တာပါဆိုပြီးတော့တစ်ဖက်ဖက်ကိုအပြစ်ပြောတာမျိုးလုံးဝမလုပ်ဘူးပြဒနာနဲ့ပတ်သက်လို့အပြစ်ဘာမှမပြောတော့ဘဲနဲ့တယောက်နဲ့တယောက်နားလေကြဖို့ခွင့်လွှတ်ကြဖို့စီလုံးကြဖို့ညီညွတ်ကြဖို့ချစ်ခင်ကြဖို့မေတ္တာတရားလက်ကင်ထားကြဖို့ဒေါသတရားအမုန်းတရားတွေလက်ကင်မထားကြဖို့အကောင်းဆုံးအကြောင်းကျိုးလေးတွေနဲ့ဥပမာဥပမေယားတွေနဲ့စတ်တော်ပေါင်းမြောင်များစွာနဲ့တရားဟောတယ်တယောက်ပေါ်တယောက်နားလေခွင့်လွှတ်ဖို့ဆိုတဲ့တရားတော်ကြီးစီလုံးညီညွတ်ကြဖို့တရားတော်ကြီးကိုပဲဇတ်တော်ပေါင်းများစွာနဲ့အကြောင်းကျိုးဥပမာဥပမေယားမျိုးစုံနဲ့တရားဟောပြီးတယ်ဘသူကမှအပြစ်မပြောပါဘူးစိတ်ထားလေးပြုပြင်မှုတွေကိုပဲပြောတယ်နောက်ဆုံးကြတော့ဘလို့မှပြောလို့မရတော့ဒါတော့ပြောနေဟောနေတဲ့ကြားထဲကတယောက်နဲ့တယောက်နားလည်းမပြီးနေညာခွန့်မလို့နှိုင်ကြတဲ့အတွက်ကြောင့်ဘာမှမပြောတော့ဘူးပြောလို့ဘာမှအကျိုးမထူးမှတော့မပြောတော့ဘူးပေါ့မပြောရုံနဲ့တော့မကောက်ဘူးကြောင်းတဲ့ထဲမှာတော့မနေတော့ပဲနဲ့ညဘက်သကောင်းရန်ချင်းမှာတိတ်တဆိတ်လေးကြောင်းတဲ့ထဲကနေတပါးတည်းထွက်ခွာသွားတယ်ယုတ်တည်းဆိုရင်မြတ်စွာဘုရားစိတ်ဆိုးတယ်လို့ထင်စရာပေါ့စိတ်ဆိုးလို့မဟုတ်ပါဘူးဒီမှာနေလို့ဘာမှအကျိုးမရှိတဲ့အတွက်ကြောင့်မနေတော့တာပဲနောက်တော့မှတခါတကမတွေကလည်းပဲဒီကိုယ်တော်တွေမစည်းလုံးကြလို့မညီညွတ်ကြလို့ငါတို့တွေမြတ်စွာဘုရားရှင်ကိုလည်းမဖူးယော်ရတော့ဘူးတရားတော်တွေလည်းမနာရတော့ဘူးဒီကိုယ်တော်တွေကြောင့်ဖြစ်တာပဲဆိုပြီးတော့ဘယ်ယဟန်တော်ကိုမှဆွမ်းမလောင်းကြတော့ဘူးဆန္ဒထုတ်ဖော်ကြတယ်သဘိတ်မှောက်ကြတယ်ပေါ့ဘုသူကမှဆွမ်းမလောင်းတဲ့ခါကျတော့ရဲကြလာတဲ့အခါအာဟာရပြတ်တဲ့အခါကျတော့ဘလို့မှမหนีလို့မရတော့တဲ့တောင်ယဟန်တော်ကြီးအမြင်မှန်ရပြီးတော့ငါတို့မှားပြီတယောက်ပေါ်တယောက်နားလည်းမပေးနိုင်ညာခွင့်မလွတ်နိုင်ညာကိုယ်ရမအတင်းပြောကြအပြစ်ပြောကြကဲ့ရဲ့ရှုံချအပုတ်ချကြတဲ့တောင်ဒီလိုပြဿနာကြီးဖြစ်တာပဲဒီလိုဖြစ်ဒီလိုအဆင်မပြေမှုတွေနဲ့ကြုံတွေ့ရတာပဲဆိုပြီးတော့အဖက်ဖက်ကပေါ့လीအစိုးတရားကြီးနဲ့ရင်ဆိုင်ရတာကိုအမြင်မှန်ရသွားပြီးတော့မှတခါတကမတွေကိုလည်းပဲတယောက်နဲ့ဒီဥစဉ်တို့တွေတယောက်နဲ့တယောက်နားလဲကြပါပြီခွန့်လွန်ကြပါပြီ ਨੇ ပြောပြရတော့တာပေါ့မြတ်စွာဘုရားရှင်ကလည်းအဲ့ဒီဘဝတွင်မကြွားတော့ပါဘူးဒါပေမဲ့လို့
ဝါကျုလို့ရှိရင်မြတ်စွာဘုရားရှင်ကိုဒီမျိုးပင့်လာဖို့အာမခံလိုက်ကြတယ်သူတို့လည်းပဲတရားနဲ့တရားခွင့်လွှတ်ကြတောင်းပန်ကြပြီးတော့တကယ်စီလုံးညီညွတ်ကြပြီဆိုတော့ကိုလက်တွေသက်တည်ပြလိုက်တဲ့အတွက်ကြောင့်နောက်ပိုင်းတော့အဆင်ပြေသွားတာပေါ့ဒီနေရာမှာသူကတော်ကိုပွားနေတာဆိုတော့ဒေါသအကြောင်းအမုန်းတရားအကြောင်းကိုပြောချင်တာမဟုတ်ဘူးသူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ပေမဲ့အကျိုးမရှိတဲ့စကားကိုဆိုတော်မူသောမြတ်စွာဘုရားဒီပြဿနာဒီပฏิပက္ခမှာဝိနည်းအကြီးကဲယဟန်တော်ကစပြီးတော့မှားတယ်ဆိုတာသိပေမဲ့လို့အဲ့ဒီယဟန်တော်ကြောင့်ဒီပြဿနာဖြစ်လာတယ်ဆိုတာမှန်နေပေမဲ့လို့မြတ်စွာဘုရားလုံးဝမပြောဘူးပြောလိုက်ချင်းကြောင့်ဘာမှအကျိုးမရှိဘူးဒီပြဿနာကပြင်းကြီးမသွားနိုင်ဘူးအေးချမ်းမသွားနိုင်ဘူးပြောလိုက်ချင်းကြောင့်ပြဿနာဟာပို့ပြီးတော့ပဲဆိုးသွားနိုင်တယ်ပฏิပက္ခဟာပို့ပြီးတော့ပဲကြီးထွားသွားနိုင်တယ်ဒါကြောင့်မလို့ဘသူကြောင့်ဖြစ်ရတာပါဘယ်ဘက်ကမှားနေပါတယ်ဘယ်ဘက်ကတောင်းပန်သင့်ပါတယ်ဆိုတဲ့စကားမြတ်စွာဘုရားလုံးဝမပြောပါဘူးမှန်ပေမဲ့လို့အကျိုးမရှိလို့မပြောတာဒီကနေ့ခင်ဗျားလည်းခေါင်းဆောင်ပုဂ္ဂိုလ်ဒီတချို့ကိစ္စရည်ဒီတချို့ပฏิပက္ခဒီတချို့ပြဿနာတွေဖြစ်ပေါ်လာတဲ့အခါမှာပြောချင်းညာဘာမှအကျိုးမရှိလို့မပြောဘဲနဲ့နေကြတယ်အဲ့ဒါကိုဘေးကအားမလို့အားမရဖြစ်တဲ့လူပုဂ္ဂိုလ်တချို့ကဘာဖြစ်လို့မပြောရတာလဲဟိုဘက်ကမှားနေတာဘာလို့မပြောရလဲဒီဘက်ကမှားနေတာဘာလို့မပြောတာလဲဟိုဘက်ကဘာလို့မယက်တည်ရလဲဒီဘက်ကဘာလို့မယက်တည်ရလဲဟိုဘက်ကိုဟိုလူပြောလိုက်ပါလားဒီဘက်ကိုဒီလူပြောလိုက်ပါလားဟိုတော့ကတော့ထိကနေရှိအမှန်တိုင်းပြောပြောနေပြီးတော့အခုကျတော့မှဘာလို့မပြောဘဲနဲ့ရင်ကိုနှုတ်ပိနေရတာလဲအခုကျမှစိတ်တီပြောင်းသွားပြီလားဘက်တီပြောင်းသွားပြီလားနေရာကိုမမောနေပြီလားစသည်အားဖြင့်အပြစ်တင်ညာတယ်တကယ်တမ်းကျတော့မြတ်စွာဘုရားရှင်အဆုံးအမတိုင်းတသွေမတိလိုက်နာကျင့်သုံးတာပဲကောသံဘီမှာပရိပကအရေးကြီးတစ်ခုဖြစ်လာတယ်ဘယ်ဘက်ကမှန်နေဘယ်ဘက်ကမှားတယ်ဆိုတာမြတ်စွာဘုရားသိပေမဲ့လို့မြတ်စွာဘုရားလုံးဝမပြောပါဘူးဘယ်သူဘက်ကမှယက်တည်ပြီးတော့မပြောဘူးရင်ကိုနှုတ်ပိပိနေလိုက်တာပဲပြည်လျာပြည်လေကြောင်းမေတ္တာတရားပဲဟောတယ်ဒေါသညင်ညောင်းတရားတွေကိုပဲဟောတယ်စီလုံးညင်ညွတ်ကြောင်းတရားတွေကိုပဲဟောပါတယ်စကားဆိုတာမှန်တိုင်းပြောလို့ရတဲ့အရာမျိုးမဟုတ်ဘူးပြောရင်တိုင်းပြောလို့ရတဲ့အရာမျိုးမဟုတ်ဘူးပါဇက်ဆိုတာစားဖို့နဲ့ပြောဖို့ထားတာပဲဆိုတော့လူတွေကပြောကြတာပေါ့မှန်လဲမှန်ပါတယ်ပါဇက်ဆိုတာကတော့စားဖို့နဲ့ပြောဖို့တည်းအသုံးချရတာဒါပေမဲ့စားခြင်းတိုင်းလည်းစားလို့မရဘူးလေကိုယ်မှာစီကျူရှိတယ်စီကျူနဲ့မတည့်တဲ့အချိုတွေအစားတောက်တွေစားမယ်ဆိုရင်စီကျူတက်ပြီးတော့ကိုယ်ပဲကျန်းမာရေးထိခိုက်မှာပေါ့ဆူကျူခံစားရမှာပေါ့စားဖို့တည်းပါဇက်ထားတာမှန်ပြီမယ်လို့မတည့်တဲ့အစားစားဆိုရင်ရှောင်ကျင်ရတယ်လို့ပဲတည့်တဲ့အစားစားကိုပဲရွေးချယ်ပြီးတော့စားတော့ရတယ်စကားပြောရလေဒီတိုင်းပဲပေါ့ပြောဖို့ထားတာပဲဆိုပေမဲ့တိတိုင်းပြောလို့မရဘူးစိတ်ထဲရှိတိုင်းပြောလို့မရဘူးမှန်တိုင်းလေပြောလို့မရဘူးပြောတဲ့ပြောတိုင်းမှပဲပြောရတယ်မပြောတဲ့မပြောတဲ့စကားဆိုရင်ရှောင်ကျင်ရတယ်အစားနဲ့ပတ်သက်လို့ရှိရင်ကိုယ်နဲ့မတည့်တဲ့ကိုယ့်ရဲ့ကျန်းမာရေးကိုထိခိုက်စေတဲ့အစားကိုရှောင်ကျင်ရတယ်လို့ပဲစကားနဲ့ပတ်သက်ရင်လည်းကိုယ့်အတွက်လည်းအကျိုးမရှိသူတစ်ပါးအတွက်လည်းအကျိုးမရှိမိမိသူတစ်ပါးနှုတ်သားလုံးအတွက်အကျိုးမရှိတဲ့စကားဆိုရင်လည်းပဲလုံးဝမပြောဘဲနဲ့ရှောင်ကျင်ရတယ်ကိုယ်နဲ့မတည့်တဲ့အစားအသောက်ကိုရှောင်ကျင်တယ်လို့မျိုးမိမိသူတို့ကနှူးသားတွေဘာအကျိုးမှမရှိတဲ့စကားမျိုးဆိုရင်မှန်ကျင်တယ်လို့မှန်ဆမ်းပါစီသွေးထွက်အောင်မှန်ဆမ်းပါစီလုံးဝပြောစရာမလိုဒါကမြတ်စွာဘုရားရှင်လက်တွေ့ကျင့်သုံးပြတဲ့အဆုံးအမပဲသူကတာဂုဏ်တော်ကြီး ਨੇ လက်တွေ့လမ်းညွှန်ပြတာပဲဒါကြောင့်ပွားလိုက်ပေါ့သူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားသုံးကောက်ပွားလိုက်ကောင်းသောစကားဆိုရကဘလူစကားလဲသူ့ကိုထပ်ဖွင့်လို့ရှိရင်အခုပဲပြောခဲ့တယ်လေမှန်ကန်၍အကျိုးရှိသောစကားကိုသာဆိုတော်မူသောမြတ်စွာဘုရားအများနဲ့တမ်းမြဲဆိုတော့လောရအောင်လို့ကောင်းသောစကားပဲဆိုခဲ့တာပေါ့အဲ့တော့ကောင်းသောစကားဆိုတာမှန်ကန်၍မှန်လည်းမှန်အကျိုးလည်းရှိတဲ့စကားဒါကရေပုံရခြုံငုံပြီးတော့ပြောလိုက်တာပေါ့မှန်ပေမဲ့လို့အကျိုးမရှိတဲ့စကားဆိုရင်လည်းမြတ်စွာဘုရားမပြောဘူးမှန်ပေမဲ့လို့ချစ်ခင်မှုကွဲပြားသွားစီမဲညီညွတ်မှုစည်းလုံးမှုတွေပြတ်ပြားသွားစီမဲသူတော်ဘာစိတ်နှောက်ရှက်ဖြစ်စီမဲ့သူတော်ဘာရဲ့ဂုဏ်သိက္ခာထိခိုက်သွားစီမဲ့ဆိုရင်အဲ့လိုစကားမျိုးကိုမြတ်စွာဘုရားလုံးဝမပြောဘူး။မှန်ပေမဲ့အကျိုးမရှိတဲ့စကားဆိုလို့ဟိုကိုယ့်အတွက်အကျိုးမရှိတာကိုယ့်ကိုယ်သူများမုန်းသွားမှာဆိုလို့သူများအပြစ်ပြောမှာဆိုလို့ကိုယ့်ကိုယ်သူများကအခင်မင်ပြတ်သွားမှာဆိုလို့ဆိုတဲ့ဒီလိုကြုံတွေ့လာမဲ့ကိုယ့်အတွက်ကြုံတွေ့လာမဲ့ဆိုချိုးကိုကြည့်ပြီးတော့မပြောတာကိုဆိုလိုတာမဟုတ်ဘူး။ကာယကံမစီကံမနောကံနဲ့ပတ်သက်လို့မြတ်စွာဘုရားဟောထားတဲ့ဘယ်กายกรรมสีกรรมมโนกรรมเมลุโลมิมิด้วยแลอจุไม่ရှိอยู่ตุรบ้าด้วยแลอจุไม่ရှိอยู่
မိမိတို့ကနှူးသားလုံးတဲ့အကျိုးမရှိဘူးဆိုရင်အဲ့ဒီအလုပ်အဲ့ဒီအပြောအဲ့ဒီအကြံမျိုးကိုရှောင်ကျင်ရမယ်လို့မြတ်စွာဘုရားဟောထားတယ်။ကိုယ်တွယ်လေးအကျိုးရှိသူတစ်ပါးတွယ်လေးအကျိုးရှိမိမိတို့ကနှူးသားလုံးတဲ့အကျိုးရှိတဲ့အလုပ်အပြောအကြံမျိုးကိုပဲလုံးရပြောရကျမ်းရမယ်လို့ဟောကြားထားပါတယ်။မှန်လဲမမှန်အကျိုးလည်းမရှိတဲ့စကားမြတ်စွာဘုရားရှင်အနေနဲ့ကြတော့ကိုယ်အတွက်အကျိုးမရှိတာဆိုတာထည့်စဉ်းစားစရာမလိုတော့ဘူး။ကိုယ်အတွက်အကျိုးရှိအောင်ဆိုတဲ့ရည်ရွယ်ချက်နဲ့လည်းပြောနေတာမဟုတ်ဘူးဟောနေတာမဟုတ်ဘူးကိုယ်အတွက်ဆိုတဲ့နေရာမှာတကယ်လို့ကိုယ်အတွက်ဆိုတာလည်းထဲတော့ထည့်ရမှာပေါ့လေကိုယ်မိမိတို့ရောသူတို့ဘတ်တို့ရောအကျိုးရှိရမယ်ဆိုတဲ့နေရာမှာမြတ်စွာဘုရားရှင်ဘက်ကမိမိအတွက်အကျိုးရှိတယ်ဆိုတာကိုယ်ကဒီလူတယောက်ကိုမကောင်းတဲ့စိတ်ထားရှိနေရကနေကောင်းတဲ့စိတ်ထားရှိသွားစေခြင်း ਨੇ ဒါကိုယ့်ရဲ့အကျိုးပဲကိုယ်လိုချင်တဲ့အကျိုးကိုဖြစ်ချင်တဲ့အကျိုးကိုယ်စကားတစ်ခုလေးပြောလိုက်လို့မကောင်းတဲ့စိတ်ထားရှိတဲ့လူကကောင်းတဲ့စိတ်ထားရှိသွားတယ်ဆိုရင်ကိုယ်အကျိုးရှိသွားတာပေါ့တကယ်တမ်းကျတော့မြတ်စွာဘုရားရဲ့ကိုယ်အကျိုးဆိုတာဟာသူတော်ဘာအကျိုးကြီးကြီးပဲဗုဒ္ဓဘောဓိယံတိဏ္ဍာရိယံစသည်အပြင်ရှိတယ်လीဘဂဝါဂုဏ်တော်မှာကာမဘုံတော်ဆိုတာပါတယ်လူဝင်ဆန္ဒတောင်းတမှုမှန်သမျှခဏချက်ချင်းပြည့်ဝတော်မူသောမြတ်စွာဘုရားတခြားသောယောထုပစ္စည်းတွေတခြားတခြားသောလောကီကောင်းကျိုးချမ်းသာတွေလူကျင်နာကိုပြောတာမဟုတ်ငါကိုယ်တိုင်သစ္စာလေးပါးကိုသိတဲ့အခါမှာတတဝဝဏိယတွေလည်းသစ္စာလေးပါးသိစေရမယ်ငါကိုယ်တိုင်တန်တရားဝိသင်းကလွတ်မြောက်လို့ရှိရင်တတဝဝိနည်းရီလည်းတန်တရားဝိသင်းကလွတ်မြောက်စေရမယ်ဆိုတဲ့ဆန္ဒရှိခဲ့ဘူးတဲ့အလိုဖြစ်ခဲ့ဘူးတဲ့ငါသိရင်သူတို့လည်းသိစီရမယ်ငါလွတ်ရင်သူတို့လည်းလွတ်စီရမယ်ဆိုတဲ့အလိုဆန္ဒမြတ်စွာဘုရားရှင်မှာရှိတယ်အဲ့ဒီအလိုဆန္ဒပြည့်ဝသွားတယ်ဆိုရင်ကာမဘုံတော့ကိုယ့်ရဲ့အလိုဆန္ဒပြည့်ဝတာပဲပေါ့ကိုယ့်ဘာသူတို့ဘာကိုတန်တရားကလွတ်မြောက်စေခြင်းနဲ့ဆိုရပါစို့လူတစ်ယောက်ကိုတော့တော်တော်မှဖြစ်စေခြင်းနဲ့ဒါပေမဲ့ဖြစ်ရမယ့်အကြောင်းတရားလည်းပါမှရမှာပေါ့လူတိုင်းကိုတော့အကုန်လုံးချစ်ရှိသည်မှာတရားဝါတက်ရှိတရားဝါတယောက်မကြံတော့ယဟန္တာဒီဖြစ်ပြီးတော့တန်တရားကတော့လွတ်စေချင်တာပေါ့ဒါပေမဲ့ကာယကံရှင်ကြီးရဲ့လွတ်ထိုက်တဲ့အကြောင်းရှိမှလွတ်တာဆိုတော့လူတိုင်းကိုတော့လုံအောင်လုပ်ပြီးလို့မရဘူးသူ့ပါရမီနဲ့သူ့ဉာဏ်ရင်းကျက်မှုရှိနေတဲ့သူကိုတော့ဒီလိုကငါဒီတရားလေးဟောပြီးလိုက်လို့ရှိရင်ဒီစကားလေးပြောပြီးလိုက်လို့ရှိရင်တော့အသိဉာဏ်ညီပွင့်လင်းပြီးတော့သောတာပန်ဖြစ်သွားမှာပဲသူ့ကိုသောတာပန်ဖြစ်စီခြင်းလိုက်တာသောတာပန်ဖြစ်အောင်ဟောပြီးခြင်းလိုက်တာဆိုပြီးတော့ဟောပြီးတယ်ဟောလိုက်လို့သောတာပန်ဖြစ်သွားတယ်ဆိုရင်ဒါမြတ်စွာဘုရားရှင်အလွင်ဆန္ဒပြည့်သွားတာပေါ့တကယ်တော့မြတ်စွာဘုရားရှင်ကိုယ့်အတွက်ကောင်းကျိုးဆိုတာဟာတကယ်တော့လေသူတော်ဘာကောင်းကျိုးပါပဲဦးဇင်းတို့တွေရဲ့ပုထုဇဉ်လူသားတွေအနေနဲ့ကတော့ကိုယ့်အကျိုးမိမိရဲ့လောကီလောကုတ္တရာအကျိုးဆိုတာလည်းရှိနေဦးမှာပဲသူတော်ဘာရဲ့လောကီလောကုတ္တရာအကျိုးဆိုတာလည်းရှိမှာပဲပေါ့အဲ့တော့မိမိသူတို့ဘာနှစ်ဦးသားလုံးမိမိအတွက်ဆိုတော့ကတော့မြတ်စွာဘုရားရှင်ရဲ့စကားတစ်ခွန်းကြောင့်မြတ်စွာဘုရားရှင်ဟာစကားပြောဆိုမတက်လိုက်တာစကားကိုဗျမ်းမရပြောလိုက်တာလို့သူတို့ဘာကအပြစ်ပြောစီရအကုသို့မဖြစ်အပြစ်ပြောစီရအကုသို့ဖြစ်သွားတယ်ဆိုရင်ဒါကိုယ့်အကျိုးထိခိုက်တယ်လို့ပြောလို့ရတာပေါ့ကိုယ့်အကျိုးထိခိုက်တယ်ဆိုတော့မှန်ကတော့သူတို့ဘာအကုသို့ဖြစ်သွားတာကိုပြောတာပါပဲအဲ့တော့မြတ်စွာဘုရားရှင်မှာအဲ့လိုသူတို့ဘာအပြစ်ပြောစီရမျိုးမရှိဘူးသူတို့ဘာအပြစ်ပြောရလောက်တဲ့စကားမျိုးပြောတယ်ဆိုတာမရှိဘူးခုနကကောသံမီအရေးခင်မှာနှစ်ဖက်အုပ်စုပရိပခဖြစ်တယ်မှန်မိမဲ့လို့အကျိုးမရှိတဲ့ဇာတ်ကိုမပြောဘူးဆိုတဲ့တဘာဝတရားအရာဘယ်သူမှားတယ်ဆိုတာသိပေမဲ့လို့ဘယ်သူမှားနေတယ်ဆိုတာသိတာဟာအမှန်တရားကိုသိတာပဲပေါ့အဲ့ဒီအမှန်တရားကိုသိနေပေမဲ့လို့အဲ့ဒီအမှန်တရားကိုလုံးဝထုတ်ဖော်ပြောဆိုခြင်းမပြုပါဘူးအော်သူများမကြိုက်တဲ့ဇာတ်မပြောတော့ပါဘူးလीငါဒီလိုပြောလိုက်လို့ရှိရင်ဝိနည်းဆောင်ကိုတော်ကြီးမကြိုက်ဘူးဖြစ်နေပါလိမ့်မယ်တယောက်ယောက်ကမကြိုက်မှဆိုလို့အုပ်စုတစုစုကမကြိုက်မှဆိုလို့ဆိုတဲ့သဘောနဲ့မပြောတာမဟုတ်ဘူးအကျိုးမရှိလို့မပြောတာအကျိုးသာတကယ်ရှိမယ်ဆိုရင်တော့သူတော်ဘာမကြိုက်လည်းပဲပြောမှာပဲညဆော်ဘက်ရှင်လက်ထက်တုန်းကအဘေယမင်းသားညဆော်ဘက်ရှင်စီလာပြီးတော့မေးတယ်လीသူကတော့ဘုရားဆော်ဘက်ရှင်ကိုကြည်ညိုတဲ့သူမဟုတ်သေးတော့ယဟန်ဂေါရမလို့ပဲခေါ်တာပေါ့ယဟန်ဂေါရမသင်ဟာသူတော်ဘာမကြိုက်တဲ့စကားကိုပြောပါသလားအဲ့တော့မြတ်စွာဘုရားရှင်ကဒီနေရာမှာတထစ်ချပုံသည်ပြောလို့မရပါဘူးဒီလိုလေးဖြေလိုက်တယ်တကယ်တော့သူရည်ရွယ်လာခဲ့တာကယဟန်ဂေါရမသင်ဟာသူတို့ဘာမကြိုက်တဲ့ဇာကားကိုပြောပါသလားလို့မေးလို့ရှိရင်သူတို့ဘာမကြိုက်တဲ့ဇာကားကိုပြောပါတယ်လို့ဖြေရင်ဒါသူ့ဆရာကသင်ပေးလိုက်တာပေါ့လေသူ့ရဲ့ဆရာနိဂထာနန္ဒဗုဒ္ဓကသူ့တစ်ဖက်ကိုသင်ပေးလိုက်တာအဘိယမင်းသားသင်ကယဟန်ဂေါရမစီသွားပြီးတော့ဒီမေးခွန်းလေးမေးလိုက်သူတို့ဘာမကြိုက်တဲ့ဇာကားကိုပြောပါသလားလို့မေးတကယ်လို့ပြောပါတယ်လို့ဖြေရင်ဖះဖះနဲ့တင့်ကိုတင်ဝန်ခံနေတယ်ကိုကိုကိုဖះလို့ဝန်ခံပြီးတော့လောကကြီးမှာဆရာတစုလုံနေတယ်သူများမကြိုက်တဲ့စကားပြောတယ်ဆိုမှတော့ရိုးရိုးသူ့လိုကိုလိုတာမန်ပုရုဇဉ်နဲ့ဘာများထူသေးလဲလို့အပြစ်ပြန်ပြောလိုက်တကယ်လို့သူများမကြိုက်တဲ့စကားကိုမပြောပါဘူးလို့ဖြေခဲ့ရင်
Teng yang hang korang makan dah, tu mian macam ni sekarang biar bau lu pilih. Teng hati orang muda wara biar dia tu be. Tu mian macam ni sekarang mah biar bau le biar dia. Tiwara gujaro, tiwara hati jawab abelam itu, ti jawab ngaji jam itu, ti jawab dakwah balu ngaji mah dakwah khansaya itu. Peroma kuzalu meyaro le tu sura sekarang balu biarane. Eri sekarang hati orang lama macam ni sekarang be. Tu mian macam ni sekarang peroma mah biar bau le biar dia. Tiwara macam ni sekarang, teng biar ke darah, teng di darah si le. Teng ham muda wara biar itu be, kuku kuku fialu wangkan ni biro, lainnya muda wara sekarang biar elu biar biro, sosoi biar jalan iba, siaga teng bilai na. Ni kan ada nada boda ga, tu tu nong boleh, yang orang mago tu anai usual malu, timego mekan lai da. Tu mian macam ni sekarang, yang orang mah biar bawa dalam sura, mego le mevo dua, timego le ku senar ni ara, tiro mego mian mina mu senar ara, lila down jahre. Tu lela dah nanti senar hari mikong gua biasa pasang a segamai ni si cahai de, tiga sama, pungdi gajah tercecah biolu miamau, tu tenara ni tercahsi pi cahdoari, tu kalau benda lemak gaya susu jenlu, buka jenlu di mikong milai de, biasa pasang a biobar lemak siu, biobar gula lemak siu, pungdi gajah tercecah biolu miamau, tu ruban macai de sega, tu ruban manit de sega, tu ruban dabo macia de sega, sibbi melu. Malay mani de, jule si de, seno ngafia biomari. Turuban macam de sega, turuban mana de sega, turuban tabah macam de sega gu, mami melu bahama jule si useno, ma biomau. Malay mama mu, jule mesi useno lebe, ma biomau. Cacale jali si lain apa? Tiga sama dengan uga malip jam meja mari, kote yang ingone mati yang tanggali balari. Abi yang mana kata tu ya lada juga tanggali le kholarau. Tapi yang ingat ni masih le tanggali. Tapi yang milyar muzang mesipi, kalau ini yang milyar muzang mesipi, lejau ni tu terdahsa ali tu mau ujang gue le guan doari. Lejau mana terdahsa ujang gue le suni de. Tahu ni tempat lulu mule. Tali ye lejau mana suni de terdahsa tu mau ujang gue gu jenau, maya ya ambian tu bahme. Pemandangan di taman ini yuyu teru yang lebih yuyu lebih biar biru sweater lain me yuyu le sweater ini melayu di tenaga di ujang gueli lejau ma suhu ini de neu ini de soin agang gu she biru lejau ni gu kue biru di tenaga tu mo di ujang gueli gu melayu yang ada sweater biru yuwa ma bape pia elu yuju yang dalika najine jangkan sah me tu itu najiu she me ohe biru nguju me dalik nale matanai dalik ngule matanai Tu lejau mah suwe ni deh, tetapi ujang gue lu kuma suwe matu busui, tali ada disong tali me. Tajam lu pih, maya jare ni ne suwe tua tali me. Bajam le suro, jenuh ha, jenuh ya tali gu ayang cilu wa. Elu biar mesa bajinga, ngapia le dilu webo. Turubah macai bi me, turubah manit bi me, turubah dabo macai, turubah dabo macai bi me. Malam mani deh, jule si deh suye. Ngafia biwa bari, malu mesyuarat biogu biwa bari. Pasir lelasro ngafia ha, tadawa alungu cimyan nuluwa. Tengah tengah gua yang cello, lejau mas suni de, tadasa domo ujang gue ligu najine dan, kudali najine dan, khansaya bi melu maya yang sweater dulube. Cello lebe, turuban macai desaga, manit desaga, biolek desro, biokhan de tu ya segrema. Tetapi ujang gue lihat sudulu, nyaw sudulu, susu sudulu, biar najine jangan kan sama. Tapi melu, malam mana ni? Tuh tuh, tercima jauh si dua mesuino, eri zagau, biogu biawa mabawi. Biose akhiran lima ro, macai dia tuh, si najine mudah kan sama. Melu tercima jauh si dua mesuin, eri zagau mian ngapia biawari. Jaja lejali biam si lagi dabo. Medu korang pilih, medu korang biar sekali nebe, ubama bibiru biang biar lagi. Gua jaja leja, bama ni nali biar lagi. Dah di bela tu kerohye, tadi darah kat kup seni dirabe. Tu kerohye kau no sekali suruh mudo miaswabya. Tu kerohye sekali biar jangan bai nai no mudo miaswabya. Kau no sekali suruh mudo miaswabya lu. Daya ji bahasa biar mana lu lemi usahane uno. Tapi kalau darah ni dah tu sisi dah bahasa biar lagi dah. Tu suraga kau no sekali kerja suraga biora. Tu kerja suraga kau no sekali suruh mudo miaswabya subiro. Daya ji bahasa biar lagi dah po. Sekarang juga jangan nama muda mesra biar. Aku abahnya mana mila deh, biar tanah bama mesra biar biar si sulai dah. Jangan pandai muli madu ya ulah.
အမြဲတမ်းကြွင်ကျင်ပါနိုင်နေနော်စာဖြေကလေးကဒီကိစ္စမှာတတိချာပုံသီးပြောလို့မရပါဘူးအဲ့ဒီကလေးကဟိုကတိတိနိဂန္ဓာတို့ကဘယ်ရတို့အကုန်လုံးကွဲသွားတယ်လို့ပြောရမှာပေါ့ခုခင်လို့ပြောအဲ့ဒါမှပို့ပြီးတော့ခိုင်မာတဲ့ခိုင်မာအောင်လို့သူ့ရင်ခွင်ထဲကသားငယ်လေးနဲ့ပါဥပမာပေးပြီးတော့ပြောလိုက်တယ်သူကတော့စကားပြောကြွင်ကျင်ပါနိုင်တော်မူသောမြတ်စွာဘုရားသူကတော့အကောင်းလဲပြောအပြောလဲကောင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်စကားပြောလို့ရှင်အကောင်းလေအကောင်းကိုလေပြောတယ်အဆိုးတွေဘာမှမပြောဘူးเนาะအကောင်းဆိုတာကကောင်းရုပ်ကိုဖြစ်စေနေတဲ့စကားကိုပြောတာခုနကအရှင်ဒီဝရငရေချမ်းမဲ့သူပဲတကဘာပတ်လုံးငရေခံမဲ့သူပဲဘာမှပြန်လဲကုစားလို့မရတော့တဲ့သူပဲပြောတာဆိုတော့အဆိုးကိုပြောတယ်လို့တော့ယူဆเสียရှိတာပေါ့အကြောင်းများချက်လက်ကတော့အဆိုးလို့ယူဆเสียရှိပြီမဲ့ဒီစကားရဲ့နောက်ွယ်မှာကောင်းကျိုးတွေဖြစ်စေနိုင်တာမို့လို့အကောင်းပြောတာလူအရက်ထဲမှာလည်းပြောကြတာပဲအကောင်းပြောတာပါအကောင်းပြောတာပါနဲ့မပြောရဘူးလားဟိုအပြစ်ကလေးထောက်ပြတာမျိုးရှိတယ်လေတခန်တည်းမှာမလွဲမချောင်တာအပြစ်ကိုထောက်ပြရတာမျိုးအာနေချက်ကိုထောက်ပြရတာမျိုးလေးရှိတယ်ကောင်းစေခြင်းလို့ပြုပြင်စေခြင်းလို့ပြောတာအကောင်းပြောတာပါဆိုတာကောင်းစေခြင်းလို့ပြောတာပါလို့ဆိုလိုတာပေါ့ဒီပြောပြတဲ့အထက်မှာပါသွားတဲ့မှားနေတဲ့ချက်လက်ဒီဆိုးနေတဲ့ချက်လက်လေးဒီအာနေချက်ကလေးဒီပြုတ်ွက်လေးဒီဟာွက်ကလေးဒီလူခွက်ကလေးတွေဒါလေးတွေကိုဖြည့်ဆည်းပြီးတော့ပြုပြင်စေခြင်းလို့ပြောတာမဟုတ်လို့အကောင်းပြောတာပါအကောင်းပြောတာပါလို့ပြောသလိုပေါ့အကောင်းလည်းပြောတော်မူသောမြတ်စွာဘုရားကောင်းကျိုးဖြစ်စေနိုင်မယ့်စကားကိုပြောတာအပြောလည်းကောင်းတော်မူသောမြတ်စွာဘုရားအကောင်းဖြစ်စေနိုင်တဲ့စကားကိုပြောတဲ့နေရာမှာလည်းပဲဥပမာဥပမေယရီနဲ့တသေသာရကလေးတွေနဲ့လိုအပ်လို့ရှိရင်အတိတ်ဘဝပေါင်းများစွာတုန်းကဖြစ်ခဲ့ဥတဲ့ဖြစ်ပျက်လေးတွေဇတ်တော်လေးတွေပေါ့လေဇတ်တော်လို့ခေါ်ကြတာပေါ့လေရှေ့ဘဝအတိတ်ကဖြစ်ခဲ့ဥတဲ့ဖြစ်ပျက်လေးတွေပါပြန်ပြောပြကိုယ်ကိုယ်တိုင်ကြုံခဲ့ဘူးတဲ့ဖြစ်ပျက်လေးတွေပြန်ပြန်ပြောပြပြီးတော့တစ်ဖက်သားနားလဲအောင်ရှင်းပြတယ်အခုလက်တွေ့သူများမကြိုက်တဲ့စကားကိုပြောသလားမပြောဘူးလားဆိုတဲ့မေးခွန်းလေးကိုပြန်ဖြေတဲ့နေရာမှာတောင်မှအပြောကောင်းတယ်ဆိုတာလည်းမထင်ရှားဘူးလားပုံသေးကားကြပြောလို့မရပါဘူးဆိုတာအကောင်းပြောတာပေါ့သားလေးနဲ့ဥပမာပြီးပြောလိုက်တာကြတော့အပြောကောင်းတာပေါ့သူကတော့အကောင်းလဲပြောအပြောလဲကောင်းတော်မူသောမြတ်စွာဘုရားဒီလိုလေးလည်းပြောလို့မရဘူးလားကောင်းသောစကားကိုဆူတော်မူသောမြတ်စွာဘုရားတခုခုမူသည်မူရင်းလေးကိုကင်ထားပြီးတော့မှတဖြည်းဖြည်းချင်းချိတ်ချိတ်ပြီးပြောမှာနော်ကောင်းသောစကားကိုဆူတော်မူသောမြတ်စွာဘုရားစကားပြောကြွင်ကျင်ပိုင်နိုင်တော်မူသောမြတ်စွာဘုရားဒါဆိုရင်ကိုဖတ်ဖူးတဲ့စာအုပ်ဒီကိုနာဖူးတဲ့တရားတော်တွေကမြတ်စွာဘုရားရှင်ရဲ့စကားပြောကြွင်ကျင်ပိုင်နိုင်ခဲ့တဲ့တက်တည်တာရကာလေးတွေစဉ်းစားရမှာပေါ့ချက်ချင်းမပေါ်ရင်လေကိုဘာသာကိုစဉ်းစားစမ်းစဉ်းစားစမ်းနဲ့ပြန်ခေါ်လိုက်လीဂုဏ်တော်ပွားတယ်ဆိုတာကပြင်းလို့မရဘူးနော်ဟိုပါဠိကြီးပဲပြောတဲ့ဒါအေးပါတယ်မြန်မာလူတွေရှောက်စင်းစားအထိပ္ပယ်တွေရှောက်စင်းစားတက်တည်တာတကားတွေရှောက်စင်းစားနေချိန်ကုန်ပါတယ်နဲ့ဆိုပြီးတော့တူရမှာပြင်းနေဆိုရင်တော့ဂုဏ်တော်ပွားကြီးရဲ့အထက်အနှစ်သာရကိုခံစားရမှာမဟုတ်တော့ဘူးစကားပြောကြွင်ကျင်ပန်းနေတော်မူသောမြတ်စွာဘုရားအကောင်းလဲပြောအပြောလဲကောင်းတော်မူသောမြတ်စွာဘုရားဓမ္မပဒဂါထာတော်တွေကိုလ ీల လိုက်ရင်ကိုပဲအကောင်းလဲပြောပြောလဲကောင်းတယ်ဆိုတာကိုအများကြီးတွေ့နိုင်တာပဲထိုင်ရဆိုလိုက်ပေါ့သူကတော့ဘလို့ဆိုမှာတော့ကောင်းသောစကားပဲလားအကောင်းလဲပြောအပြောလဲကောင်းနေလဲဆိုရင်ဆိုလာဦးလေအကောင်းလဲပြောအပြောလဲကောင်းတော်မူသောမြတ်စွာဘုရားသုံးခေါက်ဆိုလိုက်မှန်ပေမဲ့အကျိုးမရှိတဲ့စကားကိုမပြောဘူးမှန်ပေမဲ့ချစ်ခင်မှုတွေစီလုံးညီညွတ်မှုတွေပျော်ရွှင်ကြည်နုမှုတွေကြည်လင်အေးချမ်းနေမှုတွေငြိမ်းချမ်းနေမှုတွေပျက်စီးသွားစေမယ်ဆိုရင်အဲ့လိုစကားမျိုးမပြောဘူးသူများမကြိုက်ပါဆိုလို့မပြောတာမဟုတ်ဘူးနော်သူများမကြိုက်ပေမဲ့လို့အကျိုးရှိတယ်ဆိုရင်မြတ်စွာဘုရားပြောတာပဲပြောလိုက်သမားဟိုဒဇိန်းနေဆွေမျိုးသွေးသားမတော်တဲ့သူတွေဆိုတာအသာထားကိုယ့်ရဲ့ဆွေမျိုးသွေးသားတော်ဆက်တဲ့သူကိုတောင်းမှပဲမကြိုက်ပေမဲ့လို့အကျူးရှိမဲ့စကားမှန်လဲမှန်နေတယ်ဆိုရင်တော့မြတ်စွာဘုရားအာမနာဇရံပြောတော်မူတာပဲဒါတိတ်တယဟန်ဆိုတာအလုံးလေးကြားဘူးကြမှာပါပဲမြတ်စွာဘုရားရှင်ရဲ့ညီကိုဝန်ခွဲတော်တာပေါ့အဲ့ဒါဇေတဝန်းကျောင်းအလေကောင်းကပင်မကျောင်းဆောင်ဧကန်ကျောင်းဆောင်ကြီးမှာထိုင်ပြီးတော့သတင်းသုံးနေအာဂန္တုယဟန်တော်တွေကကြွကြွလာကြတယ်ကြွကြွလာပြီးတော့တာကိဝေမင်းသားကနေယဟန်ပြုလာတာဆိုတော့ဝင်းဝင်းဆက်ဆက်ပြီပြီဖြူဖြူခန့်ခန့်ညံ့ညံ့ကြီးဆိုတော့ကြက်တီရှိတော့ကြီးညိုစရာကြီးဖြစ်နေတာပေါ့အဲ့ဒီမှာနေအာဂန္တုယဟန်တော်တွေကရှစ်ခိုးကြကျေဆုပ်လက်နဲ့ဝေယဝစ္စာတိပြုကြအဲ့ဒါကိုသူကညင်ပြီးတော့ခန်းနေတာပေါ့ဒါရားနေတာပေါ့တခြားယဟန်တော်တွေကတော့ဒီလိုပဲကြီးညိုစရာယဟန်တော်ကြီးဆိုတော့မထေကြီးဖြစ်မှာပဲယဟန်တော်ရှင်မကြီးဖြစ်မှာပဲဆိုပြီးတော့ဝေယဝစ္စာတိဆောင်ပြကြတာပေါ့ယဟန်ငယ်လေးတစ်ပါးကတော့
ကိုဆက်ဆက်ဆူဆူလုပ်တဲ့တဲ့ယဟန်တော်လေးလည်းဖြစ်ချင်းဖြစ်မယ်ပေါ့လေအရာရာကိုစူးစမ်းဆင်ခြင်တတ်တဲ့ယဟန်တော်ဖြစ်မှာပေါ့အရှင်ဘုရားဘဏ္ဍဝါရှိပြီလေဖရာမိတော့သူကလည်းမညာပါဘူးတဝါမှမရသေးပါဘူးယဟန်ပြုလာတာလာပိုင်းမရှိပါသေးတယ်အရှင်ဘုရားတဝါမှလည်းမရသေးပဲနဲ့အရှင်မြတ်ထေဝါကြီးတဲ့ဇေဝါ20ဝါ30ရှိတဲ့ကိုတော်ဒီအ ਨੇ စုံတဝါ9ဝါ5ဝါလောက်ရှိတဲ့ယဟန်တော်တွေကအရှင်ဘုရားကိုခြေဆုပ်လက်နေပြီးဝေယဝဇ္ဇတွေဆောင်ရွက်ပေးနေကြတာကိုအရှင်ဘုရားကငြိမ်းခံနေတယ်တာယာနေတယ်တကယ်ဆိုရင်အရှင်ဘုရားကတဝါမှမရသေးဘူးအရှင်ဘုရားတို့ဘဏ္ဍဝါရှိပါပြီလေဖေဟာစသည်မေးပြီးတော့အရှင်ဘုရားကဝေယဝဇ္ဇလုတ်ပေးရမယ့်ကိစ္စအခုတော့အရှင်ဘုရားတဲ့ဝါကြီးတဲ့သူတွေကဝေယဝဇ္ဇလုတ်ပေးနေတာခြေဆုပ်လက်နေပြုတ်ပေးနေတာကိုအရှင်ဘုရားကတာယာနေတယ်အရှင်ဘုရားကတော့အရှင်ဘုရားဟာတော်တော်မိုက်တဲ့ကိုယ်တော်ပဲစုဆုံးမရခက်တဲ့ကိုယ်တော်ပဲအထူးပါနားမလဲတဲ့ကိုယ်တော်ပဲကိုယ်ပမာဏကိုယ်မသိတဲ့ကိုယ်တော်ပဲအရှင်ဘုရားဟာကိုယ်ပမာဏကိုယ်မသိဘူးကိုယ်နေရာကိုယ်နားမလဲဘူးအကြောခံရမယ့်နေရာမဟုတ်အကြောခံထိုက်တဲ့ပုဂ္ဂိုလ်မဟုတ်ပါပဲနဲ့အကြောခံရမယ့်နေရာမှာနေပြီးတော့သူများကြောရာကိုမိမိကြီးခံနေတယ်မိမိကြီးตายနေတယ်အကြောခံထိုက်တဲ့အရေးသေးမရှိပဲနဲ့သူများကြောရာကိုညီပြီးတော့ตายနေတယ်ကိုရောဟာတော်တော်ကိုအထူပါနားမလဲတဲ့သူကိုနေရကိုနားမလဲတဲ့သူပဲပြောတော့ဟိုကိုရောကမကြည်မနဲ့ဖြစ်တယ်နေစမအောင်ရှင်များတို့ဒီဇေတဝန်ကြောင်းလာတာဘာလို့ဖို့လာတာတော့မြတ်စွာဘုရားဖူးမြော်ရင်လို့လာတာပေါ့မြတ်စွာဘုရားဖူးမြော်ရင်လို့လာတာဆိုရင်မြတ်စွာဘုရားနဲ့ကျုပ်နဲ့ဘာတော်ရင်မှထင်းနေလို့လေဖះနဲ့ကျုပ်နဲ့ကညီကိုဝန်းဝဲတော်တာသူသားအရင်အချာကြီးကိုရောတို့ကျုပ်ကြောင့်ကောင်းကောင်းသိစီရမယ်ဆိုပြီးတော့သင်္ကန်းကြီးဘူဒီပတိနဲ့မျက်ရည်ပေါက်ကြီးငယ်တွေကြာပြီးတော့မြတ်စွာဘုရားတင်းတုံးနဲ့ကန္နာကုရီကျောင်းတော်စီကိုထွက်သွားတယ်။အဲဒီမှာနေဘေးရယဟန်တော်တွေကလည်းပဲဒီကုရတော်ကလီကမာပလီပလာတွေတော့ရှောက်ပြောတော့မှာပဲဆိုပြီးတော့တအူကြီးလိုက်သွားကြ။မြတ်စွာဘုရားရှင်ရှေ့လဲရောက်ရောငိုကြီးချက်မနဲ့ဖြစ်နေတာပေါ့လေ။အဲ့တော့မြတ်စွာဘုရားရှင်ကမေးတယ်။တိဒ္ဓယဟန်ကြီးဘာဖြစ်လာတာလဲ။ဒီကုရတော်တွေတပည့်တော်ကိုဆဲတယ်ဖေဟာ။ပြောတော့ဘေးရကုရတော်တွေမေးတယ်။အရှင်ဖျားတို့သူပြောတာဟုတ်ရဲ့လား။အဖြစ်ပြက်လေးမေးတော့အဖြစ်ပြက်လေးပြန်ပြောပြတာပေါ့။အကြောင်းဆုံးသိရတဲ့အခါမှာအမှန်ကတော့မြတ်စွာဘုရားကသိပြီးသားပါပဲသိကြအောင်လို့မေးတာတက်တည်အနေနဲ့မေးတာပေါ့အဲ့ဒီမှာနေမြတ်စွာဘုရားကတိဋ္ဌယဟန်တကယ်တော့သင်မာတာသင်ဟာကိုယ်နေရကိုယ်နားမလဲတာကိုယ်ပမာဏကိုကိုယ်မသိတာအကြောခံတိုက်တဲ့နေရာမှာမနေသင့်ပါပဲနဲ့အကြောခံနေရာမှာနေပြီးတော့သူများကြောတာတွေသူများဝေယဝဆတ်လုပ်ပေးတာတွေသူများခြေဆုပ်လက်နေပြူတာတွေကိုငြိမ်းခံနေတယ်တာယာနေတယ်တကယ်တော့သင်မာတာပဲသင်မာပဲအပြည့်ရှိတယ်ဒီယဟန်တော်ဒီမှာအပြည့်မရှိဘူးအဲ့တော့သင်မှာသာအပြစ်ရှိတဲ့အတွက်သင်ကသာမှားတာဖြစ်တဲ့အတွက်ကြောင့်သင်အမှားကိုသူတို့ကိုဝန်ချတောင်းပန်လိုက်ပါသင်ရဲ့အပြစ်တွေကိုဝန်ချတောင်းပန်လိုက်ပါလို့မြတ်စွာဘုရားကခိုင်းနေဒါပေမဲ့တိတ္တယဟန်ကဘာဖြစ်လို့တောင်းပန်အမှားလဲဗျာသူတို့ကတပည့်တော်ကိုဆဲတာပဲသူတို့ကတပည့်တော်ကိုအပြစ်ပြောတာပဲဘာလို့တောင်းပန်အမှားလဲမဟုတ်တိတ္တယဟန်သင်မှားနေတာမှားလို့မှားတဲ့အကြောင်းထောက်ပြတာဟာဆဲတာမဟုတ်ဘူးသင်မှားနေတဲ့အတွက်ကြောင့်အမှားကိုဝန်ခံလိုက်ပါတောင်းပန်လိုက်ပါတဲ့တဲ့ဝါကြီးတဲ့သူတွေကဝိယဝဆဆောင်ရွက်ပြီးတာကိုငြိမ်းခံတာယာနေတာတွေကိုလည်းပြန်ပြီးတော့တောင်းပန်လိုက်ပါသူတို့ကိုမချေမငံပြန်ပြောတာတွေလည်းတောင်းပန်လိုက်ပါဘာဖြစ်လို့တောင်းပန်မှလဲဖေဖေတပည့်တော်မတောင်းပန်နိုင်ဘူးနဲ့မတောင်းပန်နိုင်ဘူးဆိုတဲ့အကြောင်းပဲညင်းတာပဲအဲ့ဒီမှာညက်ဆော်ဖက်ရှင်ကသင်ဟာအခုမှပြောရဆိုရခက်တာမဟုတ်ဘူးဆုံးမရခက်တာမဟုတ်ဘူးအခုမှအထူမှနားမလဲတာမဟုတ်ဘူးကိုယ်နေရကိုယ်မသိတာမဟုတ်ဘူးခိုးတော့ကလည်းဒီလိုပဲဖြစ်ခဲ့ဦးတယ်ဆိုပြီးတော့အတိတ်ကဇတ်တော်လေးပြန်ပြောတာပေါ့ဇတ်တော်ကတော့မပြောတော့ဘူးနော်နာရတကြီးတဲ့နဲ့ဒီဝိလာရေးတဲ့ယေသိနဘဇေယျတစ်ခုမှတေးကြရင်ညဘက်အပေါ်ပါထသွားရင်လည်းခေါင်းနစ်မိတာရင်ပြန်တက်တော့လည်းမင်းနစ်မိတာရယ်လीအဲ့ဒီဇတ်တော်လေးအဲ့ဒီဖြစ်ပြက်လေးပြန်ပြောပြတော့မှတိတ်တရရန်ကလည်းပြုံးပြုံးမြုံးမြုံးနဲ့ဩငါအခုမှဆိုဆုံးမခက်တာမဟုတ်ပါလားအခုမှကိုယ့်နေရာကိုနားမနေတာမဟုတ်ပါလားခိုးတော့ကလည်းဒီလိုရှိခဲ့ဘူးပါလားနဲ့မြတ်စွာဘုရားရှင်ကပြောပြတော့အတိတ်ဘဝအဖြစ်ပြက်လေးနဲ့ပါပြန်ပြည့်ပြတော့သဘောကျသွားပြီးတော့အဲ့ဒီကြတော့မှစိတ်ထားလေးနူးညံ့သွားပြီးတော့တောင်းပန်လိုက်တယ်။တောင်းပန်လိုက်တော့ပြောရဆိုရလွယ်ကူတဲ့သူဖြစ်သွားတယ်။တရားဆုံးမကိုလက်ခံနေတဲ့သူဖြစ်သွားတယ်။တရားဆုံးမနဲ့လိုက်နာကျင့်သုံးလိုက်တဲ့အတွက်ရာသင်ရိုက်တဲ့တရားတွေလည်းရသွားတယ်။ပြောချင်တာကတော့သူကတော့ကိုပြောနေတာဖြစ်တဲ့အတွက်သူကတော့ကောင်းသောစကားကိုစူတော်မူသောမြတ်စွာဘုရားမှန်ပေမဲ့လို့မှန်လဲမှန်အကျိုးလေးရှိတယ်ဆိုရင်သူတော်ဘာမနစ်သက်ပေမဲ့ပြောတော်မူသောမြတ်စွာဘုရားကိုယ်သွေးသားအရင်ချာပဲကိုနေရာကိုနားမလဲတဲ့သူပဲကိုပမာဏကိုမသိတဲ့သူပဲစုံစုံမရခက်တဲ့သူပဲပြောရခက်တဲ့သူပဲတော်တော်ဒုံဝေးတဲ့သူပဲ ਨੇ ပြောတာအပြစ်ပြောတာပဲလေဒါပေမဲ့လို့လည်းပဲကောင်းစီခြင်းလို့ပြောတာဆိုတော့အဆိုးပြောတာလားအကောင်းပြောတာလားအကောင်းပြောတာအကောင်းပြောတာကိုပဲအတိတ်ကဇတ်တော်လေး ਨੇ အဲ့ဒီဇတ်တော်လေးကတော့မင်းကမေတ္တာတရားကြောင့်ပြောတော့ပြောခဲ့မိသလားတော့မပြောတတ်ပါဘူးเนาะ
ဖတ်ဖူးတဲ့သူတွေကြားနာဖူးတဲ့သူတွေရှိပါလိမ့်မယ်အဲ့ဒီဇက်တော်လေးကလည်းအမြဲတမ်းမှပြုံးရွှင်စရာကောင်းတယ်အရာပြပြနဲ့ရည်စရာကောင်းတယ်ပေါ့ပြုံးရွှင်စရာလေးလည်းကောင်းတယ်ဖြစ်ပြလေးဆိုတော့ဟိုတိတ်တယဟန်လေးလည်းစိတ်တည်ပြောင်းလဲသွားတာပေါ့အကောင်းလည်းပြောတယ်အပြောလည်းကောင်းတယ်တပ်ပညာဉာဏ်တော်ကြီးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့အတိတ်ဘဝအပေါင်းများစွာကိုထုတ်ချင်းပေါက်မြင်နေတဲ့ပုဂ္ဂိုလ်ဆိုတော့အခုလက်တလုံးကြုံတွေ့ရတဲ့ဖြစ်ပြလေးနဲ့ပတ်သက်လို့ဒီဖြစ်ပြလေးကိုပြည်လည်သွားအောင်ဆင်ပြေသွားအောင်စကားပြောတော့မယ်ဆိုရင်အတိတ်ကအကြောင်းလေးပါထည့်ပြောဖို့လိုအပ်တယ်ဆိုရင်အတိတ်အကြောင်းလေးပါချက်ချင်းသိပြီးတော့အတိတ်အကြောင်းလေးကိုပါထည့်သွင်းပြီးတော့ပြောပါလေအကြာကြီးစဉ်းစားပြီးတော့ငါဘယ်လိုပြောရကောင်းမလဲဘယ်လိုပြောရကောင်းမလဲအကြာကြီးစဉ်းစားပြီးတော့မှစဉ်းစားရင်စဉ်းစားရင်နဲ့မှဟိုးဘဝကဟာမျိုးပြန်မြင်တာမျိုးမဟုတ်ဘူးလက်တလုံးကြုံတွေ့တဲ့အဖြစ်အပျက်ကိုမြင်လိုက်တဲ့နေ့ဒီပိုင်းနဲ့သူနဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံးထုတ်ချင်းပေါင်းဒူးယူပေါင်းမြင်တော့တာပဲသူကရကုံတော်ပွိုင်းနဲ့တွဲပြီးတော့ပါနေတဲ့ကတမ္ပန်သမုဒ္ဓကုံတော်ပဲသိစရာအလုံးကိုအမှန်တိုင်းကိုပိုင်ဉာဏ်ဖြင့်သိတော်မူသောမြတ်စွာဘုရားကိုယ့်ရဲ့အတိတ်ဘဝအကြောင်းအရာတွေလည်းထုတ်ချင်းပေါက်သိတယ်လို့ပဲတတဝဝေနည်းတူးချင်းတယောက်ချင်းရဲ့အတိတ်ဘဝပေါင်းများစွာကဖြစ်ခဲ့တဲ့အဖြစ်အပျက်တွေအလုံးကိုလည်းပဲအသေးစိတ်နာမည်ကအစနော်ပြန်ပြောတာနာမည်တွေပါပါတယ်အဲ့ဒီဘဝတုန်းကဘယ်နာမည်နဲ့ဘယ်နာမည်နဲ့ယသိရဲ့နာမည်တွေအတိတ်ကပြန်ပြောတာပဲအဲ့တော့အဲ့ဒီလိုအသေးစိတ်ကိုပဲအတိတ်ကသိနိုင်စွမ်းနဲ့ဉာဏ်ပညာနဲ့ပြည့်စုံတော်မူတယ်တပ်ပညာဉာဏ်တော်ရဲ့အစွမ်းသတ္တိပဲပေါ့အကောင်းလဲပြောဖို့ပြောလဲကောင်းဖို့ဆိုတာကဉာဏ်ပညာကြီးမားမှပြောလို့ရတာဒီပြောတဲ့ပြောထိုက်တဲ့ဇာတ်မပြောတဲ့မပြောထိုက်တဲ့ဇာတ်ဆိုတာလဲသိရတယ်ပြောတဲ့ပြောထိုက်တဲ့ပုဂ္ဂိုလ်မပြောတဲ့မပြောထိုက်တဲ့ပုဂ္ဂိုလ်ဆိုတာလဲသိရတယ်ပြောတဲ့ပြောထိုက်တဲ့အချိန်မပြောတဲ့မပြောထိုက်တဲ့အချိန်ဆိုတာလဲသိရတယ်ဇာတ်ကိုလည်းသိရတယ်ပုဂ္ဂိုလ်ကိုလည်းသိရတယ်အချိန်ကိုလည်းသိရတယ်အကြောင်းအရာအချက်လက်တွေလည်းသိရတယ်ပေါ့ပစ္စုပန်လက်တော်နဲ့ဆိုင်တဲ့အကြောင်းအရာလေးပြောယူနေသူတို့ဘာတရားသိတော့မယ်ဆိုတော့လည်းပဲပစ္စုပန်တည့်တဲ့အကြောင်းအရာလေးပဲပြောတာပေါ့အတိတ်အကြောင်းအရာလေးနဲ့ပါဆက်ဆက်ပြီးပြောမှတရားရတော့မယ်ဆိုရင်လည်းပဲအတိတ်အကြောင်းအရာလေးနဲ့ပါဆက်ဆက်ပြီးတော့ပြောတယ်တရားဟောတိုင်းအတိတ်ကဇတ်တော်ကြီးအများနဲ့ထည့်ပြောတာတော့မဟုတ်ပါဘူးလိုအပ်မှထည့်ပြောတာပါအနာဂတ်ကိုပါထည့်ပြောမှတရားရမယ်သူဆိုလည်းအနာဂတ်ကိုပါထည့်ပြောတယ်ပေါ့ခုနအရှင်ဒီဝရနဲ့ပတ်သက်လို့ရှိရင်ငရဲတိကြပေါ့ကြားမယ်သူဘာညာနဲ့အနာဂတ်ကိုကျူပြီးတော့ပြောလိုက်တာပဲလက်တလို့တော့အရှင်ဒီဝရကမကြိုက်ဘူးပေါ့မနစ်သက်ဘူးပေါ့ဒါပေမဲ့လို့နောက်ပိုင်းမှာတော့ဒီစကားလေးထပ်တလဲလဲစိတ်ထဲမှာထင်အားကြီးနောက်ပိုင်းအမြင်မှန်ရပြီးတော့မြတ်စွာဘုရားရှင်ကိုလာပြီးတော့တောင်းပန်နေမင်းချင်းဆိုင်ဆုံတွေ့ပြီးတော့တောင်းပန်ခွင့်မရအောင်အကုသိုလ်ကံကကြီးလွန်အားကြီးတဲ့တို့ကြောင့်မြတ်စွာဘုရားရှင်ကိုဖူးမြည်ရမယ့်ကံလုံးဝမရှိတော့ဘူးဒါကြောင့်ကြောင်းရဲ့အပြင်ဘက်မှာပဲမြည်မြူသွားရတယ်ဒါပေမဲ့စကားပြောနိုင်သေးတဲ့အချိန်ဒီလိုလုံးမြည်မြူသေးဘူးနဲ့စကားပြောနိုင်သေးတဲ့အချိန်မှာသူရဲ့အယိုးဒီအည်ဒီအသွေးဒီအသားဒီနဲ့မြတ်စွာဘုရားရှင်ကိုစီကံပါれမြတ်စွာဘုရားရှင်သာလင်အားကိုးရာအစင်မှန်မဲလို့အတိမတ်ပြုပါれလို့တဏ္ဍကုံစောင့်တည်သွားတယ်။ယဟန်ဖြစ်ပြီးတဏ္ဍကုံစောင့်တည်လို့ပြောတော့တမျိုးဖြစ်နေမှာပေါ့နော်။ဖရာသာလင်အားကိုးရာအစင်မှန်မဲဆိုတာကိုယုံကြည်ပါれကြည်ကြည်နဲ့နဲ့ကြည်လက်ခံပါれအတ္တဓမ္မလက်ခံပါれဆိုတာကိုထုတ်ဖော်ပြီးတော့ပြောသွားတယ်။သူရဲ့အပြစ်တွေကိုလည်းဝန်ချတောင်းမနဲ့မြတ်စွာဘုရားရှင်ကိုလည်းစီကတ်သွားတယ်။ငါကိုယ်တော့ကတော့ရန်လုံနေတာလေအမုံတရားလက်ကင်ထားမုံဆွဲဆွဲပြီးတော့ဒါယောဂုံနဲ့ဘွားကဆွဲခဲ့တဲ့မုံဆွဲပေါ့ခုနကဝေယဝဆလုပ်ကြတယ်စိမ်းမြဝေယဝဆအဖွဲတချို့မှလည်းပဲရင်ဘက်မှာမုံဆွဲဆိုတာလေးရေးထားတယ်နော်ဒီမုံဆွဲရုပ်ရှင်ဇာတ်ကလေးကနာမည်ကြီးနေတော့မုံဆွဲအာမုံဆွဲဇာတ်ကအားပြီးတဲ့သဘောနဲ့ဝစ်ဆင်ထားကြတာပါမုံဆွဲကိုကိုကိုမုံဆွဲကြီးရဲ့လူလူပြောတာမဟုတ်ပါဘူးနော်အဲ့တော့ရွေးကုန်တဲ့ဘဝကလေးကဆွဲခဲ့တဲ့မုံဆွဲကြောင်လို့မြတ်စွာဘုရားရှင်နဲ့တွေ့တဲ့ဘဝတိုင်းမှာငါကဘဝဆိုတော့သူ့စိတ်ကအကောင်းပဲဖះတွေ့လိုက်တဲ့နဲ့အလူလူနေမုံတဲ့စိတ်ကြီးဖြစ်ပြီးတော့တခြားလူတွေအပေါ်မှာကောင်းပြီမယ်လို့မြတ်စွာဘုရားရှင်အပေါ်ဆိုရင်ဘရောမမကောင်းဖះတစ်ယောက်တည်းဖះအလောင်းတော်တပါးတည်းပေါ်မှာပဲကွက်ပြီးတော့ကိုသိုးနေတာဒါကြောင့်အဆွဲတွေဟာအင်မတန်ကြောက်ဖို့ကောင်းနေအရှင်ဒီဝရဟာလည်းတကယ်တော့ဒါအတိတ်ကနှစ်သိန်းချီနော်ကဘာပေါင်းနှစ်သိန်းချီတော့ပါရမီဖြည့်ခဲ့ပြီးသားနောက်ထပ်ကဘာတသိဘာတမီဖြစ်ပြီးပိစိကဗုဒ္ဓအရှင်မြတ်ကြီးတစုဖြစ်နေလောကမှာပွင့်ထွန်းပေါ်ပါအောင်မယ်ပိစိကဗုဒ္ဓအရှင်မြတ်တစုဖြစ်မယ်ဒါပေမဲ့လို့ရေကုန်တဲ့ဘဝတုန်းကဆွဲခဲ့တဲ့မုံဆွဲလေးကဘဝဆက်ဆက်ပါလာတဲ့ခါကျတော့ကျန်တဲ့သူတွေပေါ်မှာအမြဲတမ်းကောင်းမိမယ်လို့စိတ်ကောင်းထွန်းထွန်းကောင်းရှိပြီမယ်လို့မြတ်စွာဘုရားရှင်နဲ့တွေ့လိုက်ပြီးဒါသူဟာရေကုန်တဲ့ဘဝတုန်းကငှက်ရှုကလူတော်တဲ့လူပဲလို့ဘယ်မှတ်မိပါမလဲမမှတ်မိပါမယ်စိတ်ထဲမှာဆွဲနေတဲ့အစကြောင့်ဒီလူမြင်တဲ့နေ့ကိုအလိုလိုမုံတရားတွေကပေါ်လာပြီးတော့ပြဒနာရှာတယ်ဒုက္ခတွေပြီးတယ်မြင့်မာတယ်အမျိုးမျိုးအကုသိုလ်တွေကျူးလွန်တယ်ဒ
တချို့ဘွားတွေဆိုရင်ကိုသားအရင်ဖြစ်မှလင်းတဲ့ကိုပဲလက်ဖြတ်ချီဖြတ်ခေါင်းဖြတ်တဲ့ဖြစ်ဖြစ်ဒီလေရှိခဲ့ဘူးတဲ့တခြားသားဆိုတော့ချစ်ပေမဲ့ဒီသားကြမှာမြင်လိုက်တာနဲ့ရုပ်ဆိုးလို့လည်းမဟုတ်ယုတ်ကလေးကချောပါတယ်မဖြစ်ချင်းခဲ့တဲ့ဘာမျိုးတွေကြောင့်အမြဲတမ်းတင့်နေတဲ့ပဲကြက်တီရှိတယ်ဒါပေမဲ့လို့ဒီကလေးဘလောက်ပဲချစ်စရာကောင်းကောင်းမြင်တဲ့နဲ့ကိုလူလူနေမုန်းနေတော့တာမုန်းဆွဲဆိုတာအမြဲတမ်းကြောက်စရာကောင်းတယ်မုန်းဆွေးကြောင့်မလို့မြတ်စွာဘုရားပေါ်မှာကန့်လန့်တိုက်ပြီးတော့ပြင်မာပြီမယ်လို့မြတ်စွာဘုရားပြောလိုက်တဲ့သေချာပေါက်ငရေကြမယ်သူပဲတကဘာလုံးငရေခံရမယ်သူပဲဘရောမှဒီဘဝအနေနဲ့ဘရောမှကုစားလို့မရတော့တဲ့သူပဲလို့အမှန်ကတော့အမားဆိုတာကကုစားလို့ရရမှာနော်အမားတစ်ခုကျွလို့မိတယ်မှားရင်မှန်မှန်သိရင်ပြန်လဲကုစားလို့ရရမှာပေါ့ဒါပေမဲ့အရှင်ဒီဝရိုက်ရဲ့ရုပ်နံခန္ဓာအစင်မှာစံချီတင်မြင်လေးလောက်တောင်မှကောင်းကွက်လေးမရှိတော့တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကဒီစကားကိုပြောတာပါတဲ့ဒါကြောင့်မလို့ဘရောမှကိုဒီဝမှာဘလူမကုစားလို့မရတော့တဲ့သူဘလူမပြင်ပြင်လို့မရတော့တဲ့သူဒါကြောင့်မလို့မြတ်စွာဘုရားရှင်ကအဲ့လိုမိန်တော်မူတယ်အဲ့လိုမိန်တဲ့အတွက်ကြောင့်ပဲဒီခဏဒီမှာတောင်းပန်တဲ့ကုသိုလ်ရဲ့မြတ်စွာဘုရားရှင်ကိုစီးကတ်တဲ့ကုသိုလ်ရဲ့ဒီကုသိုလ်နှစ်ခုလေးပြုလိုက်မိတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ပေါ်မှာပြင်မာထားတဲ့အကုသိုလ်တွေကြောင့်ဝီစီငရဲ့ကြားပြီးမယ်လို့ဝီစီငရဲ့ကလွတ်လာတဲ့အခါမှာကဘာတသိက်ထပ်ပြီးတော့ပါရမီဖြည့်ပစ္စကဘုရားရှင်မဖြစ်တဲ့ကျွတ်တန်းဝင်လိမ့်မယ်။မှန်ပေမဲ့လို့အကျိုးရှိတဲ့ဇာတကားကိုသူတော်ဘာမကြိုက်ပေမဲ့လို့လည်းပဲမြတ်စွာဘုရားပြောပါတယ်။ခုနတိတ်တယဟန်နဲ့ပတ်သက်လို့ရှိရင်လေတိတ်တယဟန်အပြောခံတဲ့ယဟန်ကမကြိုက်ပါဘူးမနှစ်သက်ပါဘူးသဘောမကျပါဘူး။မြတ်စွာဘုရားရှင်ကိုတော့မှမကြည်မနှက်နဲ့စိတ်တူသေးတဲ့စိတ်ဆိုးသေးတဲ့ဒါပေမဲ့လို့မြတ်စွာဘုရားရှင်ကကြက်ကြလက်ကြနဲ့စိတ်ဝင်စားဖြစ်အောင်တိကျပြောလိုက်တော့အကောင်ပြောတဲ့စကားကိုပဲအပြောကောင်းကောင်းလေးနဲ့ပြောလိုက်တဲ့အခါကျတော့စိတ်ထားနူးညံ့ပြောပြောင်းသူတော့ပြီးတော့ပြန်လည်ပြုပြင်ပြင်သွားတယ်။မှန်ပြီးတော့အကျိုးရှိတဲ့စကားဆိုရင်သူတို့ကမကြိုက်ပြီမလဲပြောပါလေ။စကား6ခွန်းလူနှိုက်ထွန်းဆံပေါ်လီကြားဘူးတယ်မလား။စကား6ခွန်းလူနှိုက်ထွန်းပြီးတော့နောက်ဆံပုတ်ကပါလေထပ်ဆက်မယ်ဆိုရင်လေရထားမှာနော်စကား6ခွန်းလူနိုင်ထွန်း၄ခွန်းကိုပဲ2ခွန်းတယ်ဆိုကြည့်ပါအောင်3ခေါစကား6ခွန်းလူနိုင်ထွန်းလေးခွန်းကိုပဲနှစ်ခွန်းတဲတဲဆိုတာကတော့နှစ်ခွန်းကိုပဲပြောပါလို့ပြောတာတညတ်တတဲပေါ့နော်စကား6ခွန်းဆိုတာကသူကရကတော့စပွားကလေးကပါပါတယ်မှန်လဲမမှန်အကျိုးလည်းမရှိတဲ့စကားကိုဆိုတော့မမှုတော့မြတ်စွာဘုရားမှန်ပေမဲ့လည်းအကျိုးမရှိတဲ့စကားကိုဆိုတော့မမှုတော့မြတ်စွာဘုရားမှန်လဲမှန်အကျိုးလည်းရှိတဲ့စကားကိုသာဆိုတော့မမှုတော့မြတ်စွာဘုရားဆိုတော့အခြေခံအကြဆုံးစကားကတော့၃မျိုးရှိတာပေါ့၃ခွန်းလို့ပြောရမှာပေါ့လေဆောင်းပုတ်တိုင်းပြောရင်တော့သုံးမျိုးရှိတယ်။မှန်လဲမှန်အကျိုးလည်းမရှိတဲ့စကားရဲ့မှန်ပေမဲ့အကျိုးမရှိတဲ့စကားရဲ့မှန်လဲမှန်အကျိုးလည်းရှိတဲ့စကားရဲ့လို့စကားကသုံးမျိုးရှိတယ်။အဲ့ဒီသုံးမျိုးတစ်မျိုးချင်းတစ်မျိုးချင်းမှသူများကြိုက်တဲ့စကားသူများမကြိုက်တဲ့စကားဆိုတော့နှစ်မျိုးကွဲသွားတော့သုံးနှစ်လီ6ဆိုတော့စကားဘယ်နှခွန်းဖြစ်သွားလဲ6ခွန်းဖြစ်သွားတယ်အသေးစိတ်ပြောမယ်ဆိုရင်သူမှန်လဲမှန်မှုအကျိုးလည်းမရှိဘူးဒါပေမဲ့သူများကြိုက်တဲ့စကားမှန်လဲမှန်မှုအကျိုးလည်းမရှိဘူးဒါပေမဲ့သူများမကြိုက်တဲ့စကားနှခွန်းဖြစ်သွားတာပေါ့မှန်ပေမဲ့လို့အကျိုးမရှိဘူးဒါပေမဲ့သူများကြိုက်တဲ့စကားမှန်ပေမဲ့လို့အကျိုးမရှိဘူးဒါပေမဲ့သူများမကြိုက်တဲ့စကားနှခွန်းဆိုတော့၄ခွန်းဖြစ်သွားပြီနောက်ဆုံးတကယ်ပြောတဲ့တခွန်းမှလည်းပဲမှန်လဲမှန်အကျိုးလည်းရှိသူများကြိုက်တဲ့စကားမှန်လဲမှန်အကျိုးလည်းရှိသူများမကြိုက်တဲ့စကားဆိုပြီးတော့နှခွန်းကွဲမသွားဘူးလားအဲ့တော့ပေါင်းလိုက်တော့စကား6ခွန်းစကား6ခွန်းလူနိုင်ထွန်းနဲ့လူလောကမှာစကားကတော့6မျိုးရှိပါတယ်6မျိုးပြောလို့ပြောတာရှိကြပါတယ်တဲ့ဒါပေမဲ့လို့လည်းပဲလေးခွန်းကိုပဲနှစ်ခွန်းတည်းမှန်လဲမမှန်အကျိုးလည်းမရှိဘူးသူများကြိုက်မကြိုက်ဆိုတဲ့နှစ်ခွန်းရဲ့မှန်ပေမဲ့အကျိုးမရှိသူများကြိုက်မကြိုက်ဆိုတဲ့နှစ်ခွန်းရဲ့လေးခွန်းအဲ့ဒီလေးခွန်းကိုတော့ပယ်လိုက်ပါတဲ့မှန်လဲမှန်အကျိုးလည်းရှိတယ်သူများကြိုက်တဲ့စကားရဲ့မှန်လဲမှန်အကျိုးလည်းရှိတယ်သူများမကြိုက်တဲ့စကားရဲ့ပဲပြောပါမကြိုက်တဲ့စကားဆိုတာကတော့ကိုပြောရှင်တာနဲ့ပဲဟိုအကျိုးရှိစေချင်လို့ပြောတာပဲဘာဖြစ်လဲဆိုပြီးတော့လေတစ်ချိန်လုံးပြောစရာတော့မလိုဘူးနော်တကယ်အကျိုးရှိမရှိဆိုတာကိုသိတဲ့အသိဉာဏ်လေးလေလူအပ်တယ်တခါတည်းကျတော့မှန်လဲမှန်တယ်အကျိုးလည်းရှိတယ်ဒါပေမဲ့လူကြိုက်မှာမဟုတ်ပါဘူးလीဆရာလုပ်တယ်ထင်းနေပါလိမ့်မယ်လीနေရာတကာပြောတယ်ဖြစ်နေပါလိမ့်မယ်လीနေရာတကာပါတယ်ဖြစ်နေပါလိမ့်မယ်လीဘုကုစားလို့ပြောခံနေရပါလိမ့်မယ်လीဘုကုမှာဟောတာဆိုတော့အာနာစရာနော်
ဘကုစားလို့ပြောခံနေရမှာမဆိုးပါလေဆိုပြီးတော့ပြောမယ်ဆိုပြောလို့ရပါလေနဲ့ကိုပြောလိုက်လို့ရင်တကယ်လည်းအကျိုးရှိနိုင်ပါလေနဲ့မပြောဘဲနဲ့ရင်ကုန်နှုတ်ပိတ်နေလိုက်တယ်ဆိုရင်သူတစ်ပါးမှာကောင်းကျိုးတွေနစ်နာမသွားဘူးလားနစ်နာသွားတယ်ဒါကြောင့်မလို့ဉာဏ်ပညာဟာအင်မတန်အရေးကြီးတာနေရာကဆရာလူတယ်လို့ထင်မှဆိုးတယ်ဆိုတာအမှန်တော့ကိုအကျိုးပဲကိုကြည့်လိုက်တာပဲသူများဘလို့ထင်ထင်တကယ်အကျိုးရှိနိုင်တယ်ဆိုတော့ကိုကပြောရမှာပဲနေရာကတော့ပြောစရာမလိုဘူးအချိန်ဤအချိန်ခါနဲ့ပို့ကိုကိုကြည့်ပြီးတော့မှန်လဲမှန်နဲ့အကျိုးလဲရှိတယ်ဆိုတော့လက်တော်အနေနဲ့မကြိုက်ပေးမယ်လို့သဘောမကျပေးမယ်လို့ကိုစိတ်ဆိုးခြင်းစိတ်ဆိုးပေးမယ်လို့နောက်ဆုံးတစ်သလုံးမခေါ်ရင်တော့မခေါ်တော့တာမျိုးဖြစ်ချင်းဖြစ်သွားပေးမယ်လို့သူ့အတွက်အကျိုးရှိတယ်ဆိုရင်တော့မခေါ်ရင်လဲနေပါစီစိတ်ဆိုးရင်လဲနေပါစီပြောရမှာပဲဆိုပြီးတော့ပြောရမှာပဲပြောရစွေးနေမှာတော့မေတ္တာနဲ့တော့ပြောရမှာပေါ့နော်ဒေါသနဲ့ပြောတာမဟုတ်ဘဲနဲ့မေတ္တာလေးနဲ့ကရုဏာလေးနဲ့နားဝင်အောင်တော့ပြောရမယ်လက်တော်လက်မခံပေးမယ်လို့လည်းပဲတစ်ချိန်ချိန်မှာတော့လက်ခံသွားလိမ့်မယ်ဒါကြောင့်မလို့မှန်ပေးမယ်လို့အကျိုးရှိတဲ့စကားဆိုရင်တော့သူများကြိုက်လည်းပဲမြတ်စွာဘုရားပြောပါတယ်မကြိုက်လည်းပဲပြောပါတယ်အကျိုးရှိတဲ့စကားဆိုတဲ့နေရာမှာလည်းပဲမေဖို့နိဗ္ဗာန်ညရသွားတာမျိုးလူချမ်းသာနဲ့ချမ်းသာမြမချမ်းသာတွေရသွားတာမျိုးကောင်းရသူကတိရောက်သွားတာမျိုးပစ္စုပန်မှာလည်းပဲစိတ်နေစိတ်ထားလေးတွေကြီးကြီးမြင့်မြတ်သွားတာမျိုးကုသိုလ်တရားတွေတိုးပွားသွားတာပါရမီတွေဖြည့်ဖြည့်တမ်းမျိုးမတယ်မဟုတ်ဘူးတာမန်လောကီကောင်းကျိုးလေးတွေရသွားစီမဲ့စကားမျိုးဆိုရင်လည်းပဲတကယ်လိုအပ်တယ်ဆိုရင်တော့ပြောတယ်ဒါလည်းပဲတပည့်ညီတော်ညံတော်ကြီးရဲ့အစွမ်းသက်တည်ပါပဲတပည့်ညီတော်ညံတော်ကြီးနဲ့အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးလုံးကိုထုတ်ချင်းပေါင်းဒိုးရိုးပေါင်းမြင်တဲ့ပြီးတဲ့ဉာဏ်ပညာအစွမ်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့ဒီစကားကိုပြောလိုက်လို့ရှိရင်အကျိုးရှိသလားမရှိဘူးလားတကယ်ပဲအကျိုးဖြစ်ထွန်းမလားမဖြစ်ထွန်းဘူးလားဆိုတာကိုသိတဲ့အတွက်ကြောင့်ပြောဖို့လိုအပ်လို့ရှိရင်သူတော်ဘာကအထင်သေးစရာလူလူဖြစ်နေပေမဲ့လို့မြတ်စွာဘုရားပြောတာပဲဒါမြတ်စွာဘုရားရှင်လက်ထက်တုန်းကတရားမင်းကြီးစုတီရမဲ့နမိတ်တွေထင်လာတဲ့အခါကျတော့မြတ်စွာဘုရားရှင်စီကိုလာဖူးတယ်လာဖူးတဲ့အခါကျတော့သူတယောက်တည်းလာဖူးလို့ရှိရင်အတွေ့မခံမှဆုလို့တရားမဟောမှဆုလို့ဆိုပြီးတော့နတ်ပိဿတွေတောင်းတဲ့သိမ့်နဲ့ရှိပြီးတော့ခေါ်လာခဲ့တယ်။ဒါနဲ့တင်သိစိတ်မချသေးဘူးကိုတယောက်တည်းဆိုရင်တော့လွန်ခဲ့တဲ့3ရက်လောက်တုန်းကမြတ်စွာဘုရားရှင်စီကိုလာဖူးသေးတယ်မြတ်စွာဘုရားရှင်ကလုံးဝအတွေ့မခံဘူးအတွေ့မခံမှဆိုတော့ကမတွေ့ချင်းလို့ဖလားတမပတ်ဝန်စားနေလိုက်တာပေါ့အဲ့တော့ပြန်သွားရတယ်ဒီတစ်ခါလည်းပဲမတွေ့ဘဲနေရင်တော့ခက်ရကြီးရဲ့ဒီတစ်ခါကတော့မတွေ့လို့ဖြစ်ကုန်မဖြစ်ဘူးသူတည်းမဲ့တရားတော်မဲ့နမိတ်တွေကထင်းလာပြီဖြစ်တော့တွေ့ကိုတွေ့မှဖြစ်မယ်။ငါ့မှာကြွတန်းဝင်မဲ့ကံမပါလဲပဲကြွတန်းဝင်ထိုက်တဲ့နတ်တယောက်ယောက်ကိုရည်ဝဲပြီးတော့အတွေ့ခံရင်ခံမယ်တရားဟောရင်ဟောမယ်ဆိုပြီးတော့နတ်ပိဿတိအများကြီးခေါ်သွားတယ်။တရားမဟုတ်တရားမနဲ့တည့်ရင်တည့်သွားအောင်ပေါ့။ဒါတော့မှသိစိတ်မချရသေးဘူး။မြတ်စွာဘုရားရှင်နဲ့ယင်းဒီကျွမ်းဝင်တဲ့သူခေါ်သွားရင်တော့ပိုကောင်းမယ်ဆိုပြီးတော့မြတ်စွာဘုရားရှင်နဲ့ယင်းဒီကျွမ်းဝင်တဲ့နတ်သားမြတ်စွာဘုရားရှင်ရဲ့အလုံကျွေးနတ်သားပင်စသိင်္ခနတ်သားကိုခေါ်သွားတယ်။ပါဠိတိုင်းပြောတဲ့ပင်စသီခဏတာပေါ့နော်အရက်ထဲမှာမြန်မာစကားမှာပြောတာကတော့ပင်စသိင်္ခဏတာပင်စသိင်္ခဏတာလို့ပြောတာဆိုတော့ပင်စသိင်္ခပဲထားလိုက်ပေါ့မြတ်စွာဘုရားရှင်ကသူကမကြမကြသွားတယ်ပြဒနာတွေသွားသွားမိတယ်တရားတွေသွားသွားနာတယ်မြတ်စွာဘုရားရှင်နဲ့အမြဲမပြတ်ထိတွေ့မှုရှိတယ်ဒါကြောင့်သူ့ကိုရှိရခေါ်သွားရင်တော့တွေ့ခွင့်ပြီးထန်ကောင်းရဲ့ဆိုပြီးတော့ပင်စသိင်္ခကိုရှိရနေခေါ်သွားတယ်ဒီကနေ့ခေလူကြီးလေးပဲသူ့ဆရာတော်တန်ဃာတော်ရိစီသွားတယ်ဆိုရင်ဓမ္မမို့တရားပွဲလေးပါလိရှောက်တယ်ဆိုရင်ယင်းနီးတဲ့တရားဓမ္မကိုခေါ်မသွားကြဘူးလားကိုဘသာကိုသွားရင်တော့တရားပွဲရောက်သိမ့်မသေးချာလောက်ကိုယင်းနီးတဲ့လူနဲ့ဆိုရင်တော့ရဟန်းကောင်းရဲ့ဆိုပြီးတော့ယင်းနီးကျောင်းဝင်တဲ့သူလိုက်ရှာပြီးတော့ယင်းနီးကျောင်းဝင်တဲ့သူနဲ့ခေါ်ပြီးတော့မှသွားတွေ့ကြတာမျိုးသွားရှောက်ကြတာမျိုးရှိတယ်လူပြည်မှာမှမဟုတ်ဟိုနတ်ပြည်မှာလည်းဒီတိုင်းပဲတရားမင်းကြီးကိုယ်တိုင်ကတကယ်ဆိုသူဟာသူနတ်ပြည်နှစ်ထပ်မှာသရုမရတန်ရိသာနှစ်ထပ်မှာသူဟာမင်းမဲသူကရှင်မြင်မဲ့နမတ္တပုဂ္ဂိုလ်ပဲပေါ့နမတ္တပုဂ္ဂိုလ်ကြီးဖြစ်နေပါလိမ့်နဲ့တောင်မှမြတ်စွာဘုရားရှင်နဲ့ပင်စသင်္ခါလောက်မယင်းနေတဲ့ခါကျတော့သူ့ထက်ပိုယင်းနေတဲ့ပင်စသင်္ခါကိုခေါ်သွားတယ်ခေါ်သွားရင်မကောက်ရှိရနေအရင်လွတ်လိုက်တာပေါ့ရှိပြီးအထောက်တော်အနေနဲ့အရင်လွတ်လိုက်တယ်အဲ့ဒီမှာပင်စသင်္ခါကရှိရနေသွားပြီးတော့မြတ်စွာဘုရားရှင်ကရာဇေကျူးမျိုးအိနတ်သာလလှိုင်းကူမှာတရင်သုံးနေတာဆိုတော့လှိုင်းကူနဲ့မနီးမဝေးမြတ်စွာဘုရားကြားလောက်တဲ့အတန်ကြားလောက်တဲ့နေရာနာကနေပြီးတော့သူမှပါလာတဲ့ဆောင်းလီတီးပြီးတော့တခြင်းဆူတယ်။တခြင်းတန်လေးလည်းဆုံးသွားရောမြတ်စွာဘုရားကလှိုင်းကူဝရောက်လာပြီးတော့အမောင်ပင်စသိင်္ခဏတာသင်ရဲ့ဆောင်းတန်ဟာတခြင်းတန်နဲ့တထထေးကြပါပြီလေ။သင်ရဲ့တခြင်းတန်ဟာလည်းပဲဆောင်းတန်နဲ့တထထေးကြပါပြီလေ။သင်ရဲ့ဆောင်းတန်ဟာတခြင်းတန်ကိုလွန်ပြီးတော့မသွားဘူး။တခြင်းသင်ရဲ့တခြင်းတန်ကလည်းပဲဆောင်းတန်ကိုလွန်ပြီးတော့မသွားဘူး။ဆောင်းတန်နဲ့တခြင်းတန်ဟာတထထေးကွက်တီကြပါပြီလေ။တန်စင်တဲ့စာသာကိုက်ညီပါပြီတဲ့
ဆာဒီယာဖြင့်မြတ်စွာဘုရားရှင်ရဲ့မြတ်စွာဘုရားရှင်ကမြတ်စွာဘုရားရှင်ကပြန်စားသင်္ခါရဲ့စောင့်တိခတ်တဲ့အတန်နဲ့တခြင်းဆိုတဲ့ဆွမ်းရီကိုချီးမွမ်းနေချီးကျူးတယ်ဘုရားဖြစ်နေပြီးတော့တလောကလုံးမှာမြတ်စွာကိရိတာတွေကျင်းစင်နေတဲ့မြတ်စွာဘုရားရှင်ကဒီစောင့်တန်လေးနားထောင်တခြင်းတန်လေးနားထောင်ပြီးတော့တာယာနေလိုလားလို့ထင်ရှားရှိတာပေါ့မြတ်ယဟန္တာရှင်မြတ်ယဟန္တာဖြစ်ပြီးသားဖြစ်
ကိုကြားတယ်တခြင်းတန်ကိုကြားတယ်စောင်းတန်မှန်တခြင်းတန်မှန်သိတာပေါ့စောင်းတန်တရားရမတရားဘူးသိတာပေါ့တခြင်းစာသာမှန်တယ်မမှန်ဘူးသိတာပေါ့စောင်းတန်နဲ့တခြင်းတန်ကြိုက်တယ်မကြိုက်ဘူးသိတာပေါ့ခီကြိုက်တယ်မကြိုက်ဘူးသိတာပေါ့ပိစတီရိုင်တယ်မရိုင်ဘူးသိတာပေါ့ expression ပါတယ်မပါမှန်သိတာပေါ့ဘယ်တန်ဒီညာတန်ဒီရောက်တယ်မရောက်ဘူးမျက်စောင်ပြမသိဘူးလားသိတာပဲစောင်းတန်နဲ့တခြင်းတန်တတထဲကြပါပြီတယ်လို့ပြဆသင်္ခါရဲ့အနုပညာဇွန်းကြီးကိုချီးမွမ်းနေဆိုတာဒီတခြင်းတန်ကိုတေချာနားထောင်ထားလို့ချီးမွမ်းတာပေါ့နားထောင်မထားဘဲနဲ့သူများစိတ်ချမ်းသာရင်ပြီးရောဆိုပြီးတော့လောကလူသားတွေတချို့လောကလုတ်တလူမျိုးတကယ်လဲနားထောင်မထားဘဲနဲ့ကောင်းလိုက်တာချီးမွမ်းတလူမျိုးမဟုတ်ဘူးနားထောင်မထားဘဲနဲ့စောင်းတန်နဲ့တခြင်းတန်ညီပါတယ်လို့ချီးကျူးတယ်ဆိုရင်မြတ်စွာဘုရားလင်ရန်ရောက်မှာပေါ့နားထောင်ထားလို့သာချီးမွမ်းနိုင်တာနားထောင်နေစုပဲမလို့ตายရတဲ့စိတ်တော့မရှိဘူးပေါ့ယန္တာရှိမြတ်ဒီအကောင်းဆုံးအယုန်နဲ့ကျုံလို့လောဘလည်းမဖြစ်ဒေါသလည်းမဖြစ်ကြိုက်စိတ်လည်းမဖြစ်မကြိုက်စိတ်လည်းမဖြစ်ဘူးဆိုတာကကောင်းကောင်းမှန်ဆူဆူမှန်မသိလို့မဟုတ်ပါဘူးကောင်းကောင်းမှန်ဆူဆူမှန်သိတာပေါ့သချင်းတန်လေးကြားရတယ်ဆိုရင်လေဒီသချင်းတန်ကောင်းတယ်မကောင်းဘူးတန်စင်အိမ်ပြီးမှန်တယ်မမှန်ဘူးတန်စင်နဲ့စာသာကြိုက်တယ်မကြိုက်ဘူးဒီစာသာဟာဒီတန်စင်မျိုးနဲ့လိုက်ဖက်တယ်မလိုက်ဖက်ဘူးဆိုတာယန္တာရှိမြတ်ကြီးတွေလည်းသိတာပေါ့မြတ်စွာယန္တာရှိမြတ်အာလုံးမသိတာမှမြတ်စွာဘုရားရှင်ကတော့သိတာပေါ့တပည့်ကြီးတိုင်းယန္တော်ပိုင်းရှင်ပဲဒါကြောင့်မလို့ချီးမွမ်းတဲ့စကားကိုပြောပါတယ်အကြောင်းမဲ့တက်တက်ပြောတာတော့မဟုတ်ဘူးပေါ့ဒီလောက်နဲ့ညံ့မနေသေးဘူးမြတ်စွာဘုရားရှင်ကမေးလိုက်သေးတယ်ဒီသချင်းပင်စသိင်္ခဒီသချင်းတွေဘယ်တော့ကလေးကစက်ထားတာတော့မေးတော့မှန်လားပါမြတ်စွာဘုရားသူဆိုတဲ့သချင်းထဲမှာကဖရာတရားတန်ခါရဏမသူမနဲ့ပတ်သက်တဲ့သချင်းလဲပါတယ်ရဟန္တာရှင်မြတ်တည်းရဲ့ဂုံနဲ့ပတ်သက်တဲ့သချင်းလဲပါတယ်ကာမဂုဏ်အယုန်နဲ့ပတ်သက်တဲ့သချင်းလဲပါတယ်လူရင်းတို့ရှင်းပြရတော့ဓမ္မသချင်းလဲပါတယ်အချက်သချင်းလဲပါတယ်အဲ့ဒါမြတ်စွာဘုရားကဒီသချင်းတွေဘယ်တော့ကလေးကစက်ထားတာလဲမှန်လားပါမြတ်စွာဘုရားမြတ်စွာဘုရားတတ္တတ္တဟလွန်မြောက်ရှစ်ခုမြောက်တတ္တဟဥရဝေလာတော်နေရင်စရာမြေကန်းအနီးကအစားပါလာပင်ညောင်မင်းရင်မှာတရင်သုံးတော်မူနေတဲ့အချိန်အဲ့ဒီအချိန်တုန်းကဘုရားတပည့်တော်ကနမင်းကြီးတက်ရောက်ရဲ့သမီးဖြစ်တဲ့သူရိယဝတ်ဆတာကိုချစ်နေပါတယ်ကြိုက်နေပါတယ်ဒါပေမဲ့သူရိယဝတ်ဆတာကတပည့်တော်ကိုမကြိုက်ဖ ೇನೆ မာတလိနတ်သားရဲ့သားနတ်သားတယောက်ကိုကြိုက်နေပါတယ်ဖေဟာအဲ့တော့မာတလိနတ်သားဆိုတာကတရားမင်းကြီးရဲ့လက်ယုံတစုခေါင်းဆောင်ပိုင်းမှာပါတဲ့ပုဂ္ဂိုလ်ဆိုတော့မာတလိနတ်သားရဲ့သားကိုမှချစ်နေကြိုက်နေမှာတော့တပည့်တော်နဲ့တော့ဒီတသက်ဆုံစည်းစရာမရှိတော့ဘူးအဲ့တော့တပည့်တော်လည်းအယံခံစားတဲ့အတွက်သူရိယဝတ်ဆတာနတ်သမီးလေးနေတဲ့သူ့ရဲ့ဖခင်မာတလိနတ်သားရဲ့ဘိမှန်ရှိမှသွားပြီးတော့စောင်းလီတီးပြီးတော့တခြင်းလေးဆူခဲ့ပါတယ်ဖေဟာလူပြည်မှာကိုကြိုက်တဲ့ကောင်မလေးအဆောင်ရှိအိမ်ရှိသွားပြီးတော့ဂစ်တာလေးတီးပြီးတော့သချင်းဆိုသလိုပေါ့လူပြည်မှာရင်ဂစ်တာတီးသချင်းဆိုပြီးတော့ကျူတာမဟုတ်ဘူးနော်ဟိုမှာနတ်ပြည်မှာလည်းပဲကိုကြိုက်တဲ့နတ်သမီးလေးရှိတဲ့နတ်ဘိမ်မှာရှိသွားပြီးတော့သချင်းလေးဆိုပြီးတော့ကျူတာပဲသူ့ရဲ့ခံစားချက်တွေရင်ဖွင့်တာပေါ့အဲ့ဒီမှာဒါပေမဲ့ဆိုတဲ့သချင်းတွေကအဲ့ဒီတုန်းကဆိုခဲ့တဲ့သချင်းတွေတပည့်တော်အခုပြန်ဆိုပြတာပါပဲဖေဟာချစ်တဲ့ကောင်မလေးရှိသွားဆိုတယ်ဆိုမဲ့အချစ်သချင်းတသက်ဆိုတာမဟုတ်ဘူးနော်ရဏသုံးပါးနဲ့ပတ်သက်တဲ့တခြင်းတွေလည်းဆိုတယ်ဓမ္မတခြင်းရောအချက်တခြင်းရောနှမျိုးလုံးဇာတုတဝက်စီဆိုတာပေါ့အဲ့ဒါတခြင်းလည်းဆုံးရောသူရိယဝိသသနသမီးလေးကဗိမာန်ရှိထွက်လာပြီးတော့ချီးမွမ်းနေချီးမွမ်းစကားလေးပြောတယ်ပြီးတော့သူဟာမြတ်စွာဘုရားကိုတစ်ခါမှမဖူးဘူးပါဘူးဒါပေမဲ့သူတို့မှာနတ်သမီးမှာတခြားနတ်သားတွေပြောတဲ့တော့ကြောင့်ကြားဘူးပါတယ်သူအကြာလေးနဲ့တည်းကြီးညူနေပြီးသားပါဒါပေမဲ့အခုသင်ရဲ့တခြင်းတန်ထဲမှာမြတ်စွာဘုရားရှင်ရဲ့ဂုံဤမြတ်စွာဘုရားရှင်ရဲ့အယီသွေးတွေကိုတန်စင်လေးတွေနဲ့စားသားလေးတွေနဲ့အနှိမ့်မြင့်တဲ့ကြမှန်မှန်နဲ့တာယာညင်းညောင်းစွာတိခတ်တီဆူလိုက်တော့ဖခင်ဘုံမှာကြီးညူတဲ့စိတ်တွေပို့ပြီးတော့ဖြစ်ပါတယ်ဖခင်ဘုံမှာကြီးညူတဲ့စိတ်ကြီးညူတဲ့တရားတရားတွေပို့ပြီးတော့အားကောင်းလာတယ်သင်ဆူပြတဲ့တခြင်းထဲမှာပါတယ်ဖခင်ကြောင့်နားထောင်ရတာစိတ်အေးချမ်းလိုက်တာကြီးညူလိုက်တာစိတ်ချမ်းသာလိုက်တာဒါကြောင့်မလို့သူကြီးညိုနေတဲ့တဆင်ရားလေးနဲ့ပဲကြီးညိုနေရတဲ့မြတ်စွာဘုရားရှင်ရဲ့အကြောင်းအရာတွေကိုသခြင်းဖွဲ့ပြီးတော့ဆိုတဲ့အတွက်ကြောင့်တင့်ကတော့ဒီတညတော့ချစ်ခွင့်ပေးပါမယ်ဆိုပြီးတော့တညတော့ချစ်ခွင့်ရလိုက်တယ်တညတော့ပေါင်းခွင့်ရလိုက်တယ်ပေါ့တချိန်တုန်းကတော့သခြင်းလေးတော့ရှိခဲ့ဘူးတယ်တနာကြီးလေးပဲချစ်ပါစေဆိုတဲ့သခြင်းလေးကြားဘူးတယ်မလား
ုချစ်စပယ်လားပါလားမသိဘူးလေတဏှာကြီးလေးပဲချစ်ပြစီဆိုပြီးတော့တချင်းတဘုတ်တချင်းတော့ကတော့နာမည်ကြီးခဲ့ဘူးလေအခုပင်စသိင်္ဂါကတော့တညာလီပဲချစ်ပြစီလို့ပြောရမလို့ဖြစ်နေတာပေါ့နော်အဲ့တော့ဒုရယဝဆတ္တနဲ့တရက်တော့ပေါင်းဖော်ခွင့်ရလိုက်ပါတယ်အဲ့ဒီနေ့ကလေးကဒီနေ့ဒီတစ်ခါမှမပေါင်းစုံပြတ်တော့ပါဘူးအဲ့ဒါသူ့ရဲ့ခံစားချက်လေးတွေရင်ဖွင့်နေတာပေါ့မြတ်စွာဘုရားရှင်ကလည်းစိတ်လူလိုက်ရနဲ့မေးနေတယ်လीအဲ့ဒီမှာနေတရားမင်းကြီးကဟေ့ပင်စသင်္ခါလာရင်ကိစ္စလေးလည်းမမေးနဲ့ဘူးလीပြောတော့မှသတိရပြီးတော့မြတ်စွာဘုရားဖရာတပည့်တော်ရဲ့အကြီးအကဲဖရာတပည့်တော်ရဲ့ခေါင်းဆောင်တရားမင်းကြီးကမြတ်စွာဘုရားရှင်ကိုခြေတော်ဥခိုင်ရှ िख ိုးလိုက်ပါတယ်ဘုရားဆိုပြီးတော့တဆင့်လျှောက်ထားတယ်တရားမင်းကလည်းသူကိုယ်နဲ့တပည့်တော်ခြေတော်ဥခိုင်ရှ िख ိုးပါတယ်ဖြစ်နေတိုင်းရဲ့မလျှောက်ဘူးပင်စသင်္ခါကနေတဆင့်လျှောက်တာပေါ့အဲ့တော့မြတ်စွာဘုရားရှင်ကဒီမိကုံးလေးတွေမိလိုက်တာအကျံမင်းအနေနဲ့ပြောမယ်ဆိုရင်တော့တရားမင်းနဲ့တကွာနတ်ဘိသက်တွေကမြတ်စွာဘုရားသူတို့ကိုတွေးခွင့်ပေးပြီးတရားဟောမှာတရားသွားပြီဆိုတာကိုသိတဲ့အတွေ့နတ်ဘီမပြန်တော့ဘဲနဲ့မြတ်စွာဘုရားနဲ့တွေ့ရမယ့်အချင်းကိုစောင့်နေတယ်တကယ်လို့သာမြတ်စွာဘုရားကဒီလိုစကားတွေဘာမှမပြောဘူးဆိုရင်မြတ်စွာဘုရားဟိုတနေ့ကလည်းပဲခွင့်မပြုဘူးထင်ပါရဲ့ဆိုပြီးတော့တရားမင်းကြီးကသူ့ဘိသက်တွေခေါ်ပြီးတော့ပြန်သွားမှာပေါ့အဲ့လိုပြန်မသွားအောင်ဆိုတဲ့သဘောလဲပါတယ်အကျိုးတရားရှိမယ်ဆိုတဲ့ရည်ရွယ်ချက်လည်းပါတယ်ပေါ့အဲ့တော့တဆင်စကားနဲ့ရှေခိုးတဲ့ကြောင်းလေးရှောက်ပြီးတဲ့အချိန်မှာတရားမင်းနဲ့နတ်ဘိသက်တွေတွေ့ခွင့်ရတရားမင်းကြီးကသူ့မိခြင်းနဲ့မိခွန်း14ခုမြတ်စွာဘုရားရှင်ကိုရှောက်မြတ်စွာဘုရားရှင်ကမိခွန်းရဲ့အဖြီးဒီဖြီးဖြီးပြီးတာကတရားဟောတာပဲပေါ့ရှေခိုးမြောင်မိခွန်းရဲ့အဖြီးကိုဖြီးပြီးတဲ့အချိန်မှာပဲတရားမင်းကြီးသုတေသွားတယ်သေသွားတယ်သေပြီးတဲ့နောက်တရားမင်းပဲပြန်ဖြစ်တယ်ဒီနေရာမှာပဲမတ်တရရည်လေးနဲ့ပဲပြန်ဖြစ်တာပေါ့တကယ်တော့တရားတပုတ်ကိုဘဝနှစ်ခုနဲ့နာလိုက်တာပဲပထမတရားမင်းကသေသွားပြီနောက်တရားမင်းပြန်ဖြစ်တာပဲတရားမင်းကိုယ်တိုင်ပဲသိတယ်ပြီးတော့မြတ်စွာဘုရားရှင်ကတော့တပ္ပညုတဉာဏ်တော်ပိုင်ရှင်ဆိုတော့မြတ်စွာဘုရားရှင်ကိုယ်တိုင်လည်းပဲသိပါတယ်ခုနကငါ့ကိုပြဿနာစမိတဲ့တရားမင်းကြီးသေသွားပြီခုကိုကူးမြောက်ပြဿနာစမိနေတာနောက်တရားမင်းတယောက်ဖြစ်သွားပြီနောက်တရားဆိုမယ်ဒီရှိတရားကဖြစ်လာတဲ့တရားပဲနော်တချို့ကရှေးဘဝနောက်ဘဝဒီဘဝသိပြီနောက်ဘဝဖြစ်တယ်ဆိုရင်နောက်ဘဝဖြစ်တဲ့လူကတခြားတယောက်ပဲလို့ထင်နေကြတယ်ဝိပဿနာသဘောတရားအရာတော့ယုံ nant ဖြစ်ပြက်ဒီနဲ့ရှေ့ယုံ nant ဤဖြစ်ပြီးရှေ့ယုံ nant ဤချုပ်သွားပြီးတော့နောက်ယုံ nant အသစ်ထပ်ဖြစ်တယ်ဒါကတပိုင်းတကန်နာပဲပရမတ်နေဘယ်ကအဟောင်းအဟောင်းယုံ nant ဤဖြစ်ပြက်ပြီးတော့မှအသစ်သစ်ယုံ nant ဤဖြစ်ပြက်တာကတပိုင်းတကန်နာပညာသဘောတရားအရာဆိုရင်တော့မနေ့ကလည်းကိုယ်ပဲဒီနေ့လည်းကိုယ်ပဲအရင်ဘဝကလူလည်းကိုယ်ပဲဒီဘဝလူလည်းကိုယ်ပဲနောက်ဘဝကျန်အသစ်ဖြစ်မဲ့လူလည်းကိုယ်ပဲခုလဲကိုယ်ကိုငါနောင်ကိုယ်ကိုဟုဆိုတဲ့အတိုင်းပဲဒါကြောင့်မလို့မြတ်စွာဘုရားရှင်ကဇတ်တော်ကြီးပြန်ဟောတော့ဟိုတုန်းကဝေသင်တယ်မြည်ဆိုတာအခုငါဖျားပါပဲလို့ပြောတာပေါ့ဝေသင်တယ်ကတယောက်ဖျားကတယောက်ဆိုလို့ရှိရင်အဲ့လိုမိန်တော်မူပါမလားမိန်တော်မမူတယောက်စီဖြစ်နေတယ်ဆိုမှလည်းကုသိုလ်တွေလုပ်ပါမီဖြစ်နေတာအလကားဖြစ်သွားတော့မှာပေါ့အဲ့တော့အခုတရားမင်းကြီးတရားနာပြီးတော့သေးပြီးတော့တရားမင်းပဲပြန်ဖြစ်တယ်အရင်တရားမင်းကြီးအလောင်းမြတ်ကျန်ကြလားလို့စဉ်းစားစရာမလိုဘူးနော်လူပြည်မှာတော့ဥဒ္ဒစာယုတ်ကအဓိကပြတ်ထန်းပြီးမယ်လို့နတ်ပြည်မှာကြတော့ကမ္မဇယုတ်ကအဓိကပြတ်ထန်းနေလူပြည်မှာဥတုကြောင့်ဖြစ်တဲ့ယုတ်ကထင်ရှားနေတော့ပြတ်ထန်းနေတဲ့ခါကျတော့သေသွားပြီမယ်ဥတုကြောင့်ဖြစ်တဲ့ယုတ်ကကျန်းနေတယ်ဒါကြောင့်မလို့အတုဘဖိဆာတွေကြလို့ရှိရင်ဥတုကျင်းကျန်ရတဲ့ဥတုဇယုတ်ကလကိုဘယ်နေ့မှဘယ်သို့သာမှသိညို့ပါမယ်နဲ့ဖိဆာတွေဖိကြတာပေါ့ဥတုဇယုတ်ကလနတ်ပြည်မှာကျတော့ကံကအဓိကပြတ်ထန်းတာဖြစ်တဲ့အတွက်နတ်ပြည်မှာဆက်နေရမယ့်ကံကုံသွားတာနဲ့ဒီပိုင်းနဲ့ထင်ကံကြောင့်ဖြစ်တဲ့ယုတ်ဒီယုတ်ကလုံးဝကိုပျောက်သွားတယ်လုံးဝကိုအစနာရှာမရအောင်ပျောက်ကွယ်သွားတယ်ခုတရားမင်းကြီးကတရားပြန်ဖြစ်တဲ့ဆိုတော့နောက်ဘဝအသစ်တရားပဲပြန်ဖြစ်လို့ထင်းထင်းရှားရှားရှိနေတာအလောင်းကတော့မရှိဘူးပေါ့အဲ့တော့သူ့ရဲ့ယာတုသူပြန်ဆက်ခံရတဲ့သဘောပဲပေါ့သူ့ရဲ့တရားယာတုတရားရည်နေရာကိုတခြားလူလွှဲပေးစရာမလိုဘဲနဲ့ကိုယ်နေရာကိုယ်ပဲပြန်ရတယ်လို့ပဲကိုယ့်ရဲ့ယာတုကိုယ်ပဲပြန်ရတယ်လို့ပဲကိုယ့်ရဲ့ခေါင်းဆောင်ယာတုကိုကိုယ်ပဲပြန်ရတယ်လို့ပဲပေါ့ယာတု20ပြန်ပြီးတော့ဆက်ခံတဲ့သဘောပဲပေါ့ပြောရင်ငါတော့သူကတကိုပွားနေတာဖြစ်တဲ့အတွက်ကြောင့်သူကတော့ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောစကားကိုဆိုတော်မူသောမြတ်စွာဘုရားသူတစ်ပါးကောင်းကျိုးရရှိမဲ့စကားကိုသာဆိုတော်မူသောမြတ်စွာဘုရားအခုရှိပိုင်းမှာအနုပညာနဲ့ပတ်သက်တဲ့ချီးမွမ်းတဲ့စကားတွေပြောခဲ့တယ်တက်ကပညာသူတန်ကတော့ဟိုတလုံးဟိုရက်ပိုင်းကပဲကျေးဇူးတော်ရှင်တိရကုဆရာတော်ဖျားကြီးလည်းဟောကြားသွားပါတယ်เนาะအဲ့တော့တက်ကပညာသူတန်ကြီးနာပြီးသွားတဲ့အချိန်မှာတဝက်မှာတဝက်ကြွကြော်လောက်ကလေးကလည်းတရားမင်းကြီးကလည်းတောတာပန်ဖြစ်ပြီးသားပါတရားဆုံးသွားတဲ့ခါမှာတခြားသောနတ်ပေါင်း8000လေးပဲတောတာပန်ဖြစ်ကြတယ်တခြားသောနတ်တွေလည်းပဲတရားရဲ့အရာတွေခံစားခွင့်ရကြတယ်ကုသိုလ်တရားတွေတူပွားကြတယ်တရားအသိဉာဏ်တွေရင့်ကျက်သွားကြတယ်ပေါ့တရားပွဲပြီးသွားတဲ့အချိန်တရားဆုံးသွားတဲ့အချိန်မှာ
ပစာသင်ခန္ဓာကိုကျေးဇူးတင်လွန်အားကြီးလို့တခါတည်းပွေဖွဲ့နှုတ်ဆက်ပြီးတော့လက်ဆွဲနှုတ်ဆက်ပြီးတော့ကျေးဇူးတင်လိုက်တာအမောင်ပစာသင်္ခါတင့်ကိုကျေးဇူးတင်လိုက်တာတင့်ကြောင့်မို့လို့မြတ်စွာဘုရားရှင်ကိုဖူးမြင်ခွင့်ရတယ်မြတ်စွာဘုရားရှင်ရဲ့တရားကိုနာခွင့်ရတယ်တရားရဲ့အရာသာခံစားရတယ်တရားဥတီရမြတ်တွေရတယ်တရားရာရုလည်းပဲပြန်ရတယ်တရားရာရုကနေရှင်းကြမတော်တော့တင့်ကိုကျေးဇူးတင်လိ
lo phaya ne twi kun ya tiya na re lo thin ni la ta kai nan ja lo ai ni ma pya sa ni ka ma ba le be nyat sa pya shin ga ta ja mi ko twi khan me tiya ho ma ba be lo ngare tong ya ga la rong ga long wa twi ma khan na ga ro ai rong ga tiya ho lai lu shin ba tiya du ma ya ma ma ho lu ho tu me de me kun 14 ku phie lai lu shin no tiya ba hu tu da ro ya ma bo tiya na re ku tu ro ya ma bo ta be me lo tiya du tiya me do ma ya nai mu Now, don't allow change sound like Lucian or Diana de Gudu, Diabahuda Yayun, Macavene, Dodaban, Shibiro, Diaru Diamma Yame, Neyman Chanagua, Memo Bume, Tago Dide Dojamulu, don't yet sound and in a Shitoyama Larunga, Dumacanava. Diniamatakare, Tugodona, Brother Locacha Chames, Sagasuraha, a Chini, Chinghagu, Gibiro, Biori. Now, don't ye jama, Bioma, Gongju Yamesui, Nasavia, not don't ye go sing and no movari. ပြောတဲ့ပြောထိုက်တဲ့ပုဂ္ဂိုလ်ကိုပြောတဲ့ပြောထိုက်တဲ့အချိန်မဟုတ်သေးဘူးဆိုရင်လုံးဝမပြောဘူးအဲ့ဒါကသူကတော့ကောင်းသောစကားဆိုတာပဲပြောတဲ့ပြောထိုက်တဲ့အချိန်မဟုတ်သေးလို့မပြောဘဲနေတာကကောင်းသောစကားကိုဆိုခြင်းတမျိုးပဲဒါကြောင့်မလို့စကားဆိုတာတည်တိုင်းလည်းမပြောရဘူးမှန်တိုင်းလည်းမပြောရဘူးပြောတဲ့တိုင်းလည်းမပြောရဘူးပြောတဲ့အချိန်ကိုစောင့်ရတယ်သတင်းစကားလေးတစ်ခုခုပြောမယ် ထမင်းမစားခင်မှာသွားပြောလိုက်လို့ရှိရင်ပြောခံရတဲ့သူကဒီလူကိုဒီစကားကမပြောလို့ရလဲမဖြစ်ဘူးပြောဖို့ပြောမှဖြစ်မယ်တိတယ်နဲ့ချက်ချင်းတန်းပြောချလိုက်တဲ့ဆိုရင်သူခဏနေထမင်းစားမယ်ထမင်းစားကြည့်ရအောင်ထမင်းစားလို့မဝင်တော့ပဲဖြစ်လိမ့်မယ်ဝမ်းသာသိဝမ်းသာစရာစကားသိဝမ်းနေစရာစကားဆိုရင်ဝမ်းအသာလုံးဝမ်းအနေလွန်ပြီးတော့စိတ်ခံစားချက်တွေပြင်းထန်ပြီးတော့စားမဝင်ဖြစ်သွားလိမ့်မယ်စားပြီးမ
看在这边唱多少遍，是看没顺眼，玩哪些是看被批评，玩哪些是看被批评，心里上面的给他们啥不是有？阿哈拉比王啥不是有？比嘛被表了没？他们啥比嘛表了？都玩大龙玩那龙皮多了，别的那么稀了，啥比多少比哩？阿哈拉比王比多少比？阿江美丽这个表不稀拉的，今天伢班老皮多少比不哩？มันเป็นแบบบิวเลยยาร์ดถ้าสรุปเช่นนี้มันบิวดีบิวเลยลุ่นเช่นตุนยาอีกไม่บิวเป็นนิลิเมวันนั้นเราอาจจะบิวอีกไม่บิวเป็นนิลิเมวันนั้นเราสู้บิวอีกไม่บิวเป็นเช่นนิลิเมแต่มาโมเลเบวันนี้บิวอีกไม่บิวเป็นเช่นนิลิเมยังกูสิที่ใครบิวอีกไม่บิวเป็นเช่นนิลิเมมันเป็นแบบบิวโรเมดีดีนี่เราอีว่าว่าอีบาซีโอเอร่ากูจะพูดว่ามาทาร์เรมีด่าดีอาเบบิวดีบิวเรเรเช่นกูดีเรดีนี่เป็นยาเบมีแม่เดลูดีเอาสุราเมื่อได้กรุณาเนลเลบีส่งยาเร่อดีญานปีญานเนลเลบีส่งยาเร่สักหาลีทุกคนดีทุกคนก็มาเบลูพี่กูมาพี่ผู้พี่กูพี่ว่ามาเวทแม่เมื่อเบเชยมาพี่มาเลยญานลีเนสันสายามีกูว่าพี่ญานสิ่งเดียวลงเงินนี่เป็นเบลูสิ่งกูเทนชูท่านในส่วนสี่ยาเร่นับแต่นี้มาเบลูเราดูเอี่ยลีวานีสิ่งลีจีนีมีสุราบ้าเบลูเอี่ยวานีดูจังกูเบสิ่งเดียร์ขายมาในเรื่องกูเบลูเดวันดาสิอาสักวันเนสิอาสักหาบอมาเลยแม่เอกเองก็พูดเราจีรอทุลุชาชาอีตรงลงมาไม่หกดูเอเยลีกว่านี่รอสิ่งเด็กเลียขายมานี่เลยนั่นลงอาลียาเก่านี่เลยถ้าจะมาลูสกัดคนพูดเราไม่สวยเชิงวิจิบุไม่ได้ยี่จีวาร์เลยนับแต่มันเนี่ยมาพูดไม่สกัดก็นับแต่มันเนี่ยสังกูสังหาบามีนับงามันเนี่ยมาพูดไม่สกัดก็เลยเบอคุพูดเสียมันว่านับงามันเนี่ยที่อ่างสังกูสังหาบามีกูเย่ก้าวจูดเวพูดไม่สบายกูว่าเตี้ยเอาเสียกูยี่ตะคุกุลูจีเนี่ยตุสิเยตุวะกุญญีมากูยามะตุกุญญีมากูด้วยกาญญูยามะเกสาชีณีเรเบ้เฉิงมาပြောมะเลญญานลีเนสันซายามาบ่นาง5นาทีมาပြောติยนาง5นาทีบ่ทําเมซาบีมาပြောยทําเมซาบีบ่ธรรมะโหคุโลญาบายญีตะณีลงเปมันน้วนเนเนจินตั้วပြောเลยเวปิมันเนียเนสိတ်ตุณีโลสိတ်ဝင်ซามาหมูกุญญีมาแลหมูผู้นาวดิเนเมเนอี้วาวะเนลันลันซันซันဖြစ်နေတဲ့ฉิงนี้จามาပြောเมซาสกะဖြင့်บ่ละฉิงนี้ฉิงกาจี้ยาเรတချို့စကားကြီးကြတော့လည်းပဲဒီတိုင်းထဲတန်းပြောလို့မဖြစ်ဘဲနဲ့စကားဆက်ဆက်ကလေးရမှပြောရတယ်အလိုလျောက်စကားဆက်ဆက်ကြုံအောင်စောင့်ရင်းနဲ့စကားဆက်ဆက်ရမှပြောရတာမျိုးလည်းရှိတယ်
တမင်ကိုစကားဆက်ဆက်ရအောင်ဏိဒံလီပြူပြီးတော့မှစကားဆက်ဆက်ရပြီဆိုမှတနည်းပြောမှဆိုတော့ဂွင်ဝင်လာပြီဆိုမှပြောရတာမျိုးလည်းရှိတယ်ဂွင်ဆိုလို့လည်းဒီလူနေရာမှာမမှန်မကန်ဟိုဂွင်ရှာတာမျိုးအကြံဖန်လောက်တာမျိုးမမှန်ကန်တဲ့ဏိတရားမမြတ်တဲ့ဏိနဲ့မတမားတဲ့ဏိနဲ့အကျိုးစီးပွားရှာတာကိုဆိုလိုတာမဟုတ်ပါဘူးဂွင်ဆိုတာအခင်းချင်းလေးကိုပဲပြောတာပါအဲ့တော့ကိုပြောတဲ့စကားအောင်စေနိုင်တဲ့အခင်းအချင်းအနေအထားလေးဖြစ်မှပဲပြောရတယ်ဒါတရားမင်းကိုမြတ်စွာဘုရားအတွေ့ခံတဲ့ကိစ္စတရားစကားပြောတဲ့ကိစ္စနဲ့ဆက်ဆက်ပြီးတော့သူကတော်ရဲ့အထိပ္ပယ်ကိုတခါလေးပြောသွားတာနော်အဲ့တော့ကောင်းသောစကားဆိုတာဘယ်လိုစကားလဲတစ်ထိုင်လေးပြောနေအများကြီးဖြစ်နေမယ်အကြောင်းအရာဖြစ်ဖြစ်လေးပြောရင်းနဲ့ပဲသူ့နေရာလေးနဲ့သူကောက်ချက်လေးခြားခြားပြီးတော့ပြောခဲ့တာပါအဲ့တော့အချိန်ဆိုတာကြည့်ရပါတယ်မနေ့ဖြန်မှာပြောတဲ့စကားမနေ့ဖြန်ထီအောင်စောင့်ပါစိတ်ရှိလက်ရှိလေးစောင့်ပါအိုးဒီနေ့မှမပြောတော့ငါအိပ်ပြောမှာမဟုတ်ဘူးဆိုရင်ကိစ္စမရှိဘူးစကားပြောတယ်ဆိုတာသူတို့ဘာနဲ့ဆက်ဆက်တဲ့စကားဆိုတော့အဓိကအဖြစ်သူတို့ဘာကောင်းယူဖြစ်ဖို့ကအရေးကြီးတယ်ဒီစကားလေးခုကိုမပြောရဘဲနဲ့အောင့်ထားလိုက်ရလို့ကိုအိမ်မပြောရင်လည်းနေပါစီတော့သူစိတ်ချမ်းသာပါစီသူအိမ်ပြောပါစီသူအေးဝပါစီသူတစ်ပါးပေါ်မှာထားတဲ့မေတ္တာတရားလေးနဲ့ဒါကပြောချင်လုံးအားကြီးနေလို့အိမ်မပြောတတ်တဲ့လူဆိုရင်ပေါ့တချို့ကြတော့လည်းပဲစကားတခွန်သိတဲ့နဲ့ကိုမပြောဘဲမနေနိုင်တဲ့သူတွေမရှိဘူးလားရှိတယ်စကားလေးတခွန်သိလိုက်ပြီးအကြောင်းအရာလေးတခုသိလိုက်ပြီးဆိုတာနဲ့အနီးအနားရှိလူတန်းပြောတယ်အနီးအနားမှာမရှိဘူးဆိုလည်းပဲဖုန်းလေးကောက်ဆက်ပြီးတော့ပြောတယ်ဒါမှမဟုတ်လည်းပဲစာလေးတစ်ချက်ကြီးကောက်ရေးပြီးတော့တင်ချလိုက်တယ်မလုတ်တတ်ဘူးလားတိတိုင်းလဲပြောစရာရေးစရာတင်စရာမလို့ခုခေတ်ကျတော့ပြောတယ်နဲ့ပြောလို့မရတော့စကားကပြည့်စုံအောင်ပြောမယ်ဆိုရင်တိတိုင်းလဲမပြောသင့်ဘူးမရေးသင့်ဘူးမတင်သင့်ဘူးမှန်တိုင်းလဲပဲမပြောသင့်ဘူးမရေးသင့်ဘူးမတင်သင့်ဘူးပြောသင့်တဲ့အချိန်မှပြောရေးသင့်တဲ့အချိန်မှရေးတင်သင့်တဲ့အချိန်မှတင်ရတယ်ဒါကြောင့်သူကရကုံတော်လေးခုခေတ်နဲ့ပွားမယ်ဆိုရင်တော့သူကတော်ကောင်းသောစကားကိုဆူတော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောဇကားကိုသာဆိုတော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောအကြောင်းအရာကိုသာတင်တော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောအကြောင်းအရာကိုသာလိုက်တော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောအကြောင်းအရာကိုသာ comment ပေးတော်မူသောမြတ်စွာဘုရားမှန်ကန်၍အကျိုးရှိသောအကြောင်းအရာကိုသာ share တော်မူသောမြတ်စွာဘုရားလို့ပွားဖို့မလိုဘူးလားဘုရားကတော့မပွားနဲ့လေဘုရားကတော့ဖုံးမပွတ်တော့ဘူးလေဖုံးမပွတ်တော့ဘူးဆိုတော့ဘုရားနဲ့တော့ထဲမှာပွားနေသဘောပြောတာနော်မြတ်စွာဘုရားရှင်ကတော့မှန်ကန်၍အကျိုးရှိသောစကားကိုသာဆိုတော်မူသောမြတ်စွာဘုရားပွားပြီးတော့ကိုပြန်ဆင်ခြင်တဲ့အခါကျတော့မှန်လဲမှန်အကျိုးလဲရှိတဲ့အကြောင်းအရာကိုပဲရည်မယ်မှန်လဲမှန်အကျိုးလဲရှိတဲ့အကြောင်းအရာကိုပဲတင်မယ်မှန်လဲမှန်အကျိုးလဲရှိတဲ့အကြောင်းအရာကိုပဲကြိုက်တဲ့အကြောင်းပြောမယ်မှန်လဲမှန်အကျိုးလဲရှိတဲ့အကြောင်းအရာကိုပဲမှတ်ချက်ပေးမယ်မှန်လဲမှန်အကျိုးလဲရှိတဲ့အကြောင်းအရာကိုပဲမျှဝေမယ်ဒါသူကရဂုဏ်တော်လေးကနေတဆင်ကိုတိုင်လိုက်နိုင်ကျင့်သုံးတော့ပေါ့ဂုဏ်တော်ပေါ်တယ်ဆိုတာဘုရားကိုလည်းကြည်ညိုဖို့ကိုကြည်ညိုတဲ့ဂုဏ်တော်နဲ့လည်းလျောညီထွေးစွာကိုတိုင်လည်းကျင့်သုံးဖို့ကြည်ညိုဖို့နဲ့ကျင့်သုံးဖို့တဲ့ဂုဏ်တော်ပေါ်တာပါစီဝတ်တက်တဲ့ယာရုတုတဲ့ဇီယောင်းကောင်းတဲ့အကျံစီအောင်မြင်တဲ့ဘေးရန်အနေတွေကင်းရှင်းနေဆိုတာကဂုဏ်တော်ပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲအကျိုးတရားတွေပဲဒီနည်းပြောနိုင်မယ်ဆိုတော့ဘီးထွက်ကောင်းယူတွေပဲပေါ့ဂုဏ်တော်ပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့ဘီးထွက်ကောင်းယူတွေပဲပင်မကောင်းယူကတော့စိတ်ဆင်မှာကိရိတာကင်းစင်သွားတဲ့အကျိုးပြောရမယ်ဆိုတော့ကိုပွားတဲ့ဂုဏ်တော်နဲ့လိုက်လျောညီထွေတဲ့စိတ်ကောင်းစိတ်မြတ်ဓာတ်ကောင်းတတ်မြတ်လေးတွေကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဘဝထဲမှာပြည့်စုံလာတာဟာဂုဏ်တော်ပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့ပင်မကောင်းယူပဲအရဟံကိရိတာကင်းစင်တော်မူသောမြတ်စွာဘုရားစိတ်ညစ်ကြီးတွေကင်းစင်တော်မူသောမြတ်စွာဘုရားစိတ်အပူလောင်တွေကင်းစင်တော်မူသောမြတ်စွာဘုရားလို့ပွားနေတာကိုယ့်စိတ်မှာအညစ်ကြီးကင်းစင်ဖို့အတွက်ပဲကိုယ့်စိတ်မှာအပူလောင်တွေကင်းစင်ဖို့အတွက်ပဲလောဘဒေါသအဆက်ရှိတဲ့စိတ်ညစ်ကြီးတွေကင်းစင်တော်မူသောမြတ်စွာဘုရားလို့ထပ်တလဲလဲပွားများခြင်းကြောင့်ကိုယ့်ရဲ့စိတ်ဆင်မှာလောဘဒေါသဆက်တဲ့စိတ်ညစ်ကြီးတွေကင်းစင်လာတာဟာဂုဏ်တော်ပွားခြင်းကြောင့်ရတဲ့ပင်မကောင်းကျိုးပဲဒါကုသိုလ်တရားတွေတူပါတယ်လဲပြောလို့ရတာပေါ့လေလောဘဒေါသကင်းစင်တဲ့အကြောင်းပေါ်လို့လောဘဒေါသကင်းစင်တဲ့အကျိုးပဲရမယ်စီဝတ်တဲ့အနည်းငယ်ကင်းဆိုတဲ့ကောင်းကျိုးတော့မရတော့ဘူးလားလို့တွေးပူစရာမလိုပါဘူးစိတ်မှာသာကုသိုလ်ဓာတ်တွေအည်သွေးကောင်းကောင်းနဲ့ဖြစ်နေပြီဆိုရင်မလိုခြင်းမအဆုံးဆိုတဲ့အတိုင်းမလိုခြင်းလေးရလေဆိုတဲ့အတိုင်းဘေးအတွက်ကောင်းကျိုးတွေကလည်းတေချာပေါက်ရကိုရမှာပါကောင်းကျိုးပေးတယ်ဆိုတာကုသိုလ်စိတ်ကပဲပေးတာကုသိုလ်ဆိုတာလည်းစိတ်မှာဖြစ်နေတဲ့ကောင်းမြတ်တဲ့အည်သွေးတွေကိုပဲကုသိုလ်လို့ခေါ်တာဂုဏ်တော်ပွားရတဲ့ပတ်သက်တဲ့ကုသိုလ်ဆိုရင်ဂုဏ်တော်ပွားလိုက်ခြင်းကြောင့်မြတ်စွာဘုရားရှင်ပေါ်မှာကြည်ညိုတဲ့သရဓာတ်တွေလည်းတိုးပွားလာရမယ်။မြတ်စွာဘုရားရှင်ပေါ်မှာကြည်ညိုတဲ့သရဓာတ်ကိုသာကုသိုလ်လို့ခေါ်တာ။သူကတော်ပါဠိကြီးရွှေနေလို့အဲ့ဒီအတန်မှလည်းကုသိုလ်မရှိဘူး။ပရိပတ်ရည်မှလည်းကုသိုလ်မရှိဘူး။အခောက်ရည်မှလည်းကုသိုလ်မရှိဘူး။အဲ့ဒီသူကရဂုဏ်တော်ကိုရွှေချင်းပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်မှဖြစ်နေတဲ့မြတ်စွာဘုရားရှင်ပေါ်မှာကြည်ညိုတဲ့သရဓာတ်သရဝရိယသတိသမารိပညာသူတော်ကောင်းဓာတ်တွေကိုသာကုသိုလ်လို့ခေါ်တာ။
Jinyo de sik di aga mongtan pshin la bhi suyeno, nita wamiya muri, jilin ijan muri le pshin bolare, eri nita wamiya muri, jilin ijan muri kore, bidi bama zari, badari di goda, kudu lu kora. Ero, bali da da bwara te, te beli wa, duwe biro bwara ga, piyabo ma jinyo de sik le bu shen de, te beli di ni no jang, kudu de te bene le lho nyi tui swa, kuku rain le, jintong pshin de, jinyo wune, jintong muri gono bwara, dukara gono bwara sura ha, กูပြောသည်များစကားတွေအောင်းအောင်လို့ဒီနေ့ပွဲစားနေသွားစကားပြောဖို့ရှိတယ်ကိုလောကိစာလီစတ်ထားတာရှိတယ်အောင်းမြတ်သူကရကုံတော့ဘောလို့ရှင်တော့ပြောစကားအောင်းလည်းလူကြားဘူးတယ်ဆိုပြီးတော့လောကိစာပြောစရာဆိုစကားရှိမှကိုပြောမဲ့စကားအောင်းအောင်ဆိုပြီးတော့သူကတော့သူကတော့သူကတော့ဘွားရမျိုးမဟုတ်ဘူးခကြီးသွားစရာကိစာရှိကမှသူကတော့ကောင်းတော်နေပါသူကြွားတော်မူသောမြတ်စွာဘုရားဆိုလို့ဟောထားတယ်သူကတော့ဘွားရင် တူကတော့ဘောင်ရင်ခီးလမ်းမန်းဆင်ပြေတယ်ဆိုပြီးတော့ခီးသွားစရာကိစ္စရှိမှသူကတော့သူကတော့နဲ့ရွံ့နေရတာမျိုးမဟုတ်ဘူးအဲ့ဒီအကျိုးတွေလည်းရွံ့ရတာမျိုးမဟုတ်မြတ်စွာဘုရားရှင်ကိုကြည်ညိုဖို့အတွက်ပဲကြည်ညိုဖို့ဆိုလည်းအဓိပ္ပာယ်တိမှကြည်ညိုတယ်ခုခေတ်ကိုရီးယားဇာလံတွဲတို့အိန္ဒိယဇာလံတွဲတို့တရုတ်ဇာလံတွဲတို့ကိုနေစဉ်နဲ့အမျှဆွေးဆွေးမြေမြေကြည်နေကြတယ်ဆိုတာဟာမြန
ဝန်နေစရာစာသားလေးဆိုရင်လည်းစာသားလေးဖတ်ပြီးတော့ဝန်နေတဲ့ခန်းစားချက်ဖြစ်တယ်။ထပ်တူလိုက်ပြီးတော့ဝန်နေတယ်။အထိပ္ပိလေးသိနေတော့ဟိုတော့ကဘာဖြစ်ခဲ့တယ်အခုဘာဖြစ်နေလဲနောက်ဘာဖြစ်အောင်လဲမသိဘူး။စသည်အားဖြင့်ဇလံအပေါ်မှာအဖြစ်ပြက်ပေါ်မှာဇက်ကောင်ဒီအပေါ်မှာလည်းစိတ်ဝင်စားတယ်။ဒါအထိပ္ပိသိလို့စိတ်ဝင်စားတာ။မြမစာရဏထိုးမပေးထားလို့ကတော့တက်ဆိုင်ရဘာသာစကားကျွမ်းကျင်တဲ့လူကလွယ်လို့ဘယ်သူမှစိတ်ဝင်စားမှာမဟုတ်ဘူး။မြမစာရဏထိုးပေးမထားလို့အထိပ္ပိလည်းမသိဘူးဆိုရင်ဘယ်သူမှအချိန်ကုန်ခံအလူပြက်ခံပြီးတော့ဇလံတွေလည်းထိုင်ကြည့်နေကြမှာမဟုတ်ဘူး။အထိပ္ပယ်တိလို့ကြည်တာအဲ့လိုပါပဲမျက်စောပဲရှိရင်ဂုံတော်တွေပွားတဲ့နေရာမှာလည်းပဲအထိပ္ပယ်တိပြီးတော့ပွားမှသာလင်သူကတော့ဆိုတာဗာလဲမင်းရင်ကောင်းသောစကားဆိုတော်မူသောမျက်စောပဲလို့ပြောနိုင်ရင်တိတာကိုဆိုလိုတာမဟုတ်ဘူးသူကတော့သူကတော့ ਨੇ ပရိစိတ်အနေနဲ့တစ်ချက်တစ်ချက်ကြမှာအသက်လေးရှူရင်းနဲ့ခဏလေးနားရင်းနဲ့ကောင်းသောစကားမှန်ငန်းရည်ကြည့်ရှိသောစကားဆိုတော်မူသောမျက်စောပဲလို့တစ်ချက်တစ်ချက်ဒီကြမှာစဉ်းစားလို့တိတာမျိုးကိုဆိုလိုတာမဟုတ်ဘူးသူကတော့ဂုံတော်ကိုနာယီဝဲပွားရင်နာယီဝဲလုံးစက္ကန့်နဲ့အမျှသူကတော့ရဲ့အထိပ္ပယ်ကိုတိနေရမယ်အဓိပ္ပာယ်တိနေမှာခန်းစားချက်ဖြစ်တယ်ခန်းစားချက်ဖြစ်တယ်ဆိုတာမြတ်စွာဘုရားရှင်ဘုရားကြီးညိုတဲ့ဓာတ်ဒီအာကောင်းစွာနဲ့ဖြစ်တယ်ကြီးညိုတဲ့စိတ်ဒီအာကောင်းမောင်းတဲ့ဖြစ်ပြီဆိုရင်ကြီးညိုတဲ့စိတ်ဒီအာကောင်းလာတာနဲ့အမျှဒီဂုဏ်တော်ပွားတဲ့အပေါ်မှာနှစ်သက်ဝမ်းမြောက်မှုတွေကြည်လင်အေးချမ်းမှုတွေလည်းဖြစ်တယ်ဂုဏ်တော်ပွားများတဲ့အလုပ်ပေါ်မှာရောမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်အပေါ်မှာရောနှစ်သက်ဝမ်းမြောက်တဲ့စိတ်တွေဖြစ်တယ်အဲ့ဒီစိတ်တွေကိုကြည်လင်နေအေးချမ်းနေနှစ်သက်တဲ့ဝမ်းမြောက်တဲ့စိတ်တွေမြင်တတိပဋ္ဌာန်ဤတိုင်းဝိပဿနာဆက်ရှုရင်တော့ဝိပဿနာပြောင်းရှုလိုက်ရင်တော့ဝိပဿနာဉာဏ်ဤလေးဖြစ်နိုင်တာပေါ့ဒါတော့သူကတော့ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားခုနပြောခဲ့တဲ့တန်လေးစဉ်းစားလိုက်မယ်ပွားများလိုက်မယ်ဆင်ခြင်လိုက်မယ်ဆိုရင်သူကတာကုံတော်ပွားပြီးမှဖုံးပွက်ပါလို့ပြောရမှာပေါ့ဖုံးပွက်ခါနေတိုင်းဘာကုံတော်ပွားရမှာလဲသူကတာကုံတော်လေးပွားရမယ်မှန်ကန်၍အကျိုးရှိသောစကားကိုသာဆိုတော်မူသောမြတ်စွာဘုရားငါလည်းပဲမှန်ကန်၍အကျိုးရှိသောစကားပဲဆိုမယ်တင်မယ်ရှင်းမယ်စသည်အားဖြင့်ပေါ့မှန်နေတာပဲဘာဖြစ်လဲငါတင်ချလိုက်မယ်ဆိုပြီးတော့တင်ရမှာမဟုတ်ဘူးเนาะတချို့ကလည်းပြောကြတယ်လေဦးဇင်းတို့ကလူမကွင်းရဲ့လုံးဝမသုံးပါဘူးမျက်စိမကောင်းတာပဲကြီးစုတင်ရမှာပေါ့အဲ့တော့တချို့ကြတော့လည်းပဲတိလိုက်တယ်နဲ့တန်းတင်လိုက်တော့တာပဲလေအဲ့ဒါကိုပဲရက်ထဲမှာတော့ပြောကြတယ်ကိုတင်ကြီးမတ်တင်ကြီးဆိုလာအဲ့လိုခေါ်ကြတယ်လို့ပြောတာပဲအဲ့တော့တိတိုင်းလဲတန်းတင်စရာမလို့မှန်တိုင်းလဲတန်းတင်စရာမလို့တခါတည်းမှာတချို့ပရဟိတဖွဲ့စည်းတွေရှိတယ်ကိုယ့်ရဲ့အတွင်းကြီးတွေကိုယ်ချင်းချင်းပဲသိရမယ်ကိစ္စကိုယ့်အတွင်းကြီးဖြစ်တဲ့ကိစ္စတခုခုဖြစ်လာလို့မကြည်နိုင်ဘူးဆိုတဲ့ဒီပိုင်းနဲ့လူမှုကေဝါရေးပြီးတော့တင်လိုက်တယ်အဖြစ်ပြက်ကိုရေးတင်တာမျိုးလည်းရှိတယ်အဖြစ်ပြက်ရေးမတင်ပေမဲ့လို့ဒီဖွဲ့မှာလည်းတော့စိတ်ညစ်လာပါပြီတော့ပါပြီဒီဖွဲ့ကနေထွက်ပါတော့မယ်နဲ့ဒီလိုရေးတင်လဲတဲ့ခါကျတော့ဘာဖြစ်တယ်ဆိုတာမကြည့်မထားပြီမယ်လို့ဖားရတဲ့သူကဩသူတို့ဖွဲ့စည်းမှာတော့ပြဿနာတွေတော်တော်ဖြစ်နေပြီထင်တယ်အတူကြီးတွေမှာတော်တော်ရှုပ်နေပြီထင်တယ်ဘာတွေဖြစ်နေလဲမသိဘူးနဲ့တွေးစရာတွေဖြစ်မသွားဘူးလားတွေးစရာရှိပြီးတော့နီးစက်တဲ့လူကဟိုမီးဒီမီးရှောက်မီးတဲ့ခါကျတော့မှန်တာလည်းရှိမယ်မမှန်တာလည်းရှိမယ်ပြောတယ်ဆိုရင်တစ်ဖက်သားရဲ့ဂုဏ်သိက္ခာတွေလည်းထိခိုက်တယ်အဖွဲ့စည်းရဲ့ဂုဏ်သိက္ခာတွေလည်းထိခိုက်တယ်မှန်ပေမဲ့အကျိုးမရှိတဲ့ဇာတ်ကိုမပြောအောင်ချစ်ခင်မှုစီလုံးညီမှုပြပြရမှာမဟုတ်ဘူးသူတို့ဘာစိတ်နှောင့်ရှင်းဖြစ်သွားတယ်သူတို့ဘာစိတ်ညစ်သွားတယ်သူတို့ဘာဂုံသိက္ခာကြဆင်းသွားတယ်ဆိုရင်လည်းပဲဒီလိုစကားမျိုးဟာမပြောသင့်ဘူးဒါဝစီဒုစရနဲ့ပါဠိလူတွေသိနေတဲ့ပါဠိတိုင်းတွဲပြမယ်ဆိုတော့မုသာဝါဒပိသုနာဝါစာဖုဒဝါစာတံဖပလာပါလို့ရှိတယ်လीဒီလေးမျိုးလေးနဲ့ဂိုင်းပြီးစဉ်းစားရမှာပဲ
เออมันเนี่ยสมมติเราพุทธบารากรเราเชื่อมีแต่ท่าไรเนาะจู่ๆเลยสุดแล้วก็รอพุทธนาวาสาสุดแล้วได้เช็คเข็มมุญญ์มุรีกวยพระตัวสิเมสกามิวเข็มเป็นพระตัวสิเมสกามิวไม่พระตัวสิเมสกามิวแล้วว่ามันเบี้ยวได้ส่วนจู่ๆมีสิ่งบ่พุทธนาวาสาสุดแล้วก็เนี่ยแม่งก็สานะงาไก่ตัวบีเซมาซาลาพะเอเคเนเซมาพุทธนาวาสามหูพุทธนาสุดแล้วเจนดานาเว ตัวบาสิ่งเดียวเลยสิที่ใครตัวเลยตัวบาคนที่ใครจะเส้นตัวเลยตัวบาอย่างเลยบอกว่าพี่อยู่เพียบเจ้าตัวเลยพยายามมาทำเจ้าตัวเลยกูอยากสกาลีจะคนอย่างตัวบาบอกว่าเจ้าสีตัวเลยส่วนเลยเว้ยป่าวเงี้ยเลยมาเมียนามาพ่อเนี่ยเสียยาตัวเลยส่วนเลยเว้ยแต่พระเจ้าว่าสามีที่ใครตัวเลยสกาลีจันทร์เสียเรียบสูรีจันทร์เสียเรียบสูรเอาไว้เถอะเว้ยไม่สูรุษย์กูอ่านหนังหนูนี่เรียบสูรุษย์ดิจันทร์เนี่ยสูรเนี่ย เชิดเรื่องนี้บางนี่เนี่ยที่เรียกมาที่ใครมุ่งเพื่อวิโรนาเรศเดชชั่วสุรุษย์เต็นยูเรศสุรุษย์อนาลีริบับเชิดเดนดูริทวดเดนสัตยาเชนที่ใครเดที่ใครเดพระฤาษีเจนเดนเนลูบิวานาเวงาไก่ดูเสมาโมบุโนพระฤาษีเจนเนสุระตุรวายสิที่ใครตัวเร่คงได้กาที่ใครตัวเร่ส่วนเลวิดาเจนเดนเนสกาเวแต่ชั่วสุรุษย์อาจารย์อาลีริคุติรานเนเป็นงาติเร ง่าอู้เรศบิโรลูกมุกเย่บอมันเต็นเนเต็นไรเดียวจังกายกันเชิงกุลคนน้ำมีเดน้ำมือเนี่ยกูทบเนี่ยกูเต็นไรเดียวข้าจารอกายกันเชิงกับบอมันเนี่ยเลม้าเสดียามีนารีเงี้ยคงได้การีจ้าเซมบิโรชูมีอาสุยกูจะเอาอย่างลูกมุกเย่บอมบาลาลูกกูกูแต่ดีตัวเร่ชูมีมือเรื่องมีอาอีเว่พยายามจ้าอย่างเร่กูว่ารอบายมุดเรนี่กูอู้เรศบิโรกูดีเรศบิโรเต็นช้าไรด้าเว่ กายกันเชื่อมาจารอจีเจที่ใครตัวเร่แต่ดีเรียนหรอที่ใครจะสมารอที่เจเจนเดนเนี่ยพระเจ้าว่าสาเบชีว่าอุ้มเลยตุรวายบอกเจนเดนตัวอะไรต้องมาตีรังตีตัวเรื่อยงาไก่ตัวบีเซรามุบ่าวพี่เบียนมาลียุติยังกูบีรถเต็นไรเด้ซาดาลียีบีรถเต็นไรเด้เต็นเด้มาเต็นเด้ตีจันยันเนี่ยมาเส้นสามมาเส้นเจมันเนี่ยกูตีเนี่ยกูตีจังตุมยากูจิวาเจเนี่ยด้วยจังเต็นไรเด็ดขาตุรวายดามาสู้จูบเชตัวเรื่อย ถ้าอย่างตุกุเขม่าตุกระดากรุณาโกทัดเลเลบ้าบุเอ็มเดนยีจีวาเร่ตุกระดากรุณาบ้าบีมาพงบ้าตุโมเลเวสามโมลีเอ็มกัตฮาบอนอตุกระดากรุณาบ้าบีมาพงบ้าตุโมเลเวพงบ้าขานีได้ตุกระดากรุณาบ้าบ้าตุกระดากรุณาเยสีกันเจเนอันยีตุกระดากรุณาเยลันยนเจเนอันยีเวปุ่ปุยีจีวาเร่ เต็มวิจิวาร์เลยไลค์วิจิวาร์เลยคอมเมนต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 ์วิจิ
Mangan yu juu shito ke bala ma bala di uno. Tukato mangan yu juu shito zakha guta suro mudo miyasa phya. Tunggau bala. Kunarunga, besar dengan anda tahu, nukseden zaga, cimonen zaga, tuye nubinya gu, kumbiure zaga ha, tama ahmi jilai no alaba dalaba be, logo zaga be lu tenzia be, alaba dalaba suraga lu luriya, ya temaro alaba dalaba ne biaya rabono, alaba dalaba alaba dalaba suye, ta boyan zaga ribe, jumsi de zaga ribe lu tenyare, amangaro mahu no alaba. Alabasra, San Bura, Bura, Nanabasra, Tumia Miro, Bura, Bianan, Piojaragobe, Alabat, Nanabalu, Bura, Jaude, Boga, Shang Burago, Alabat, Nanabalu, Suramovu, Tiotega, Givet, the Mate Bura Movene, Bianan, Josu Jarago, Alaba, Nanabalu, Bura. Did the sound that at the China, Data Java Bide, Did the same Berunga Santara Nebura, Tama Amigino, Logi, Buduzini, Chenye. Yabdaya, Bure Zagalu, Tinha Bimelu, Nyasa Pashin, Yambinian, Logimir, Lelusabe, Bure Zura, Lewa Machine. Could the Jamining adore my favorite, Jesu Telo, Ajida, the case of not do you tell you when you in the Lemesa, Tuirava, Tabime,
ပင်စသင်္ခါကြောင့်တွေ့ရလို့ယူဆတယ်။ဘာပဲပြောပြောကျေးဇူးတရားဆိုတာကတော့ရှိတာပါပဲ။ဖြစ်စဉ်ဖြစ်ရပ်ကိုကြည်လိုက်လို့ရှိရင်တော့ပင်စသင်္ခါနဲ့ဆက်ဆက်ပြီးတော့ပဲဖူးခွင့်ရနာခွင့်ရတာပဲလေ။အဲ့တော့တင့်ကိုကျေးဇူးတင်လို့ကျေးဇူးဆက်တဲ့အနေနဲ့တင့်ကိုတင့်ရဲ့ဖခင်ရဲ့ယာတုကံတပ္ပနာမည်ယာတုကိုလည်းပေးပါရယ်။ယာတုမြင့်ပေးလိုက်တာပေါ့။ငကုန်းတော့တာမန္နတသားပဲပ
ောင်းတိဌာနမှာတော့အကြီးဆုံးပဲပေါ့ဒါပေမဲ့ခုကဆောင်းတိဌာနတခုလည်းမကတော့ဘူးဆောင်းဌာနရောဂေတာဌာနရောကျန်တဲ့ဌာနတွေရောပေါ့နော်ကာရာရောဆိုရရောကန္ဓဘနဲ့တည်းအလုံးကန္ဓဘနဲ့ဆိုတာအနုပညာနဲ့တည်းပဲနော်တခြားသောနတ်သားနတ်သမီးတွေကိုတီဆိုကပြဖြိုပြီးရတဲ့ဖြိုပြီးနတ်သားနတ်သမီးတွေကိုကန္ဓဘနဲ့လို့ခေါ်တာအဲ့ဒါကန္ဓဘနဲ့မင်းရဲ့ယာတူးကိုပေးလိုက်တယ်ရှိရှိဒီမှာအနုပညာဌာနအလုံးရဲ့အကြီးချုပ်ဖြစ်သွားတာပေါ့နေရာကောင်းလေးယာတူးအကြီးဆုံးပေးလိုက်ရုံနဲ့မကဘူးတင်ခုနာတော့ကမြတ်စွာဘုရားကဒီသခင်ဘယ်တော့မှကစတ်ထားတာလဲလို့မိတော့ကသူရိယဝဆသနတ်သမီးလေးကိုကြိုက်နေတဲ့အကြောင်းနဲ့ပေါင်းစုံဝင်ရမှာမဟုတ်တော့လို့နောက်ဆုံးနှုတ်ဆက်တွေနဲ့ဗိမ္မာန်ရှိအဖေရဲ့ဗိမ္မာန်ရှိသွားပြီးတော့သခင်ဆိုတဲ့အကြောင်းကိုပြောတဲ့ကြားလိုက်တယ်အဲ့တော့ပင်စသင်္ခါကြီးဘာမှမပူပါနဲ့ဒီနေ့ကစပြီးတော့သူရိယဝဆသနဲ့ပေါင်းခွင့်ရပြီလို့သာမှတ်လိုက်ပြီးတော့သူရိယဝဆသနဲ့တင့်ကိုထိမြလက်ထပ်ပြီးမယ်သူရဲ့နာမည်ညူကိုလည်းပြောပြမယ်မာတလိနတ်သားကိုလည်းပဲသူသားနောက်ဆုတ်ပြီးဘုံငါပြောပြလိုက်မယ်တရားမင်းကြီးကလေတရားမင်းကနိုင်နေပြီမှာအကြီးဆုံးပဲဆိုတော့ဘာပဲပြောပြောဟိုအမိန့်နဲ့ခိုင်းမှာတော့မဟုတ်ဘူးပေါ့တောထပံလည်းဖြစ်ပြီးသားငကိုကလည်းမေတ္တာကရုဏာရှိပြီးသားညာမင်းညာရှိပြီးသားပါပဲတောထပံဖြစ်ပြီးသားဆိုတော့အမိန့်အာဏာနဲ့ခိုင်းမှာတော့မဟုတ်ပါဘူးဒါပေမဲ့ဖြောင်းဖြားနားချပေးမယ်သူရိယဝဆသရဲ့ဖခင်နဲ့မင်းကြီးကိုလည်းဖြောင်းဖြားနားချပေးမယ်။သူရိယဝဆသကြိုက်နေတဲ့နတ်သားရဲ့ဖခင်မာတလိနတ်သားကိုလည်းပဲဖြောင်းဖြားနားချပေးပါမာတလိနတ်မင်းကြီးကိုလည်းဖြောင်းဖြားနားချပေးပါမယ်။အဲ့တော့ပင်စသင်္ခါအနေနဲ့သူရိယဝဆသနဲ့ပေါင်းဖို့ကိုရသွားတယ်ဆိုတော့အကျိုးရှိမသွားဘူးလား။အကျိုးရှိသွားတယ်။ဘာကြောင့်အကျိုးရှိသွားရလဲဆိုရင်စောင်းတဲ့တဲ့ချင်းတန်ကန့်ညီပါပြီ။ဒီတချင်းတွေဘယ်တော့မှကစတ်ထားတာလဲလို့မြတ်စွာဘုရားမေးလိုက်တဲ့မိကုန်းကိုဖြည့်တဲ့အဖြေစကားတွေကြောင့်အခုလိုအကျိုးရှိသွားတာအဖြေစကားကြောင့်အကျိုးရှိသွားတယ်ဆိုတော့ဒီအဖြေစကားတွေထွက်ပေါ်လာတယ်ဆိုတာလေမြတ်စွာဘုရားရဲ့အမေးစကားကြောင့်ထွက်ပေါ်လာတာစောင်းတဲ့တဲ့တခြင်းတန်ကန့်ညီပါပြီလို့အနုပညာကိုချီးကျူးဂုဏ်ပြုတဲ့စကားဟာလေပဲကောင်းသောစကားပဲမှန်လဲမှန်အကျိုးလေးရှိတယ်ဆိုတော့အထိပ္ပယ်နဲ့လိုက်တိုက်နေလို့ရှိရင်ဘလို့မှန်တာလဲဘလို့အကျိုးရှိတယ်နဲ့ရှုပ်နေမှာပေါ့နော်တကယ်ဆိုရင်တော့ဒါအနုပညာကိုခံစားတဲ့ဒါမြတ်စွာဘုရားခံစားတတ်တယ်ဆိုတာကတာယာတဲ့စိတ်နဲ့ခံစားရလို့မဆိုလိုပါဘူး။ခံစားဝေဒနာဆိုတဲ့စိတ်တည်းလေးကစိတ်တိုင်းမှာရှင်တွဲပြီးဖြစ်နေတဲ့သဘောပဲ။အဲ့တော့တပ်ပင်ကြီးနိုင်ညံတော်ကြီးနဲ့သိတယ်။သိတော့နုပညာကိုလည်းချီးကျူးတယ်။မချီးကျူးဘဲနေလည်းရတာပါပဲကဲ။မောင်မင်းစသင်္ခတရားမင်းကြီးနဲ့ပိသက်တွေလာလို့ရပါပြီလို့ရိုးရိုးလေးပြောလိုက်လည်းရတာပဲလေ။ဝင်ခွင့်ပြုပါပြီ။ဝင်လို့ရပါပြီလို့ပြောလိုက်ရတာပဲ။ဒါပေမဲ့ရိုးရိုးကြီးပဲဝင်လို့ရပါပြီ။ဒီလိုမျိုးမပြောဘဲနဲ့စောင်းတဲ့သခြင်းတန်လေးကိုလည်းချီးကျူးလိုက်သေးတယ်။ဒါလောက်နဲ့လည်းတကယ်ဆိုတော့ရတယ်။ဒါပေမဲ့အဲ့လောက်နဲ့မပြီးဘူး။ဒီသခြင်းဘယ်တော့မှကစတ်ထားတာလဲပါမေးလိုက်သေးတယ်။အနာဂတ်ကိုကြိုပြီးတော့မြင်လို့ပါ။ဒီလိုလေးမေးလိုက်တဲ့အတွက်ကြောင့်ဒီလိုလေးဖြေမယ်။ဒီလိုလေးဖြေလို့ရှိရင်တော့တရားမင်းကြီးသောတာပန်ဖြစ်ပြီးလို့ရှိရင်တော့ဒီလိုလေးအဆင်ပြေအောင်ဖန်တီးပေးလိမ့်မယ်ဆိုတာသိတဲ့အတွက်ကြောင့်ကိုပဲဒီမေးခွန်းစကားကိုပြောတာပါ။မှန်လဲမှန်တယ်။အကျိုးလည်းရှိတယ်စကားအနေနဲ့ပြောမယ်ဆိုတော့တကယ်တော့နှုတ်ခွန်းဆက်စကားပဲသူတို့ဘာရဲ့အကြီးချင်းသူတို့ဘာရဲ့အစွန်းတတိကိုအတိမှတ်ပြုတဲ့စကားချီးကျူးတဲ့စကားဂုဏ်ပြုတဲ့စကားဒါဆိုရင်ကောင်းသောစကားကိုအိဗေဖွင့်ရင်နှုတ်ခွန်းဆက်တဲ့စကားသူတို့ဘာရဲ့အကြီးချင်းအစွန်းတတိကိုအမှန်တိုင်းချီးကျူးတဲ့စကားဂုဏ်ပြုတဲ့စကားအတိမှတ်ပြုတဲ့စကားဟာလည်းပဲကောင်းသောစကားပဲသူတို့ဘာရဲ့လူရဲ့အပေါ်မှာစိတ်ဝင်စားရှိတဲ့စကားစိတ်ဝင်စားနဲ့မိမျက်နဲ့စကားဟာလည်းပဲကောင်းသောစကားပဲဒီသချင်းဘယ်တော့ကဆက်ထားလာလဲဆိုတာသူ့ရဲ့အနုပညာသူ့ရဲ့ဘဝကိုစိတ်ဝင်စားလို့ပေါ့ဟိုးငါဒီသချင်းနေဝါသနာမပါပါဘူးဒီကိစ္စစိတ်ဝင်စားပါဘူးငါယဟန်နာဖြစ်နေပြီဒါကိရိသာကုန်ပြီဒါပဲမင်းနေစရာမလိုပါဘူးလို့မြတ်စွာဘုရားနှလုံးသွင်းနေဆိုတာမျိုးမရှိဘူးဘုရားရှင်လို့ပုဂ္ဂိုလ်မျိုးကိရိသာတွေကိုဝါသနာအငွေတက်မကြံပယ်ပြီးသားပုဂ္ဂိုလ်တောင်းမှအနုပညာနဲ့ပတ်သက်လို့ချီးကျူးကုန်ပြီတဲ့စကားပြောသေးတယ်ဒီအနုပညာရဲ့နောက်ခံတမိုင်းလေးကိုစိတ်ဝင်စားနဲ့မေးသေးတယ်ဆိုရင်ကိုနဲ့ထိတွေ့ပတ်သက်တဲ့လူတိုင်းရဲ့ကောင်းမြတ်တဲ့လုံရက်တွေကိုလည်းချီးကျူးကိုမြူတဲ့စကားအတိမတ်ပြုတဲ့စကားပြောရမယ်။လိုအပ်လာလို့ရှိရင်ဒီလုံရက်ရဲ့နောက်ွယ်မှာရှိနေတဲ့နောက်ခံသမိုင်းကြောင်းလေးကိုလည်းပဲစိတ်ဝင်စားနဲ့မေးမြန်းရမယ်။တနည်းပြောမယ်ဆိုတော့သူတစ်ပါးရဲ့စိတ်ဓာတ်နဲ့လုံရက်ကိုစိတ်ဝင်စားရှိတဲ့စကားသူတစ်ပါးရဲ့ဘဝကိုစိတ်ဝင်စားရှိတဲ့စကားဟာလည်းပဲကောင်းသောစကားပဲလို့ကောက်ချက်ချလို့မရဘူးလား။
ชักก้าวเช่นชาลุยาเลยก้าวโน้ตสกายจังเจริญพ้นสูงไม่สูงปีนี้ก็ต้องมุ่งเน้นมาขนาดว่าเสียงดังนี่ร้องกงลุงจงหวนตัวมาเป็นเนาะเนี่ยสบายฮอร์เรตที่ฮารีกงลุงฮักก้าวโน้ตสกายจีเว็บบ่ได้ไหมก้าวโน้ตที่ฮารุมาตรงตรงไม่เนี่ยสกายสุดเลยสกลุงนี่ตรงตรงทารีด้วยจังก้าวโซ่จังจูเนี่ยฟิบดีเนี่ยดาราดีที่ฮารีกูมาฮอร์เรตดีที่ฮารีเนี่ยเสสนี่เลยสกายสุดอะไรกูไปพิวพิวนะบ่ที่เกิดสกายจังมีอะไรดีเป็นเนี่ยที่
ဖြီဒီပါဒစီဒီပိုင်းဟောကြားသွားတာပေါ့ဒီမှာကတော့သူကတော့ကိုပွားနေတာဖြစ်တဲ့အတွက်တက္ကပညာသုတ်တန်နဲ့ပတ်သက်တဲ့အဖြစ်ပြက်လေးကိုကိုကဖတ်ဖူးထားလို့ပဲဖြစ်ဖြစ်နားဖူးထားလို့ပဲဖြစ်ဖြစ်မှတ်မိတယ်ဆိုရင်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ပြီးတော့အကျိုးရှိတဲ့စကားကိုဆိုတော်မူသောမြတ်စွာဘုရားအိုးလီးနေတဲ့အကြောင်းအရာဒီပညာပရမတ်တရားသဘောအလီးနဲ့ကြီးဒီမှာမဟုတ်ပါလားအနုပညာနဲ့ပတ်သက်တဲ့အတိမတ်ပြုစကားလေးလည်းမြတ်စွာဘုရားပြောခဲ့တာပါလားကိုချစ်တဲ့သူနဲ့ပေါင်းဖောက်ခွင့်ရတဲ့ကောင်းကျိုးကိုရစေနိုင်တဲ့စကားလေးလေးပဲမြတ်စွာဘုရားပြောခဲ့တာပါလား။ဓာရဲ့ကြီးတော်တရားမင်းကိုမင်းမင်းစသင်္ခါကိုဒီလိုစီစဉ်ပေးလိုက်ကွာလို့တော့မြတ်စွာဘုရားကဘယ်ပြောပါမလဲ။လောကကြီးရာကိစ္စပဲလေ။တဲရိုးတော့မပြောဘူး။ဒါပေမဲ့ဒီလိုမေးခွန်းလေးမေးလိုက်တဲ့တည်းကဒီလိုဖြစ်ပျက်လေးတရားမင်းကိုလည်းနားနဲ့ဆက်ဆက်ကြားလိုက်ရလို့ရှိရင်တော့ဒီလိုဖြစ်ပျက်လေးဖြစ်လာမှာပဲ။ဒီလိုကောင်းကျိုးလေးရလာမှာပဲဆိုတာသိတဲ့အတွက်ကြောင့်မြတ်စွာဘုရားပြောတော်မူပါတယ်အကြောင်းမဲ့တဲ့အချင်းဤချင်းကုန်ခံပြီးတော့ပြောတာမဟုတ်ပါဘူးလိုအပ်လို့ပြောတာပါမလိုအပ်ရင်ကိပ္ပစံသင်္ခါလာလို့ရပါပြီဆိုပြီးတော့လက်ခံလိုက်မှာပါပဲဒါကြောင့်နမူနာယူစရာတွေမြတ်စွာဘုရားရှင်ရဲ့စကားပြောကျွမ်းကျင်မှုအကောင်းလဲပြောအပြောလဲကောင်းမှုတွေဟာနမူနာယူစရာအများကြီးပဲသူနေရတဲ့သူလိုက်ဖက်တဲ့စကားကိုလည်းပြောတယ်ဒါဟောတဲ့တရားမှန်သမျှကတော့သူနေတဲ့သူလိုက်ဖက်တဲ့စကားပါပဲဒါပေမဲ့တချို့တရားတွေကြတော့ဒီတိုင်းပဲဟိုတရားသဘောကိုဟောလိုက်တာပဲပေါ့အတိတ်ဘဝကိုကြည့်ပြီးတော့အတိတ်ကဘယ်လိုတက်ခံရှိခဲ့ဘူးသလဲဘယ်လိုစကံလုံးတွေနဲ့ယဉ်ကျေးကျွမ်းမှုလဲကြည့်ပြီးတော့ဓာတ်ရဲ့တန်ဟောလိုက်တာမျိုးလဲရှိတာပေါ့ယုံနံလို့ဟောမှရမယ်ပုဂ္ဂိုလ်ဆိုယုံနံလို့ဟောတာပေါ့ပြောင်းပြန်လှန်ပြီးတော့နိုင်ယုံလို့ဟောမှရမယ်လို့ဆိုလဲနိုင်ယုံလို့ဟောတာပဲအတိတ်ကနိုင်ယုံဆိုတဲ့စကံလုံးတွေအကျွမ်းတွေရှိခဲ့ဘူးတဲ့ဆိုရင်ယုံနံလို့အဖြောင်းမဟောဘဲနဲ့နိုင်ယုံလို့ပြောင်းပြန်လှန်ပြီးတော့ဟောတာမျိုးလဲရှိတယ်သူ့နေရာနဲ့သူပေါ့လေဟိုပုံနိုင်ကြီးတရားလေထုံမင်္ဂလာကျင်းပါနေတယ်မြတ်စွာပုံနိုင်ကြီးတရားရဲ့အိမ်မှာမြတ်စွာလေထုံမင်္ဂလာကျင်းပါတဲ့အဖြစ်ပဲလေအများကြီးရှိတာပေါ့လေတခုပဲပြောမယ်ဆိုလို့ရှိရင်တော့ပုံနိုင်ကြီးတရားလေထုံမင်္ဂလာကျင်းပါတာရောလေထုံမင်္ဂလာရှိမှာရောအိမ်မှာရောပေါ့လေလေထုံမင်္ဂလာနဲ့အိမ်နဲ့ကလည်းနီးဆက်နေတာပေါ့အဲ့တော့လေလေသမိုင်းရဲ့အိမ်ကိုလေသမိုင်းလေထုံမင်္ဂလာကျင်းပါတဲ့နေရာနာမှာသွားပြီးတော့ဆွမ်းခံကြရတယ်လောင်းလိုက်တယ်နောက်တည့်ရက်လည်းပဲအင်းရှိပုံနိုင်ရဲ့အင်းရှိဆွမ်းခံကြရတဲ့သူမလဲထွေးမင်္ဂလာကျင်းပတဲ့နေရာနာဆွမ်းခံကြရတဲ့လောင်းနေနှစ်ရက်ဆက်တဲ့တော့လောင်းနေသုံးရက်မြောက်ကြတော့မလောင်းကျင်တော့ပထမနေ့ရက်လောင်းနေဆိုတာကအင်းရှိဆွမ်းခံလာရဲ့လဲထွေးမင်္ဂလာအများကြီးနဲ့ကျင်းပနေတဲ့နေရာရှိဆွမ်းလာရတာဆွမ်းမလောင်းမှုဆိုအများကကဲ့ရဲကြလိမ့်မယ်ဖះလို့ထင်ရှားကြော်ကြားနေတဲ့ပုဂ္ဂိုလ်တယောက်ကဆွမ်းလာရတာတော့မှဆွမ်းမလောင်းမှုတော်တော်နှမျောတဲ့ပုံနိုင်ကြီးပဲလို့သူများကကဲ့ရဲမကြကဲ့ရဲမှကြောက်လို့လောင်းတာပါပထမတည်းရဲ့လောင်းနေဒုတိယတည်းရဲ့လောင်းနေတတိယရဲ့ကျတော့မလောင်းကျင်တော့ကိုတော့ကဘုရားလူသားပြောတာတော်တော်အရသာတက်မဲ့တဲ့သူပဲကောင်းမှန်သည့်သားဤတဆူဆူဆိုတာလူပဲကျွန်ုပ်နေစဉ်လောင်းလိုက်တဲ့အရသာကောင်းဒီဘုံမှာตายရတဲ့စိတ်ဖြစ်ပြီးတော့အခုဆွမ်းလာရက်ပြန်ပြီဟိုတနေ့ကလည်းဆွမ်းလာရက်တယ်မနေ့ကလည်းဆွမ်းလာရက်တယ်ဒီနေ့လည်းဆွမ်းလာရက်တယ်ကိုတော့ထက်တလဲလာပြီးတော့ဆွမ်းလာခံနေတာပဲထက်တလဲလဲလာပြီးတော့လှူခံနေတာပဲလို့ပြောတယ်ပုံနာကြီးပြောတဲ့ဇာခရဲကထက်တလဲလဲဆိုတဲ့ဇကလုံးလေးကိုပဲအခြေခံပြီးတော့အဲ့ဒီဇကလုံးလေးကိုအပိုင်းကန်ပြီးတော့မြတ်စွာဘုရားရှင်ကလေကျွန်ုပ်ကိုတော့သင်ကထက်တလဲလဲဆွမ်းလာအလှခံတယ်လို့ပြောတယ်သင်လဲဘာထူသည်လဲဒီလဲထုံမင်္ဂလာကျင်းပါတယ်ဒီလဲသင်ထက်တလဲလဲထုံနေရတယ်ပဲမနေ့ကလည်းထုံတာပဲခုတနေ့ကလည်းထုံတယ်ပဲခုဒီနေ့လည်းထုံအပြန်ပြီသင်လဲကိုလည်းထက်တလဲလဲထုံရတာပဲမျိုးလဲပဲထက်တလဲလဲကျေးရတာပဲပြိုးလဲထက်တလဲလဲနှုတ်ရတာပဲစပားလဲထက်တလဲလဲရေးရတာပဲစပယ်ကြီးကိုလည်းထက်တယ်လဲလဲသွင်းရတာပဲထမင်းတွေလည်းနေ့စဉ်ထက်တယ်လဲလဲချက်ပြူရတာပဲထက်တယ်လဲလဲစားရတာပဲထက်တယ်လဲလဲစွန့်ရတာပဲတခြားသောဓမ္မမွေးမြေးလို့လုပ်တဲ့သူလည်းပဲနုထက်တယ်လဲလဲညှိရတာပဲစသည်အားဖြင့်ပေါ့တခြားသောစီးပွားရေးအလုပ်တွေလည်းပဲထက်တယ်လဲလဲလုပ်ကြရတယ်တရက်လုံးနိုင်ရင်လည်းတစ်သက်လုံးထိုင်စားလို့မရဘူးထက်တယ်လဲလဲလုပ်နေရတယ်အသက်မွေးပေါင်းကြောင်အလုပ်ကိုထက်တယ်လဲလဲလုံနေတာလေးပြောပြီးတော့မှစားတာဒီစွန့်တာဒီစားတဲ့နေ့စဉ်လုံနေရတဲ့အလုပ်တွေခန္ဓာဝန်ထမ်းရတဲ့အလုပ်တွေထက်တယ်လဲလဲလုပ်ရတဲ့အကြောင်းတွေပြောတယ်ပြီးတော့မှဘဝဒီထက်တယ်လဲလဲကျင်လဲနေရတယ်ထက်တယ်လဲလဲအိုးနေရတယ်ထက်တယ်လဲလဲနာနေရတယ်ထက်တယ်လဲလဲသိနေရတယ်
ကျွန်တော်ကသာသင်္ကထတ်တလေသမားကြီးလို့ပြောတာတကယ်တော့သင်လည်းပဲထတ်တလေသမားပဲတတဝါအားလုံးဟာလည်းပဲထတ်တလေသမားကြီးကြီးပါပဲလို့မြတ်စွာဘုရားရှင်ကဟောလိုက်တော့မှတရားအသိဉာဏ်ရသွားတယ်တဖန်သားပြောတဲ့စကားလေးနင်းပြီးတော့ပြောလိုက်တာနော်စကားပြောကျွန်းကျင်နေဆိုတာမထင်ရှားဘူးလားဒီတော့ဆိုးလိုက်ပေါ့လေထတ်တလေလေဆိုတဲ့စကားဒါတရားလေသမားကြီးတယောက်လည်းရှိသေးတယ်နော်လေထွေးမင်္ဂလာကျင်းမှာဆုံးခံထွက်လို့ တယ်လောက်တောင်မှနေတိုင်းလိုက်ပြီးတော့ဆွမ်းလာတောင်းနေတာကိုယ့်ဘာသာကိုယ်လဲဆိုင်ပါတော့လားမီးတော့လည်းပဲမြတ်စွာဘုရားရှင်ကသင်မလဲသမားမှုပါဘူးကျွန်တော်လဲလဲသမားလဲဆိုင်ပါတယ်လဲဆိုင်တယ်လည်းပြောသေးဘယ်မလဲလဲဘယ်မလဲထွန်းလို့ဘယ်မလဲထွန်းနံဘယ်မလဲမျိုးစိနဲ့ပြောတော့မှမြတ်စွာဘုရားရှင်ကငါရဲ့စိတ်ငါရဲ့နှလုံးသားဟာလဲရမြည်ကြီးပါပဲတတိဆိုတဲ့ဟိုနွားနှကောင်ပေါ့လေဝရိယဆို
ာဆိုတာကမျိုးစီပါတရားတရားဆိုတဲ့မျိုးစီလီကျဲပြီးတော့စိုက်ပါတယ်မျက်စိနာနာလျှာကိုစိတ်ဒွါရချက်ပါနဲ့အစင်းအံအနံ့ရတာထိထိသဘောတရားအယုံချက်ပါစုံနိုင်စုံနိုင်စောင့်စည်းမှုတနည်းပြောရင်တော့အယုံချက်ပါနဲ့စုံနိုင်စုံနိုင်တရားဝရိယတတိသမารိပညာဆက်ရှိသူတော်ကောင်းတဲ့ဒီပဲဖြစ်အရပြပြောရင်ကုသိုလ်ပေါ့လေဖခင်အနေနဲ့တော့ကုသိုလ်ဆိုတော့မရှိတော့အများနဲ့ဆိုင်အောင်ပြောမယ်ဆိုရင်တော့ဘလို့အယုံမှုနဲ့ပဲကျုံကျုံကုသိုလ်တွေဖြစ်နေတာကတော့မိုးရီတွေနဲ့တူပါတယ်တရားဆိုတဲ့မျိုးစေ့တွေစိုက်ထားဘယ်အယုံနဲ့ပဲကျုံကျုံကုသိုလ်တွေပဲထပ်တည်းလေးဖြစ်တယ်ဆိုရင်ကုသိုလ်ဆိုတဲ့မိုးရီနဲ့အဆက်မပြတ်ဒီတရားတရားလေးကိုလောင်းလိုက်တော့ကုသိုလ်ဆိုတဲ့မိုးရီတွေနဲ့ဆက်မပြတ်ထိတွေ့ခွင့်ရတဲ့အခါမှာဒီတရားတရားဆိုတဲ့မျိုးစေ့လေးကကုသိုလ်တည်ပင်ကြီးရှင်သန်ကြီးထွားလာတယ်တမာတိဆိုတဲ့ဒဇင်လေးကင်ပြီးတော့ကိလေသာဆိုတဲ့ပေါင်းမြင့်တွေကိုရိပ်ပါတယ်တမာတိဆိုတဲ့ဆေးလေးနဲ့လည်းပဲပိုးသက်စီဖြန်းနေဆိုတော့ပြောလို့တော့မကောင်းပါဘူးเนาะဒဇင်ကင်မျက်ရည်တွေပဲထားလိုက်ပါလို့တမာတိဆိုတဲ့ဒဇင်လေးနဲ့ကင်ပြီးတော့ကိလေသာဆိုတဲ့ပေါင်းမြင့်တွေကိုရိပ်ပါတယ်အဲ့လိုနဲ့ကုသိုလ်ဆိုတဲ့သဘာဝပင်ကြီးကရှင်သန်ကြီးထွားလာပြီးတော့လူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတဲ့စဘာနံအသီးပွင့်ဤမဲ့ချမ်းသာဖိုးချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ကောင်းကျိုးချမ်းသာအသီးပွင့်ဤရပါတယ်ပြောတော့မှအဲ့ဒီကျမ်းမှာလေသမားကြီးကတကယ်တော့ကျွန်တော်ကလေသမားလေသမားယူတာပြောတာတကယ်တမ်းကျတော့ယဟန်ကိုရမကမှတကယ်လေသမားအစ်စ်ပါပြီပဲလို့ချီးမွမ်းစကားပြောတယ်ယန္နာသုံးပါးပေါ်လဲတက်ဝင်သွားတယ်ပေါ့လေသမားနဲ့တွေ့တော့လဲသူနဲ့သက်ဆိုင်တဲ့နေပဲကစကလုံးအသုံးနှုံးလေးနဲ့ပြောပြီးတော့တရားစကားပြောတယ်စကားပြောတယ်ပေါ့သူကတော့ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားစကားပြောကျွမ်းကျင်ပိုင်နိုင်တော်မူသောမြတ်စွာဘုရားဒီလေသမားနှစ်ယောက်ဖြစ်ဖြစ်ကလေးကြီးထက်တယ်လဲလဲဆိုတဲ့စကားလုံးလယ်သမားကပြောလို့ထက်တယ်လဲလို့ပြန်ပြောတယ်။သင်လဲမလို့ဖူးလားမျိုးမေးလို့ကျွန်တော်လဲလယ်သမားပါပဲဆိုပြီးတော့တရားဆိုတဲ့မျိုးစေ့နဲ့တကွလဲဆိုင်တဲ့အကြောင်းညရှင်းပြတယ်။စကားပြောကျွမ်းကျင်ပိုင်နေနေဆိုတာမထင်ရှားဘူးလား။ဒါဆိုဒီတစ်ခါကျတော့ဆိုလိုက်ပေါ့သူကတော့စကားပြောကျွမ်းကျင်ပိုင်နိုင်တော်မူသောမြတ်စွာဘုရားသုံးခေါက်ဆိုလိုက်ကောင်းသောစကားနဲ့တင်ကိုပဲချဲ့ပြောမယ်ဆိုရင်ကုန်နိုင်ပါဦးမလားအဲ့ဒါဆိုတော့မပြောတော့ဘူးပေါ့နော်မကုန်နိုင်ပါဘူးဖះဆိုတော့မပြောနိုင်တယ်လို့ပြောတာပဲပေါ့အဲ့တော့မပြောတော့ပါဘူးနော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားတော့မပြောတော့ဘူးကျန်တာလေးနှစ်ခုနည်းနည်းစီပြောမှာပေါ့သူကတော့ရဲ့ဒီပဲအရဟံမှာလည်းအဓိကအကြဆုံးက၃မျိုးနော်ရှိတာကတော့အများကြီးရှိတယ်ကိရေသာကင်းစင်တာရဲ့စိတ်ကိုရရက်မှမကောင်းမှုမပြုတာရဲ့ပူဇော်ထုခံတိုက်တာရဲ့ဒီ၃မျိုးကအဓိကဖြစ်တယ်လို့ပဲသူကတော်မှာလည်းပဲသူကတော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားနောက်တစ်ခုသူကတော်ကောင်းသောနိဗ္ဗာန်သူကြွတော်မူသောမြတ်စွာဘုရားသူဆိုရကကောင်းသောနိဗ္ဗာန်ကောင်းသောနေရာပေါ့လေအထိပ္ပယ်အပြည့်စုံဖော်လိုက်တော့နိဗ္ဗာန်ပေါ့ကောင်းသောနိဗ္ဗာန်သူကတ္တကြွတော်မူသောမြတ်စွာဘုရားမြတ်စွာဘုရားအခုဆိုရင်ပြိဋိဘံဆံသွားပြီကြွသွားပြီပေါ့ကြွသွားတော့ဘယ်ကြွသွားတာလဲဆိုရင်နိဗ္ဗာန်ကိုကြွသွားတာဘရောမမပျက်စီးနိုင်တဲ့အစင်သာဝရတီးထန့်ခိုင်မြဲတဲ့နိဗ္ဗာန်ချမ်းသာကြီးကိုမျက်မှောက်ပြုသွားတာအရာပြောပြောတော့နိဗ္ဗာန်ချမ်းသာကြီးကိုအပြီးပိုင်းရသွားတာပေါ့အဲ့တော့နိဗ္ဗာန်ကိုကြွသွားတယ်နိဗ္ဗာန်ကိုရောက်သွားတယ်ဒါဖះဆိုတော့ယင်ကြီးအောင်သုံးနှုန်းနဲ့ကြွတော်မူသောလို့ပြောတာပေါ့လေကောင်းသောနိဗ္ဗာန်သို့ရောက်တော်မူသောမြတ်စွာဘုရားပါပဲအဲ့တော့နိဗ္ဗာန်ကိုရောက်သွားတယ်နေရာတစ်ခုကိုရတယ်နေရာတစ်ခုကိုရောက်တယ်ယာရုတစ်ခုကိုရောက်တယ်ယာရုတစ်ခုကိုရတယ်ကောင်းကျိုးချမ်းသာတစ်ခုကိုရရှိတယ်အဲ့ဒီကောင်းကျိုးချမ်းသာအဲ့ဒီယာရုနေရာဟာမတည်မြဲဘူးသူ့တက်တန်းနဲ့သူပဲခံနေတက်တန်းတစ်ခုပြည့်သွားရင်အဲ့ဒီနေရာကနေဖယ်ပေးရတယ်အဲ့ဒီယာရုကနေဆွန့်လွတ်လိုက်ရတယ်ဒါမှမဟုတ်အဲ့ဒီကောင်းကျိုးချမ်းသာကိုဆွန့်လွတ်လိုက်ရတယ်ဆိုရင်အဲ့ဒီယာရုအဲ့ဒီနေရာအဲ့ဒီကောင်းကျိုးချမ်းသာဟာကောင်းသောနေရာကောင်းသောယာရုကောင်းကျိုးက
ောင်းသောချမ်းသာလူပြောလို့မရဘူးတကယ်ကောင်းတဲ့နေရာတကယ်ကောင်းတဲ့ယာတုတကယ်ကောင်းတဲ့ချမ်းသာလူပြောလို့မရဘူးမတီးမြဲတဲ့နေရာဆိုရင်ကောင်းသောနေရာမဟုတ်ဘူးပေါ့မတီးမြဲတဲ့ပန်းနဲ့ဆိုရင်ကောင်းသောပန်းနဲ့မဟုတ်ဘူးအမှန်ကတကယ်လို့ပြောမယ်ဆိုရင်ကောင်းသောပန်းနဲ့သူရောက်တော်မူသောမြတ်စွာဘုရားပေါ့ပန်းနဲ့တကပန်းနဲ့နဲ့မှာနိဗ္ဗာန်ဆိုတဲ့ပန်းနဲ့ဟာအကောင်းဆုံးပန်းနိုင်ပြီဘယ်တော့မှမပျက်စီးနိုင်တဲ့ကောင်းကျိုးချမ်းသာပဲနိဗ္ဗာန်ဆိုတဲ့ချမ်းသာကြီးပျက်စီးသွားတဲ့ဆိုတာမျိုးလုံးဝမရှိဘူးနိဗ္ဗာန်ကိုရရှိနေတဲ့မဉ္ဇဉ်ဖွဉ္ဇဉ်ကလည်းပျောက်ပြတ်သွားတယ်ဆိုတာမရှိဘူး။သောတာပန်ဖြစ်ပြီးကမှရှောတရသွားလို့ပုထုဇဉ်ပြန်ဖြစ်သွားတယ်ဆိုတာမရှိဘူး။သောတာပန်ဖြစ်ပြီးမှပုထုဇဉ်ပြန်ဖြစ်သွားလို့သောတာပန်ဖြစ်အောင်ပြန်ကျင့်ရတယ်ဆိုတာမျိုးလုံးဝမရှိတော့ဘူး။ကိုရထားတဲ့နိဗ္ဗာန်ချမ်းသာကြီးကလည်းဘယ်တော့မှမပျက်စီးဘူး။အစင်သာဝရတည်တန်းခိုင်မြဲနေတယ်။နိဗ္ဗာန်ကိုရောက်စေနိုင်ခဲ့တဲ့နိဗ္ဗာန်ကိုအရယူပေးခဲ့တဲ့မဉ္ဇဉ်ဖွဉ္ဇဉ်ကြီးဆိုတာကလည်းဘယ်တော့မှမပျက်စီးဘဲနဲ့အစင်သာဝရတည်တန်းနေတည်တန်းနေဆိုတာကဖြစ်ပျက်သဘောရတော့ပြက်နေတာပေါ့နော်မဉ္ဇဉ်ဖွဉ္ဇဉ်ကတော့ယုံ난သဘောရရတော့ပြက်ပါဖြစ်ပျက်သဘောရပြက်တာတော့မှန်ပါတယ်ဒါပေမဲ့လုံးဝပျောက်ကွယ်သွားတာမျိုးရှော့ကျသွားတာမျိုးရှော့ကျသွားတဲ့နည်းနဲ့ပြက်သွားတာမျိုးမဟုတ်ဘူးပေါ့အဲ့တော့အတိအကျကြီးပြောမယ်ဆိုရင်သူကတော့သူ့ကောင်းစွာကတ္တရောက်တော်မူသောမြတ်စွာဘုရားပေါ့ကောင်းကောင်းရောက်သွားတယ်ကောင်းကောင်းရောက်တယ်ဆိုတာနောက်ကျုံပြန်စရာမလိုလို့ကောင်းကောင်းရောက်တယ်လို့ခေါ်တာရှိသွားတဲ့နောက်ကျုံပြန်ပြန်ကြီးလှဲ့နေတယ်ဆိုရင်တော့ကောင်းကောင်းရောက်တယ်လို့ပြောလို့မရဘူးဒါပေမဲ့အဲ့ဒီအဓိပ္ပာယ်ထည့်မပြောတော့ဘဲနဲ့ကောင်းသောနိဗ္ဗာန်သို့ကြွားတော်မူသောမြတ်စွာဘုရားလို့ပြောလိုက်ရင်အဲ့ဒီနိဗ္ဗာန်ကိုကောင်းကောင်းရောက်တယ်နိဗ္ဗာန်ကနေပြန်လှည့်လာရတယ်ဆိုတာမျိုးမရှိဘူးနိဗ္ဗာန်ရောက်ပြီကမှတန်တရားမှာပြန်ကျင်လေရတယ်ဆိုတာမျိုးမရှိဘူးဒါကြောင့်ကောင်းသောနိဗ္ဗာန်သို့ကြွားတော်မူသောမြတ်စွာဘုရားကောင်းသောနိဗ္ဗာန်သို့ရောက်တော်မူသောမြတ်စွာဘုရားဆိုတာဒီနိဗ္ဗာန်ကိုအစင်သာဝရပိုင်ဆိုင်ခွင့်ရတယ်ရတဲ့နိဗ္ဗာန်ကလည်းဘယ်တော့မှမပစ္စည်းဘူးနိဗ္ဗာန်ကနေတန်တရားကိုပြန်လှည့်လာရတယ်ဆိုတာမျိုးလည်းမရှိဘူးနောက်ကျောင်းပြန်ရတယ်ဆိုတာမျိုးဘယ်တော့မှမရှိဘူးဒါကြောင့်ကောင်းကောင်းရောက်တယ်ကောင်းသောနေရာသို့ရောက်တယ်ဒါကြောင့်ဆိုလိုက်ပေါ့ကောင်းသူကတော့ကောင်းသောနိဗ္ဗာန်သို့ကြွားတော်မူသောမြတ်စွာဘုရားတခြားသောယန္တာရှင်မြတ်ဒီလည်းနိဗ္ဗာန်ရောက်တာပါပဲဒါပေမဲ့မြတ်စွာဘုရားရှင်ကတော့နိဗ္ဗာန်ကိုပထမဆုံးရောက်တယ်အရင်ရောက်တယ်။ဒါဒီဘုရားလက်ထက်ကိုပြောတာပေါ့နော်အရင်ဘုရားတွေအရင်ဟန်တိုင်းလည်းရောက်တော့ရောက်ခဲ့ကြတာပေါ့ဒီသာသနာအနေနဲ့ကတော့ဒီဘုရားသာသနာမှာတော့မြတ်စွာဘုရားရှင်ကသာလည်းနိဗ္ဗာန်ကိုအဦးဆုံးရောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်။တခြားသောတတ္တဝဝိညာဉ်တွေနိဗ္ဗာန်ရောက်အောင်လည်းပဲနိဗ္ဗာန်ကိုသွားတဲ့လမ်းကိုမြတ်စွာဘုရားရှင်ကပဲညွှန်ပြခဲ့တယ်။မြတ်စွာဘုရားညွှန်ပြတဲ့လမ်းကိုရှောက်လို့သာတခြားသောယန္တာတွေသောတာပန်တက္ကရာကအနာဂတ်နဲ့နိဗ္ဗာန်ကိုရောက်ကြတာနိဗ္ဗာန်ကိုမျက်မှောက်ပြုကြတာအပြီးရောက်တာကတော့ယဟန္တာမှာရောက်တာပေါ့လေအဲ့တော့တခြားသောယဟန္တာတွေနိဗ္ဗာန်ရောက်တယ်ဆိုတော့မြတ်စွာဘုရားနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းကိုညွှန်ပြပြီးလို့သာရောက်တာမလို့တခြားသောယဟန္တာရှင်မတ်တွေကိုသူကတော်လို့သူကတော်ဂုဏ်တော်နဲ့ပြည့်စုံတယ်လို့ပြောလို့မရဘူးနိဗ္ဗာန်ကိုအရင်ဆုံးရောက်တဲ့မြတ်စွာဘုရားနိဗ္ဗာန်လမ်းကိုညွှန်ပြပြီးတဲ့မြတ်စွာဘုရားသာလျှင်နိဗ္ဗာန်ကိုရောက်တယ်သူကတော်ကောင်းသောနိဗ္ဗာန်သို့ကောင်းစွာကောင်းသောနိဗ္ဗာန်သို့ရောက်တော်မူသောမြတ်စွာဘုရားနောက်အသေးပဲတကွာတော့ဦးဇင်းတို့ရဲ့ဂုဏ်တော်ကပြားလေးတွေမှာတော့ထည့်ရေးပေးမထားမိဘူးဒါပေမဲ့နောက်ပိုင်းကပြားတွေထည့်ရေးရမယ်နောက်အသေးပဲတကွာလည်းအမတန်အရေးကြီးပါတယ်သူကတော်ကောင်းသောပါရမီလမ်းဖြင့်လာတော်မူသောမြတ်စွာဘုရားကောင်းစွာလာတော်မူသောမြတ်စွာဘုရားပေါ့အဲ့တော့ကောင်းသောပန်းနဲ့သူရောက်တော်မူသောမြတ်စွာဘုရားဆိုရင်ဘယ်ပန်းနဲ့လဲနိဗ္ဗာန်ဆိုတာကိုထက်ချေပြီးပြောနေရမှာဆိုလို့ကောင်းသောနိဗ္ဗာန်သို့လူတိုင်းဘာသာပြန်လိုက်သူလူပဲကောင်းစွာလာတော်မူသောမြတ်စွာဘုရားဆိုတာကိုဘာသာပြန်မယ်ဆိုရင်ကောင်းသောပါရမီလမ်းဖြင့်လာတော်မူခဲ့သောမြတ်စွာဘုရားတနည်းပြောမယ်ဆိုတော့လည်းပဲသူကတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားဒီတိုင်းလေးဘာသာပြန်တာကတော့အကောင်းဆုံးပဲပေါ့သူကတော့ဘာတယ်လဲဒီအတိတ်ပဲလေးကလည်းပွားဖို့အရေးကြီးတယ်နော်သူကတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားကောင်းကောင်းလာခဲ့တာကိုပြောတာပေါ့လာခြင်းကောင်းတယ်ကောင်းကောင်းလာခဲ့တယ်ကောင်းစွာဆိုတာစာသင်ဖြစ်နေတာပေါ့နော်ကောင်းကောင်းလေးလာခဲ့တယ်နိဗ္ဗာန်ဆိုတဲ့ပန်းနဲ့တနည်းပြောမယ်ဆိုတော့ဘုရားဖြစ်တဲ့ဘဝကနေနောက်ပြန်လှည့်ကြည့်ပြီးတော့ပြောလို့သာကောင်းလာခြင်းကောင်းတယ်ကောင်းကောင်းလာခဲ့တယ်လို့ပြောရတာပေါ့ပါရမီဖြည့်စင်တုန်းကပြောရင်တော့ကောင်းကောင်းသွားနေတာပေါ့အဲ့တော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားလာခြင်းကောင်းတော်မူသောမြတ်စွာဘုရားတို့ထပ်တလေးပွားပြီးတော့အပြည့်စုံပွားမယ်ဆိုရင်တော့ပါရမီ10ပါးဖြည့်ကျင့်သောအားဖြင့်လာခြင်းကောင်းတော်မူသောမြတ်စွာဘုရားပါရမီ10ပါးကိုဖြည့်ကျင့်ခြင်းအားဖြင့်ကောင်းကောင်းကြီးလာခဲ့တယ်မြတ်စွာဘုရားလာခဲ့တယ်ဆိုတော့ဘယ်လိုလာခဲ့တာလဲ
पारमी सेवा फीचिंग बीरो लागे रा पारमी सेवा को फीचिंग बीरो लागे लो लाजें काऊ ने लो बियो रा को निने बियो में सुनो बिसु बंदे ने निने बियो में सुनो पारमी सेवा को फीचिंग ने सुनो तो आजें काऊ ने लो बियो आ मापो नव बियांले बियो लो ता लाजें काऊ ने बियो रा नो ခုကိုနိုင်ခွဲကနေပြီခုနှစ်နိုင်ခွဲကျော်လောက်ကနေတရားစခဲ့တယ်ဒါတရားသားသက်သက်စတာတော့ခုနှစ်နိုင်ခွဲကြွကြော်ပေါ့အဲ့တော့ခုနှစ်နိုင်ခွဲအတိကနေစပြီးတော့တွတ်မယ်ဆိုရင်တော့မှာပဲအခုကိုနိုင်ခွဲအတိဆိုရင်နှစ်နိုင်လုံးလုံးလာချင်းကောင်းတယ်လို့ပြောလို့မရဘူးလားတရားဟောတဲ့အလုပ်ကိုလုပ်ပြီးတော့လာခဲ့တယ်တရားနားတဲ့အလုပ်ကိုလုပ်ပြီးတော့လာခဲ့တယ်တကယ်ဆိုအင်္ဂါစထွက်ကျောင်းကစထွက်
ရှင်းပြအောင်ကြိုတင်စီစဉ်တာဆိုတော့ဒီနေရာကနေရက်ကြီးခုတော့စေ9နာရီ25မိနစ်ကနေရက်ပြီးတော့ကြီးလိုက်မယ်ဆိုရင်လာနောက်ပြန်လှည့်ကြီးလိုက်မယ်ဆိုရင်လာချင်းကောင်းတယ်လို့ပြောလို့မရဘူးလားဘာလို့ရတာတော့ဘာလို့လာချင်းကောင်းတယ်ဆိုတော့ကောင်းသောလာချင်းနဲ့မလို့ဟုတ်တယ်လေလာချင်းကောင်းတယ်ဆိုတော့ကောင်းကောင်းလာခဲ့လို့ပေါ့နော်ဘာလို့ကောင်းကောင်းလာခဲ့တာလဲဆိုရင်ကုသိုလ်တွေနဲ့လာခဲ့လို့ပေါ့အလွယ်တကူပြောမယ်ဆိုရင်ကုသိုလ်လုပ်ပြီးတော့ကုသိုလ်ကောင်းမှုတွေနဲ့လာခဲ့လို့ကုသိုလ်စိတ်တွေနဲ့လာခဲ့လို့ပါရမီတွေဖြည့်ပြီးတော့လာခဲ့လို့ဒါပါရမီ10ပါးတော့ကိုယ့်ဘာသာကိုကျက်တော့နော်အခြေချက်မပြောတော့ဘူးလေပါရမီ10ပါးတော့ရတယ်မလားအစဉ်တိုင်းလေးပြောကြည့်ပါအောင်ဆရာလေးတွေရပါတယ်ဗျာအာရပါရအော်တယ်ဆိုတော့ဒါနာပါရမီ10ပါးရကိုရအောင်နော်ဗုဒ္ဓဘာသာဝင်နိုင်ပုညကိရိယာဝတ္ထု10ပါးဒုစရိုက်10ပါးသုစရိုက်10ပါးပါရမီ10ပါးကိရိတာ10ပါးဒါ10ပါးလေးတွေပြောတာနော်ကျန်တန်ရောစဉ်10ပါးဆိုတာလက်ရှိသေးတယ်အဲ့တော့ဒီ10ပါး10ပါးလေးတွေကရကို10ပါးမှမဟုတ်ပါဘူးလीရသည်ရတဲ့တိရုပ်တွေကတော့အလုတ်ကိုရအောင်မဖြစ်နိုင်ရင်အစဉ်တိုင်းမှာရရမယ်ဒါနသီလနိက္ခမပညာဝရိယခန္တီသစ္စာအဋ္ဌံမေတ္တာဥပေက္ခာဆိုပြီးတော့ပါရမီ10ပါးရှိတယ်ကိုယ့်ဘာသာကိုကျက်တော့အသေးစိတ်မပြောတော့ဘူးအဲ့ဒီပါရမီ10ပါးကိုဖြည့်ကျင့်နေမယ်ဖြည့်ကျင့်နေဆိုတာကပါရမီ10ပါးဆိုတာတကယ်တော့အရေးကြီး10မျိုးပါပဲဈေးရောက်တဲ့အလုလုတဲ့အလုနည်းနည်းပြောတော့အလုက10မျိုးမကဘူးလीအလုတွေကတော့အသင်္ချေအနန္တအများကြီးရှိတာပေါ့ဘယ်အလုကိုပဲလုလို့အရေးစိတ်မှာအရေးသေး10မျိုးနဲ့ပြည့်စုံနေဆိုရင်ပါရမီ10ပါးဖြည့်နေတာပဲဈေးရောက်တဲ့အလုကိုလုတယ်ဝန်ဆောင်မှုကောင်းကောင်းပေးတယ်ဆိုရင်ဒါနပါရမီပေါ့မခိုးဘူးမလိမ်ဘူးမရောဘူးမနှောဘူးဆိုရင်သီလပါရမီပေါ့ဝဲသူပေါ်မှာစိတ်ကောင်းစိတ်နာကောင်းထားတယ်မေတ္တာထားတယ်ဆိုရင်မေတ္တာပါရမီပေါ့ဈေးရောက်တဲ့လက်ကိုစိတ်ပါလက်ပါနဲ့အချိန်မှန်မှန်ကြိုးကြိုးစားစားလုပ်တယ်ဆိုရင်ဝရိယပါရမီပေါ့ဝဲသူအစင်မပြေလို့ပဲဖြစ်ဖြစ်ပူရာအေးတာအစင်မပြေလို့ပဲဖြစ်ဖြစ်အကြိုက်ကြီးထိုင်ရတာညောင်းလို့ညာလို့ပဲဖြစ်ဖြစ်တီးခတ်နေဆိုရင်ခန္ဒီပါရမီပေါ့စသည်အားဖြင့်ဈေးရောက်တဲ့အလုတ်တစ်ခုတည်းမှာကိုပဲနော်စီးပွားရှာပတ်စံရှာတဲ့အလုတ်လို့အများကသတ်မှတ်ထားတဲ့အလုတ်မှာတောင်းမှစိတ်မှာအရေးသေး10မျိုးပြည့်စုံအောင်လုပ်ရင်ပါရမီ10ပါးဈေးရောက်နေရင်ဖြည့်ပြီးသားမဖြစ်ဘူးလားဖြစ်တယ်တော့မိဖို့ကြောင့်တည်းမှာထမင်းဟင်းချက်နေရင်လည်းပဲစိတ်မှာဒီအရေးသေး10မျိုးနဲ့သာပြည့်စုံအောင်ချက်ရင်ပါရမီ10ပါးဖြည့်ပြီးသားမဖြစ်ဘူးလားနေ့စဉ်နဲ့မှချက်နေရတယ်လေညီငွေလည်းပြင်းတယ်မချက်ချင်ဘူးဒါပေမဲ့လည်းပြင်းတဲ့စိတ်ကိုသီးခံနေဆိုရင်ခန္ဒီပါရမီဖြစ်မသွားဘူးလားပူဓာရီလည်းသီးခံရတာဒီအများကြီးပေါ့လေညှော်နဲ့နေသီးခံရတာတွေရောအများကြီးပေါ့အဲ့တော့အိန္ဒိယနာစာမေးသူတွေပေါ်မှာမေတ္တာထားရင်းနဲ့ချက်မယ်ဆိုရင်မေတ္တာပါရမီစသည်အဖြစ်ပေါ့အဲ့တော့ပြောချင်တာကတော့ဘယ်အလုပ်ပဲလုပ်လို့စီဝါရှာတဲ့အလုပ်ပဲလုပ်လို့ချက်တာပြုတ်တာရှော်တာဖုတ်တာစတဲ့နေ့စဉ်အလုပ်တွေခန္ဓာဝန်ထမ်းတဲ့လုပ်တွေစားရတဲ့လုပ်စွန့်ရတဲ့လုပ်စသည်အဖြစ်ပေါ့နောက်ဆုံးထမင်းစားရင်းနဲ့တော့မှပါရမီ10ပါးလုံးဖြည့်လို့ရတာပဲနော်အာယုမျိုးစုံတွေ့ကြွားတဲ့အလုပ်တွေကုသကောင်းမှုပြုတဲ့လုပ်တွေဘယ်အလုပ်ကိုပဲလုပ်လို့ပါရမီ10ပါးလုံးဖြစ်အောင်လုပ်ကြရမှာပဲဒါဆိုရင်လာခြင်းကောင်းတဲ့သူတွေဖြစ်မှာပေါ့မြတ်စွာဘုရားရှင်လာခြင်းကောင်းတော်မူသောမြတ်စွာဘုရားအသေးစိတ်သာချဲ့ပွားမယ်ဆိုခုနဒုက္ခရပွားသလိုပဲအကျေချဲ့ပွားမှာပဲပါရမီ10ပါးတစ်ခုချင်းစံစားဒါနပါရမီကြီးဖြစ်ခြင်းပြီးတော့လည်းမြတ်စွာဘုရားလာခြင်းကောင်းတော်မူခဲ့တယ်။ဘာတွေဆွံ့လွတ်ခဲ့တယ်လဲဘာတွေပြီးလူခဲ့တယ်လဲစံစားလိုက်ပေါ့ဒါအထင်ရှားဆုံးဆိုလို့ရှိရင်တိရိစ္ဆာန်ဘုရားရောက်တာတောင်းမှဒါနပါရမီဖြည့်ခြင်းပြီးတော့ပဲလာခဲ့တယ်ဖះလောင်းယုံမင်းဘုရားအလုံးသိပြီသားပဲနော်မိစေဖြစ်တဲ့မြောက်တီမြေကွေးတီဖြန်နေရတော့လှူစရာလေးတွေရှိတယ်လीမြောင်မကလည်းတည်တည်မဲ့တခိုင်ရှိတယ်။ကိုဖြံမကလည်းပဲငခြင်းခုနှစ်ကောင်ရှိတယ်။ကိုမြေခွေးမှလည်းပဲဒင်းချင်းတူရဲ့ဖုတ်ကင်တစ်ခုရဲ့အမဲကြောင်နှစ်ခုရဲ့သူ့မှာလှူစရာကရှိတယ်။လာပြည်နေမှာအစာရှာထွေးနေဒီလိုစားစရာလေးတွေရလာတာပေါ့။လှူပွဲဝုဒ္ဓရှိတယ်။ဒါပေမဲ့ဖះလောင်းယုံမင်းကတော့တယောက်သေးပြင်မလဲယုံမင်းလို့ပဲခေါ်ရတာပေါ့နော်။ယုံမင်းဖះလောင်းယုံမင်းကြတော့လည်းပဲ
ဘာမှဟာရအစာဟာရရှာလို့မတူလူစားဝတ္ထုမရှိဘူးအဲ့ဒါလာပြီးနေဥပုသ်သီလစောက်တည်တာပဲဥပုသ်စောက်နေဆိုပေမဲ့သီလပါရမီဖြည့်တယ်ဆိုပေမဲ့လို့လည်းပဲသီလရဲ့အချမ်းရည်ဖြစ်နေဒါနလေးလည်းပဲတွဲပြီးတော့ဖြည့်ကျင်ယူထုံးစံရှိတယ်သူတော်ကောင်းပုဂ္ဂိုလ်တွေဆိုရင်သီလအလုပ်လုပ်တယ်ဥပုသ်စောက်နေလို့လုပ်တယ်ဆိုပေမဲ့ဒါနကုသိုလ်လည်းတစ်ဖက်ကတွဲပြီးတော့လုပ်ကဲဒီနေ့ဥပုသ်စောက်ရမယ်ဒါပေမဲ့အလူကံပုဂ္ဂိုလ်လာရင်လည်းပဲလူစားရှိတာလေးတွေလှူကြမယ်အဲ့တော့တန်တဲ့၃ယောက်ကမိတ်ဆွေ၃ယောက်ကလူစရာရှိပေမဲ့လို့ဖះအောင်ယူမကြတော့လူစရာလူပဝတ္ထုမရှိဘူးလေ။စကားတွေကဆုံးဖြတ်တတ်တယ်။ခုနေမြလူကံပုဂ္ဂိုလ်ရောက်လာလို့ရှိရင်တော့ငါရဲ့ခန္ဓာကိုယ်ကိုပဲလှူလိုက်တော့မယ်။ခန္ဓာကိုယ်ကိုပဲယုံသားဖြစ်နေစားလို့ရအောင်လှူလိုက်တော့မယ်။ဆုံးဖြတ်ထားတယ်။အဲ့ဒီမှာတရားမင်းကြောက်ဖြတ်ပူရတင်းရကနေပြီးတော့ပုံနာကိုရောင်းဆောင်ပြီးတော့ရောက်လာတယ်လေ။အဲ့ဒီမှာသူကတခြားမိတ်ဆွေ၃ယောက်ကတော့လူပဝတ္ထုတွေရှိလို့လှူတယ်။ဒါပေမဲ့တရားမင်းကြောင်ဆောင်ထားတဲ့အပုံနာရောင်ဆောင်တဲ့တရားမင်းကကဲနောက်မှပဲယူပါမယ်ဆိုတော့လက်မခံသေးဘူးယုံမင်းရှိလဲရောက်ရောတခြားလှူပဲဝတ္ထုမရှိပါဘူးသူ့ရဲ့ခန္ဓာကိုယ်ကိုပဲလှူပါမယ်မိဘုံလေးဖို့လိုက်ပါမိကြီးကလေးရအောင်လှုပ်ပါမိသွေးဘုံလေးမိသွေးအစုဘုံလေးရအောင်လှုပ်ခိုင်းတာပေါ့အဲ့ဒါမိတွေဖို့မိသွေးလေးရပြီဆိုတော့ဒီမိဘုံနဲ့ခုံဆင်းပါလေယုံသားခင်လေးစားအောင်လို့ပေါ့အဲ့တော့သင်္ခါပုံနာကိုသင်္ခါတော့သူတော်ကောင်းပုဂ္ဂိုလ်ပဲသက်သူတစ်ပါးတည်းတက်တဲ့လို့လုံးမမဟုတ်ဘူးတင့်ကိုကျွန်တော်ကစေုံသားဖြစ်နေစားပါလူပါလေပြုတ်မယ်တင်ကကျွန်တော်ကိုကိုယ်တိုင်တတ်မှာမဟုတ်ဘူးအဲ့တော့မိဖို့လေးဖို့ပါကျွန်တော်ကိုယ်တိုင်ပဲမိဖို့နဲ့ခုံဆင်းပါမယ်ဆိုပြီးတော့မိဖို့ဖို့ခိုင်းတယ်မိဖို့ပြီးတော့မိသွေးအစုပုံလေးရပြီလဲဆိုရောမိကြီးကရဲ့ရဲ့အစုပုံကြီးတွေကိုခုံဆင်းလိုက်တယ်နားမဆင်းသေးဘူးနော်တကူလုံးခါလက်ချလိုက်သေးတယ်ကိုယ့်ရဲ့အမွေးညင်းဂျာလေးတွေမှာရှိတဲ့ဘိုးကောင်ငယ်လေးတွေပါမီးလောင်ပြီးတော့သေသွားမှစိုးလို့ဆိုပြီးတော့ကိုယ်ပဲအသေးခံပဲကိုယ့်ရဲ့မွေးညင်းကိုယ့်ရဲ့အမွေးတွေကြားထဲမှာယုံမွေးတွေကြားထဲမှာရှိနေတယ်ဘိုးကောင်ငယ်ကလေးတွေမသေးကြပါစေနဲ့ဆိုပြီးတော့ပထမတစ်ခါခက်ပြင်းပြင်းခါတယ်ခဏနာယူတယ်နောက်တစ်ခါထပ်ခါတယ်နောက်တစ်ခါထပ်ခါတယ်သုံးကြိမ်တန်းတန်းခါတယ်ဒါတော့သုံးကြိမ်တန်းတန်းခါချလိုက်တယ်ဆိုရင်တော့ဘိုးကောင်ငယ်လေးတွေငါအမွေးတွေကြားမှာရှိမှာမဟုတ်တော့ပါဘူးဆိုပြီးတော့သုံးကြိမ်မြောက်ခါချပြီးတော့မှမိဘုံနဲ့ခုံစင်းနေဒါပေမဲ့လုံးဝမီးမလောင်ပါဘူးမွေးညင်းယုံမွေးလေးတမွေးတော့မီးမဆွဲဘူးနော်နေတော့လေဝင်လိုက်ရတယ်လို့ပဲအေးစိမ့်သွားတာပဲခွခွလေးဆိုတော့အဲကွန်ခန်းနဲ့ဝင်လိုက်ရတယ်လို့အေးစိမ့်သွားတယ်အဲ့ဒီကြမ်းမှာဘလို့ဖြစ်တယ်လဲမီးတော့မှာပုံနာဟိုကသူ့ပုံနာအစင်မှုပေါ့တရားမင်းမှာစမ်းညင်လို့လာတာပါဆိုတဲ့အကြောင်းရှင်းပြတာပေါ့ဘလို့ပဲဖြစ်ဖြစ်သူကတော့တရားမန်းသိလို့ဟန်ပြလို့နဲ့ဟန်ဆောင်ပန်ဆောင်နဲ့ခုံဆင်းတာမဟုတ်ဘူးနော်ငါမီးပုံနဲ့ခုံဆင်းလဲပဲမီးလောင်မှာမဟုတ်ပါဘူးဆိုပြီးတော့ဟန်ကြီးပြခြင်းလို့ခုံဆင်းတာမဟုတ်ပါဘူးသိလည်းမသိပါဘူးတကယ်ကိုပဲသူ့ရဲ့အသားကိုသူတစ်ပါးစားပါစီတော့ဆိုတဲ့စိတ်လေးနဲ့ပဲလှူခဲ့တာပါပဲခုံဆင်းခဲ့တာပါပဲလာခြင်းကောင်းတယ်ဆိုတာမထင်ရှားဘူးလားလာခြင်းကောင်းတော်မူသောမြတ်စွာဘုရားယုံတရိစ္ဆာန်ဘဝရောက်တဲ့ဘဝမှာတောင်းမှအင်မတမကြီးကျယ်မြင့်မြတ်တဲ့ဒါနပါရမီဖြည့်ခြင်းနဲ့တစ်ဖက်ကလည်းသီလပါရမီဖြည့်ခြင်းသေးတယ်နော်အကောင်လေးတွေခါချလိုက်တဲ့ဆိုတော့သူတို့ကမသိစီခြင်းတာဆိုတော့မေတ္တာပါရမီလည်းပါတယ်ပုံနာပေါ်မှာယုံသားစားစီခြင်းနဲ့မေတ္တာလည်းပါတာပဲဒါနပါရမီထင်ရှားပြီပဲကျန်တဲ့ပါရမီကိုးပါတော့အကုန်ပါတယ်နော်ဒါကြောင့်ဆိုလိုက်ပါသူကတော့လာခြင်းသူကတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားဘလောက်တောင်များလာခြင်းကောင်းလဲဆိုရင်တော့အများကနှိမ့်ချပြီးတော့ပြောဆိုကြတဲ့ခွေးတရိဆန်ဘဝရောက်တာတောင်မှလာခြင်းကောင်းတယ်ခွေးဆိုရင်လူတွေကနှိမ့်ချပြောကြတယ်လူချင်းချင်းတောင်မှရုံမာတဲ့သူကောက်ကျစ်တဲ့သူမိုက်ရိုင်းတဲ့သူဆိုလို့ရှိရင်ခွေးလိုကောင်းပဲမင်းခွေးတရိဆန်ပဲခွေးတောင်စားပဲခွေးဝဲစားပဲခွေးသခိုးပဲ ਨੇ ပြောကြတယ်မလားခွေးဆိုရင်နှိမ့်ကြတဲ့တရိဆန်ရုံမာတဲ့တရိဆန်လို့နှိမ့်ချပြီးတော့ပြောကြတယ်မြတ်စွာဘုရားလည်းခွေးဘွားရောက်ခဲ့တာပဲတခါတော့ခွေးဘွားရောက်တဲ့သုတ္တမနေတယ်ရှင်ဘင်းရဲ့နန်းတော်မှာရှင်ဘင်းကဥယျင်ကစားထွက်ရင်းနဲ့အခါမဲ့မူကြီးရွာချလိုက်တော့လေယထာမှာမူကြီးတွေဆူရွှဲသွားတယ်ဥယျင်ကစားပြီးပြန်လာယထာကိုမင်္ဂလာယထာကိုသူ့ညံသူပြန်ထားမူကြီးတွေဆူရွှဲလာတဲ့အခါကျတော့ယထာမှာကာယံထားတဲ့တရီတွေဒီရထားမှာသုံးတဲ့တရီကျိုးတွေဟာမိုးကြီးနဲ့နူးပွားနေတယ်နူးပွားနေတော့တရီနန်းထွက်တယ်ညီနန်းထွက်တယ်အဲ့ဒီမှာနန်းထွက်မှာရှိတဲ့ခွေးတွေကအဲ့ဒီတရီတွေကိုစားပြစ်လိုက်ကြတယ်ညဘက်ကြီးစားပြစ်နောက်တစ်နေ့မနေ့မင်္ဂလာရထားမှာတရီတွေလုံးဝမရှိတော့ရထားကြီးပျက်စီးနေပြီဆိုတာဒါတရီတွေပျက်စီးသွားတယ်ဆိုတော့လှဲပါယူပြိုကျပြီးပျက်စီးသွားတာပေါ့အဲ့ဒီမှာနန်းထွက်မှာရှိတဲ့မင်းမှုတန်းတွေကနန်းတွင်းကခွေးတွေစားလိုက်လို့ပျက်စီးသွားပါလေလို့ရှင်မင်းကိုမလျှောက်ရဲဘူးသူတို့ကိုပြစ်ပေးမှကြတော့အမျက်တော်ရှာမှကြောက်လို့ဆိုပြီးတော့နောက်တစ်နေ့မနေ့ကြတော့
Nano, Pianba, my she de Quiriga. She be on Mogani to send Nanune, Wenla Bido, Shemenye, Mengala Tama, she had the Yedigo Sabi like Javarepia. Lena Bido than a Utinari. Eran a Shemenyga Bama, Sinamani Rovene, Nano, Pianba, my she de Quiri, the Kamajan, the sea, so amito like thee. Eddie Man in Quiri, all the way, Emran at Fubija. ထွက်ပြီးကြတော့နောက်ဆုံးဖះလောင်းခွေးမင်းနေတယ်သုတ်တန်ရောက်သွားတော့ပေါ့အဲ့ဒါအကြောင်းကျိုးတွေပြောပြဒီလိုလိုရှင်မင်းကမိလို့တွေ့ဒီမှာခွေးအကုန်လုံးလိုက်တန်နေပါတယ်နဲ့ပြောတော့မှဖះလောင်းခွေးမင်းကအကြောင်းကျိုးလေးဆင်ရင်သုံးတတ်ပြီးတော့ဒီပြဿနာငါဖြေရှင်းပြီးမယ်ဘာမှမဘူးနဲ့တရားခံလက်တဲ့အစ်ကိုငါဖော်ထုတ်မယ်ဆိုတဲ့ဖော်ထုတ်ရေးကော်မရှင်တရားဖွဲ့စရာမလိုငါကိုယ်တိုင်ပဲ
မှတ်မိတဲ့ငကိုကရကမှတ်မိတဲ့လက်ဖြစ်ခြင်းဖြစ်မယ်ဒီပြဿနာကြုံလာတဲ့အခါမှာဖြည့်ရှင်းခြင်းနဲ့စိတ်ရဲ့နှုံးဆော်မှုကြောင့်တရိယာသွားတဲ့လက်ဖြစ်ခြင်းဖြစ်မယ်သူရဲ့ကုသိုလ်ပါရမီတွေပြန့်စင်ခြင်းစံစားပြီးတော့အကျွန်ုပ်ဒီဖျားဖြစ်ကြောင့်ပါရမီကောင်းမှုတွေကိုဘဝဆက်ဆက်ဖြည့်ခြင်းစီးပူးခဲ့ပါတယ်ဤစကားဒီမှန်ပါတယ်ဤမှန်သောသစ္စာစကားကြောင့်သစ္စာရဲ့တကူ
ခွေတက်စီအမိန့်ထုတ်ထားတာဆိုတော့နန်းတော်မြတ်မကခွေတကောင်းမကျန်တက်စီအမိန့်ထုတ်ထားတာဆိုတော့ပုံမှန်တိုင်းဆိုတော့ဖမ်းမိသားမှာပဲဒါပေမဲ့ဖះအောင်ခွေမင်းရဲ့ပါရမီတကုန်းနဲ့သစ္စာတကုန်းကြောင့်ဘသူမှခဲနဲ့လည်းမပေါ့ရဘူးဒုံးနဲ့လည်းမပြည့်ရဘူးခဲနဲ့ပေါ့ဖို့ဒုံးနဲ့ပြည့်ဖို့ဆိုတော့ဝေးရောနှုတ်နဲ့တောင်မှမချောက်ရင်မလှန်ရဘူးအတွင်းထဲကကုသိုလ်ဓာတ်ရဲ့အရှိန်ကြောင့်မလို့ဘသူမှမချောက်ရင်မလှန်ရဲကြောင်မျိုးရင်းတွေကိုမျိုးရည်တုံ့တန်ကမျိုးအပြင်မှာရှိတာပါမျိုးတွေနဲ့လည်းဒီတိုင်းပဲဝင်ချလာတယ်ဘသူမှမချောက်ရင်မလှန်ရဲဘူးနောက်ဆုံးတော့နန်းတွေနဲ့ဒီဝင်ချလာတယ်နန်းတော်မှာလှတ်တော်သဘင်စီရင်ခြင်းမှနေတယ်ရှင်မင်းရှိထီအောင်အလေနတ်လန်းကနေတခါတည်းဝင်ချလာတယ်ဘယ်မူးမှဘယ်ဝင်ကြီးကမှလည်းမတားရဲဘူးဒီတိုင်းပဲကြည်နေရတာပဲအဲ့ဒါရှင်မင်းရှိရောက်တော့မှရှင်မင်းကြီးကမိတယ်အသင်ခွေဘာများပြောခြင်းလိုပါလဲပြောတော့မှဘုရားလောင်းခွေမင်းကပြောတယ်အရေးကြီးအဆိုလေးတင်သွင်းခြင်းလိုပါဘာများလဲပြောစမ်းမအောင်ဆိုတော့အသင်မင်းကြီးကနန်းတော်ပြင်ပမှာရှိတဲ့ခွေးတွေတကောင်မကျသက်စီလို့အမိထုတ်နေတယ်ဆိုတော့ဟုတ်ပါသလားဟုတ်ပါတယ်ဘာကြောင့်ဒီလိုအမိထုတ်ရတာလဲနန်းတော်ပြင်ပမှာရှိတဲ့ခွေးတွေကကျွန်တော်ရဲ့မင်္ဂလာယထာမှာရှိတဲ့သင်ရည်တွေကိုစားပြစ်လိုက်လို့ပါဒါကြောင့်မိထုတ်တာဆိုတော့ဒီပြဿနာကိုကျွန်တော်ဖြေရှင်းပေးပါစီအသင်မင်းကြီးရဲ့မင်္ဂလာယထာကသင်ရည်တွေကိုစားတဲ့ခွေးတစ်ခုအစစ်မှန်ကိုကျွန်တော်ဖော်ထုတ်ပါစီကျွန်တော်လိုချင်တဲ့ပစ္စည်းလေးတချို့ပဲပေးပါနေစာမြက်နဲ့ရက်တရည်တချို့ပေးပါတောင်းလိုက်တဲ့သူကိုနေစာမြက်နဲ့ရက်တရည်တွေပေးနန်းတွင်းမှာရှိတဲ့လူတွေကိုနေစာမြက်တွေထောင်းခိုင်းထုခိုင်းပြီးတော့မှထောင်းထုထားတဲ့ခြေဝှက်ထားတဲ့နေစာမြက်တွေကိုရက်တရည်အချင်းကြီးတစ်မျိုးပေါ့လေအဲ့ဒီရက်တရည်နဲ့ရောနယ်လိုက်တယ်ဖြော်လိုက်တယ်ပေါ့ဟိုမျက်စိမ်းဖြော်ကြီးပြောအောင်ပါပေါ့နော်နေစာမြက်ဖြော်ကြီးလေးရက်တရည်နဲ့ရောပြီးတော့ဖြော်ပြီးတော့မှဒီဖြော်ကြီးတွေကိုနန်းတွင်းမှာရှိတဲ့ခွေးတွေတကောင်မကျန်တိုက်ပါဖះလန်ခွေမင်းရဲ့စကားဆိုတော့ရှင်မင်းကြီးကလည်းနားထောင်တယ်ကေမူမတ်တီဝင်းကြီးတွေအကုန်လုံးနန်းတွင်းကခွေးတွေကိုဒီဖြော်ထားတဲ့နေစာမြက်ဖြော်ကြီးတိုက်ကြပါအဲ့ဒါနဲ့နေစာမြက်နဲ့ရက်တရည်ရောထားတဲ့ဖြော်ကြီးတွေနန်းတွင်းကခွေးတွေတကောင်မကျန်တိုက်တယ်တိတ်မကြခင်မှာပဲဒီနေစာမြက်နဲ့ရက်တရည်အစွမ်းကြောင့်အန်ညားတယ်နန်းရည်မြက်မှာအန်ချလိုက်နန်းတွင်းရည်မြက်ထဲမှာအန်ချလွတ်တော်သဘင်မှာအန်ချလိုက်တဲ့အခါကဲကြည့်ပါအရှင်မင်းကြီးရှုစားတော်မူပါခုနန်းတွင်းကခွေးတွေအန်ချလိုက်တဲ့အမတ်ထဲကသီရိစားတွေဟာအသင်မင်းကြီးရဲ့မင်္ဂလာယထာတွေကမင်္ဂလာယထာကသီရိတွေမှဟုတ်မှဟုတ်ပါလေစားချူစားတော်မူပါအောင်ခွေးတွေရဲ့အမတ်တွေလိုက်ကြည့်လိုက်တဲ့အခါကျတော့သူ့မင်္ဂလာယထာကသီရိစားတွေဖြစ်နေတယ်အရှင်မင်းကြီးအရှင်မင်းကြီးရဲ့မင်္ဂလာယထာကသီရိတွေကိုစားပြလိုက်တဲ့ခွေးတစ်ခုဟာနန်းတော်ရဲ့ပြင်ပမှာမရှိပါဘူးခွေးတစ်ခုအစ်စ်ဟာနန်းတွင်းမှာပဲရှိပါတယ်ပြောလိုက်တော့မှရှင်မင်းကြီးကလည်းယုံသွားတယ်လေတက်တည်အထောက်ထားနေတကွာဖော်ထုတ်လိုက်တဲ့အခါကျတော့ခွေးတစ်ခုအစ်စ်ဟာနန်းတော်ပြင်ပမှာမရှိဘူးနန်းတွင်းမှာပဲရှိနေတယ်ဆိုတာသိသွားတယ်အဲ့ဒီကြမှာတောင်းပန်စကားပြောပြီးတော့သူ့ရဲ့အမိန့်ကိုလည်းပြန်လည်ရှုသိမ်းတယ်ပြီးတော့ဖះလောင်းခွေးမင်းနေတဲ့သုံးတန်ကိုလည်းနေစဉ်နဲ့မြတ်သူစားတဲ့ပွဲတော်စာတွေနဲ့အလားတန်တူတဲ့အစာအာဟာရတွေနေစဉ်နဲ့မြတ်ပို့သစီတယ်ဆက်သစီတယ်ပေါ့သူစားတဲ့အာဟာရတိုင်းတပုံစံနဲ့ချွတ်စွန်းတော့ရှင်မြင်စားတဲ့ဘွဲတော်စာရီတိုင်းဖះလောင်းခွေးမင်းစီရဲ့တုတ်တန်ကိုနေ့စဉ်မင်းမူရန်ကြီးကပို့ပေးရပါတယ်ပ
ပြောကျင်တာကတော့ဖះလောင်းခွေမြခွေးဘွားရောက်နေပြီမယ်လို့ကျုံတွေးလာတဲ့ပြဿနာကိုနဲ့မျိုးတို့ခွေးဒီပြဿနာကျုံလာတဲ့အခါမှာဒီပြဿနာကိုပြေလည်အောင်ဖြေရှင်းမပေးဘူးလားအော်ငါတို့ခွေးတွေဆိုတော့လေဘယ်တတ်နိုင်မလဲလူတွေလုံးတမျှခံရတာပေါ့ခွေးပြဿနာကတော့ကန်ဆိုးတာပဲကဲကဲတခြားတမျိုးပြောင်းရအောင်ဆိုပြီးတော့တခြားတမျိုးရှောင်ပြေးသွားရဲ့လားမပြေးပါဘူးအမှန်တရားဘက်ကပဲရက်တည်ပြီးတော့အမှန်တရ
ပြဿနာကို ရှောင်လွှဲ မသွားဘဲနဲ့ ဒီပြဿနာရေ ရင်းမြစ်ကို သိအောင် ဒီပြဿနာရေ အဖြေမှန်ကို အများသိအောင် ဖော်ထုတ်ခဲ့ပါတယ် ဖျားလောင်ခွေးဘွား တိရိစ္ဆာန်ဘွား ရောက်နေပြီမယ်လို့ ကုသိုလ်ပါရမီ ဖြည့်ကျင်ပြီးတော့ လာခဲ့ပါတယ် တိရိစ္ဆာန်ဆိုတော့ 4ဘက်ထောက် လာတယ်လို့ ပြောကြမှာပေါ့ အမှန်ကတော့ ခွေးဆိုတော့ တိရိစ္ဆာန် 4ဘက်ထောက် လာတယ်ဆိုပေမဲ့ ဘဂတိ လက်ချီ 4ဘက်ထောက် လာတာမဟုတ်ဘူး မေတ္တာ ကရုဏာ မုဒိတာ ဥပေက္ခာ ဗျမစုတရား 4ပါးလို့ ခေါ်တယ် 4ဘက်ထောက် ပြီးတော့ လာခဲ့တာ मेटा गुरुना मुरीदा डिपार्टमेंट सेवा लोगों व्यंग छों नहीं डानो मेटा गुरुना मुरीदा उपयोग करते हैं मैं सुनिया लीबा लीबे ने ठाउ बिरो लारे सुने लाजे में काम हुला काम ना आवे कुटिया ना बीते माले बन्ने पे ठाउ बिला के जा रहा रू जब मैं सुनिया लीबा ने जी में सुने बलू लागे जा रहा रू कुहोबियों လေးဘက်ထောက်ပြီးတော့ပဲဆင်းသွားပါမယ်เนาะဒါမှလာခြင်းကောင်းပါလေတကြောင်ဆိုလိုက်ပေါ့မဟုတ်ပါရဲ့ဖေဟာလေးဘက်ထောက်ဆင်းစီခြင်းမပေါ်တယ်ဆိုလိုက်ပေါ့သူကတော့လာခြင်းကောင်းတော့မူတော့မြတ်စွာဘုရားဘယ်လို့ကိုယ်ပဲလှုပ်လို့ အများကောင်းချက်ကိုရှိရှိပြီးတော့လုပ်မယ်နိဗ္ဗာန်ကိုဥတီပြီးတော့လုပ်မယ်ဆိုရင်ပါရမီဖြစ်ပါတယ်လုပ်သည်များအလုပ်တန်းကိုပါရမီဖြစ်အောင်ကြိုးစားနေရင်ကိုယ်ဟာလေလာခြင်းကောင်းတဲ့သူဖြစ်ပါတယ်ဒီကနေ့ညအိယာဝန်ကဏီနှစ်ဖူးပေါ်လက်တင်ပြီးတော့အိယာပေါ်မှာစဉ်းစားလိုက်ပေါ့ဒီကနေ့တနေ့လုံးမာပါရီလုပ်ခဲ့တယ်လေကောင်းတဲ့အလုပ်တွေလုပ်ခဲ့တယ်အကျိုးရှိတဲ့အလုပ်တွေလုပ်ခ
ore kudu, dia nare kudu, dia wi pimya om. Juza atore kudu di sunari de sungu belajin kaunes ramitin shawla. Kudi shubarami, kudu biu meda siganyi ponara konani biwabi, nizene emya sudu lube. Do yene dura ponabono, damet shuja di marole, kuda biarari shiro, nizene emya sudu lube, da semya midazuga, diga usambira bogumi du mudari, tama mesu, brahida mesuri. Jama ye guni lewan ni redu, jama ye guni di bire surale, lajeng kau na webo. Anayoga pshin redu, anapsha dan pshin na mala sure, meda sikthaline, anapsha bime, pshin mana aung sure, meda sikthaline, kuswane de mia, jama ye guni di bire surale, lajeng kau na we. Aluraga luma, mia sompide, tia aluroi binis ene mia, se mia tia aluroi, sagoje in danai, sagone danai, sin jema lagere surale, lajeng. ကောင်းနာပဲတလောက်ပဲကောင်းများစေလို့တော့ပြောခြင်းပြောနေမှာတော့ပါပြီเนาะအဲ့တော့သူကတကုံတော့ရဲ့အဓိပ္ပာယ်သုံးမျိုးပါလေကောင်းသောသုံးမျိုးလိုရင်းတော့ပြောလေသူကတော့ကောင်းသောစကားကိုဆူတော်မူသောမြတ်စွာဘုရားကောင်းသောနိဗ္ဗာန်သို့ကြွတော်မူသောမြတ်စွာဘုရားတနည်းပြောတော့ကောင်းသောနိဗ္ဗာန်သို့ရောက်တော်မူသောမြတ်စွာဘုရားပေါ့เนาะအားလုံး ਨੇ ကိုယ် ਨੇ ပါဆိုင်အောင်ပြောမယ်ဆိုရင်ကြွားရဆိုတော့တမျိုးဖြစ်နေဦးမယ်ကောင်းသောနိဗ္ဗာန်သို့ရောက်တော်မူသောမြတ်စွာဘုရားလာခြင်းကောင်းတော်မူသောမြတ်စွာဘုရားတရားနာပြီးတည်းများအားလုံးသူကတော်ကုန်းတော်ကိုဒီပေတည်တည်တဘောတရားမိမိနဲ့လေးလေးနက်နက်ဆင်ញံပွားများကြခြင်းအဖြစ်မြတ်စွာဘုရားရှင်ရဲ့သူကတော်ကုန်းတော်ကိုကြည်ညိုတဲ့စိတ်တွေလည်းအားကောင်းမောင်းတမ်းဖြစ်ကြပါစေကြည်ညိုတဲ့စိတ်အားကောင်းတဲ့အမြတ်နဲ
ဒီနေရာမှာပဲညီကုန်းချုပ်ပါတော့မယ်တရားနာပိသမြားအားလုံးလက်ဥချီထားကြပါအရေးကြီးဆုံးစကားတစ်ခုနဲ့တရားညီကုန်းချုပ်ပါမယ်အပမဒိနာတမ္ပါဒိတာအပမဒိနာမမေ့မလျော့မဘောမဆပြင်းပြထက်သန်မင်္ဂနောတတိတရားဖြင့် တမ္ပါဒိတာတိလသမာဓိပညာဥစ္စာတို့တိခါသုံးပါးရူကိုကိုးစီကိုငါပြေဆုံးအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းဆရာတော်အရှင်သူမြတ်ဖေဟာယနေ့ညစိတ်များဓမ္မသည်နို့ စေမြဓမ္မသဘင်တို့ကြွားရောက်လာကြဂုံတော်ဓမ္မမိတ်ဆွေသူတော်ရှင်များဤဓမ္မပူဇာအလူတော်ငွေမှာ80၄သိန်း5000ကျပ်ဘတ်200တစ်ဆယ်စင်ကာပူနှစ်ဒေါ်လာကျပ်တိတိကိုဆက်ကလူတန်းပူဇော်ပါသည်ဖေဟာတို့ဖြစ်ပါ၍ဆရာတော်ဖေဟာမှရေသက်တွန်းချပေးတော်မူပါယံယူသေးစွာလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဖေဟာ ရောမိမိတို့ပြုထားတဲ့ကုသကောင်းမှုတွေကိုအာရုံပြုပြီးတော့ဆုတောင်းကြအမြဝေကြရအောင်အမြအမြနဲ့ဆိုပြီးတော့ဝေလိုက်တဲ့အချိန်မှာရှင်ပါရမီကုသပြုမေတ္တာဆေးကမ်းမှရှိတယ်ဆေးကမ်းနဲ့ပတ်သက်တဲ့ဆရာဝန်တွေဝေယဝဆဆောင်ရွက်ကြတဲ့သူတွေအလှူရှင်တွေပညာရှင်အလှူရှင်လောအားရှင်ပေါ့နော်ရှင်သုံးရှင်အဲ့ဒီပုဂ္ဂိုလ်တွေရဲ့အမြအမြဆိုတဲ့အထဲမှာရှင်ပါရမီမေတ္တာဆေးကမ်းနဲ့ပတ
ဒီတနေ့ဓာတုမှာကုသခဲ့တဲ့လူနာဦးရေကတထောင်၃၉၀ကျပ်ဒါကတော့အစိတ်မြတ်မိသားစုကလှူတာပေါ့နော်အစိတ်မြတ်မိသားစုတူဦးတွေကပဲကုသပြုမေတ္တာဆေးကမှာလာရောက်ပြီးတော့ကျမ်းမာကြီးအလှူကိုခံယူကြတယ်ယောဂဝေဒနာရှင်တွေအတွက်ဆေးကုသမှုကုညာစီကျပ်သိမ်းပေါင်း၂၀၀ကျပ်သိမ်းပေါင်း၄၄၀နှစ်သိမ်း၄၀၀၀တုံးတောင်း၈၀၀ကျပ်ဖြစ်ပါတယ် ဒီတနေ့ဓာတုမှာကုသခဲ့တဲ့လူနာဦးရေကတထောင်၄၅၃ယောက်ဖြစ်ပါတယ်ဒီကုသိုလ်ကြီးကျမ၏အလှူတော်လေးကိုလည်းပဲအာယုံပြုပြီးတော့ဓာတုခေါ်အောင်ပါပေါ့နော်တရားပွဲဖြစ်မြောက်အောင်ကြိုးစားအထောက်အထားတဲ့ကုသိုလ်တွေတရားဟောတဲ့ကုသိုလ်တရားနာတဲ့ကုသိုလ်ဦးဇင်းအမြတ်များဆိုရင်တော့ဒါတရားဟောတဲ့ကုသိုလ်ပါမှာပေါ့တရားဟောတဲ့ကုသိုလ်နဲ့ဆက်စပ်နေတဲ့ကုသိုလ်ပါရမီတွေပေါ့လေအဲ့ဒ
mesin. Tadi awak ini film yang cuma tu nih bi. Tengah ini umi minum, tengah ini tengah mai dua umi minum dahinu. Tapi masih boleh mida juga. Uzengar ini ngasih tentang biar orang apa sedeh tu. Mungkin itu komputer ini nasi biru buzor ini nih. Nawa kamalewe jangan asal tadi luda mara. Tiga tu kelewe. Tengah mai dua, tengah ini umi minum sih mian mida juga. Mian mian sih. Tiga tu ni le bar esra. Ayo biar biru daru kaujah bo. Alam eh, mimiru biudar eh, kudo kamu dulu, ayam biudo, sudaunya, miahui jaya, alam eh lay suba, idami bonya, neva nada, pisyo, hodu, piadu biudo, jeni yaku, biulo atu yado, dana gudu, tila gudu, pawana gudu. Viyavusa gudu, dhammadavana gudu, dhammadidana gudu, asashido, gudu gaumu, asusudi, siyenyeya, neivanchandai, aksavabban, shibazidari. Uzuru, miyavulushin, dinnetema, thunine, shimbi nivase gudne tharagaro, neviro ma thawra nyanyayi ziri, subiro, Tidak kau beri mana, nengah tu nengah dah alam nanti, lepas biro usang biro tidak ni lah sebari, mian mian sini, air thawra ni ni ziro tidak ada, kudo mian sebab sih kono jisro ni, dalam biro ni kau buzor ni kudo ni le, tu kau mian biwi ni le, tu ayam tu jago no, ikan mudo i,
Apubhagagu Ibawinjin nai Shijagundo Pugodadwamyani dhwa Sejawala nanda nai Shijagundo Lunabhyama Tadwa alundua Amya biwivagun yi Amya yayui Tadwa alu Kusin napsha Chiamma Chandayui Duya sanda Piwa javasi Amya wila Amiya, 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 Yuro Muja Bhagolo, Tadu, Tadu, Tadu. Tiyadine nene, yasene name dhabuya yao, Uzinga tkhap nemi bhame, Tongao adudu bhamya jabame. Yasene nanai shijado, Nalu dadwa alundu di, Piyan Yoga Kinsin Kwayui Kusin Napsha Chiamma Chanda Javasi Yasimya Nanai Shijado Nalu Tadwa Alundu Di Piyan Yoga Kinsin Kwayui Kusin Napsha Chiamma Chanda Javasi Yasimya Nanai Shijado Nalu Tadwa Alundu Di Piyan Yoga Kinsin Kwayui Kusin Napsha Yasimya Nanai Shijado Nalu Tadwa Alundu Di Piyan Yoga Kinsin Kwayui Tiyana Bidamya Alu Kusik Napsha Jamma Chanda Yui Luya Sanda Biwa Javasi Asasa Yaya Simji Yui Thawara Ichan Javasi Tamame Sui Dudo Dien Dudo Vandu Khamya Shibarmi Shiaro Shari Piyangle Yui Jua Miam Bima Dali Mimiruye Nia Thani Nia Vimyama Thabhyam Jyavuhu Jodhya Dibhe Mita Yakhan Bhare Thank you.
ဒီနေ့ဆရာတော်ဘုရားကြီးကဒီမတော်စီတော်မြတ်ကြီးကိုကြက်၃သိန်းအဲဟုဒီလူဆေးရုပ်ကြီးတို့ကြက်၁၀သိန်းလူတန်းတော်တော်ဘုရားရဲ့ခင်ဗျာ Oh.